ตาบลุนูนอมานี่ลอแล้วตาแค่ละอบูบสิบลูมากษาตามุยวันดูนอมาดอกแค่อีนี่ไปฮิโลกระดดปตาสักดอแล้วปตรามุนดาสุกุลแล้วป่วยลอสิบลูกกิสายาลูกพูดมาเลิกสายาปามุว่าดอกเด็กตอนนี้ว่าดัสก็จะดูพูดดูเลิกกูบาลสตาบอยากขัดที่เมียดีตัวพูดนี่ล้อโอเคจะคลิปเลยดิสูปทาบุตาบ้าสกัดตอดีบานิดาสุกจะเนี่ยปกันนะหุบาตาตาวิเลิกพูดดีขวาตราเสรตาตาวิที่อยู่นี่ล้อยาสิเวดาดีมุคงมีลบโซโดจาลโคอีเมียขอยอลอเดลตุกตุยาวโดยเจ้าวิลอเมียโอเอเพเลเมียโอเอเพเลจาแค่เราอยู่สุมาเย่เยอะกว่าเราตาสูกว่าเราตุกาตาโลดอกว่าเราปลียาโนเอยกลือกชาจาแค่เรามอปมามุตะโกปลียาโดจามาโลยากเฮเลตาคุตุเรเมรีอาสุตาสิงห์ผู้แค่ยาสิเวดาดีมุคงมีอยู่ลบโซโดตาลโคอีเมียขอยอลอเตลตุกตุยาวโดยเจ้าวิลอเมียโอเอเพเลเมียโอเอเพเลจาแค่เราอยู่สุมาเย่เยอะกว่าเราตาสูกว่าเราตุกาตาโล
no pala pliya no eya kalukata da kela mo pamamutako pliya do ne atamalo yakahe latakutu remegi ari suta sinyo pukela remegi ari suta sinyo pukela Sibli baki pupudi kwa terasa la awal hitok kelupola mu la tamala keposa kisaywa jablonya ini lo ake ini pekelele betapa sekedo pekerueda besot itu krita upo motu la miweda li yako asado lui sepoho miwido ikba cukupani lo li yako asado lui sepoho tubuh tu tasu ya utike dok tubuh tasu tu lo ba chuk phaya lo pwe ro ta lo pwe ro ta ta kanyo ti tha lo pata bu so swi ka sa ya o pata I pwe ro ta sip lukina do ma ni lo pme umu ba lo thi ko te be ya pu ta tamu takhu ta lo pli lo pu ta du ta ya sakato ta ba yo ba bo sakato ba satana ki do patinya lo ne e di phwa ne khu bi ka ya bo di phwa lo ne di sik du phola lo ne so kho phlo di phwa lo to ba to ta la ba ta la pale kho phlo ba ge ba ba pwe ro ne pho ne ta so wa du lo mutininya idale ho ro pasik lukina do ma lo monimi ka ba ta sit of patro on ni ki lo sakato ro mutu ro sakato ro na ri khe ine po do mutu ta bu ta ba sakato to ko to ho ro ba khwe knya le ka sa ta bo ywa khe lo o do kwa le ba ta bu tho ba tho to ko to I kale ata ge ba ba de ki so I ki no ka sa da we lo ta sit ta ko to bu pla na ta mu so sri ko ya o do ya di sit ko to ya so I ki ta chu ka pha mi ge ta tu ta sakhe le khe sin ni de ki so I ki ywa apo go mu te de pha lo tu bu ta le ka sa kho thi me nya I ke me da we le tu le ta le ta mi ta to no no ka te ma so ba ni de ki so I ki ba ta bu tho ba tho na to ko to I de ki kale ata ge ba ba de ki le khri sa mi pa khri nya na do pasib lu na do pa kwe mu na lo ta pa ywa u lom ko ka sa amen okay ni pa ka ta wi sit tho pa tro ya le tha ta wi ti yu ni lo tha ta wi a to ni lu ke ya te tha ta wi a to ni lu ke ya te phet da na ta we da kiss her sao chani kle phet da ba na ta mi kle ko khe mi kle a bo nyo mi so ya su no alo mi so ya su no alo mi mu tu mu wi khe lo lu ke ya te we da kiss mi ti pe se da ta kiss sa
สิบลิบาเกยอปอมุกอเดลตาอุสตบจยาดอกพี่ๆและสปาเลทัดดิสิกอนี่ลอเวทนิยาอีปสิบลิเกกษายอบลูโพดมานี่ลอยสิบลิกษายอดมาลอลอยสิบลิสิกอปตราดูแล้วมหานี้เฮบายอเลหักคนเนี่ยเวเตยามุทุตาบาสกตอมุทุสกตอตาบุตาบาตกตอนกิชินี่ว่านึกฮิยาแล้วนมาคลีเตคลีมอนี่โลแล้วยาร์กันนี่ฮะลอระญอดูมาอีลอกับติเทยมาระติมาระบาลอันก็นี่มาระบาสันดากีดอปมิเตยาเลกษายออัตพิตามาปุเดยเอลอดอยเอลอดอมันนักบอดีนี่ยสกมุดายบาเตดามนุเลกษายอยบาชิกพาลอดาวิดูโออาจิลอบาสาบาเตดามนุเลบาชิกพาลอเดดามูมีปฏิกาตาระคันเอเดมีโอบาดามุเลติญาบามีสัวค่ะดามูมีดาลอบาสัตนากิเดบาชิกพาดอเพนิยตาเลอยคุโนกุญญาบุตาเลเฮวันโลเวดาเลมีเวดาบาคาดอบาคีกาอาจจะชิกพาบอนอจะชิกพาคีอยู่เลอพระเวดาเพลีลูกาเสด็จสิขอลูกาเสด็จสิขอสปุตเตอร์ดอจุลลูกาเสด็จสิขอดอสปุตเตอร์เนาะสปุตเตอร์ดอจุลจะสิลุยไปเนี่ยบ่เนาะลูกาเสด็จสิขอสปุตเตอร์ดอจุลจะสิลุยตากีโพเอเนี่ยเฮปโรเลยคุณโนปูบ่เนาะအခုတန်နေနိညာအင်းနေပကဒတ်တင်တော့ကီလိုတလက်ထားကိုဖို့တခိုင်ပဖအောဘာကောအဒေလောပနာပစီကောအဒေလောနော်ပရူအလိုဒါလေဘာပတဲအဂီဘာလောနော်ဘာသနာကီတော့ပကဒတ်တင်တော့ကီလိုပတလမေဝဒါလီလူကဆက်ဒတစီခောစဘတတလက်တစီလွီနော်နော်ဒါယကဖတ်ထောဝဒါလီဆောဆွေခိဒေလက်တနိညာအင်းနေလောလူကဆက်ဒတစီခောစဘတစီတดอปะคุยตัวตะกาอุสเถตะกุยเวดอตะกเลถอดาเลอเมซุมุคุบาเมเมเดโลอตานาปวาดอสิเวดายัวโอตุกุญโยตะกญโยปะจาเดบาโพยาอิตะกีดอคิดดอโรเมสะดอตะสิกีสะบสิกีเลอตามุลาปุนิตะคุตะกีเลอตานาตาปอปุนิวิตาสุตะกีเลอตาทุกภาเวเนมาตะปอปวาตะกีเนาะอเวอีปะกติบาเลลิลูกาตะสิขอสปอร์เตอร์นอลูกาตสิขอสปอร์เตอร์เดลตสิลุยเนี่ยปกติบ่าวดาตาชุกพากษาคริเนาะตาโดโพเหียตาโดโพละมีดาตาเคยบ่เนาะตาเคยขี้อยู่บ่เนาะตาชุกพาขี้อยู่อปูนี่ตาเวและเฮทอเลยตาปูเลยเยโดปาโลอนี่มีเวดาโลปุยตเกชุกพาทิโลกีปตาวิสาเนาะโลปุยตเกชุกพาทิโลกีปตาวิสาเนาะตมิซาตนิญาอินี่เนาะเปเมกว่าเกตาสกจอจาโอตะเนาะปโลบุยโลโตโลเนาะปโลบุยโลโตดุมาโลเนี่ยตบะเตเลตากะริปะบะทึกพาดาดาเกเนาะปะตาทึกพาเนี่ยอเสเมยีโทอาโทอสกจอเมอาโรบ่นี่ดิมาตาโตปโลบุยเนาะปะเปเมตโตนี่บาตาอเพบ่เนาะตาอเสเนี่ยมาตาโตทาบุยตาโตเนาะปะตุโลบุยตาโลบวาเวดาเตบ่เนาะအခုတနေ့နော်တနည်းနဲ့တောက်လူတင်နော်လူကိပတာလဒါထုကဖာနော်ခီယူဝဲနေလောနော်ပကွာလမမစားတနည်းရဲ့နေနော်မဆက်ကတော့နော်တကတော့လဘဝိတဆုတာဆက်ကတော့နေတူဝဲတာနော်ပကဘဝိတဆုတာဆက်ကတော့နေဟဲတူဝဲတာလीနော်ပကကွာဝဲတာတာဥတဆက်ကတော့ခဲဤနော်ဒါဆက်ကတော့တာဥတခဲနေပတိညာပါပွဲကိုကတဲ့လောနကောအောဘာတာတမောနေနကဘာမာတာနေနဘာကူကလေဒီလေนอนนบาเล็กเล็กเพลตโบเลนะฮะนี่ตาก็ตาแค่อูအခုตาดอมีเวดาตาก็ตาแค่ตะคาตาเสกตอตะกตอแล้วนบาวิตาสุดาเสกตอดอนกบามันนี่ตาตะคานี่ก็บ่เนาะเวดาตาเสกตอเวนี่ดิอุปะดอตะกะบาเนาะปะกะมาตาปะกะโอบะเนาะติติโตละลุญะบาเนาะนกโอบาตาตโมนกมาออนี่บาตินิญะยะสาตาออตบโลซานบาเลฮูนบาฮักเลนี่ก็แค่บ่เนาะนะฮะมิตบานี่อโตนี่เนาะนบาติคอลอบุเล็กๆหมู่พ่อบุเนาะอีบ่เนาะก็แค่บ่เนาะลบวิโลโตดุมาเลสกโตตกโตญาอีนี่เนาะအခုตานี่ตะก็ดุมาเนาะปวตาลบวิติเนาะปวลบวิโลโตเวดาติเวดาเลตากีอะกะลึกกะลุนี่เนาะดออะเขนี่ปะเตดิเลเปเมกว่ากีตาสกโตแค่อีนี่เนาะว่าခွဲဝဲတာပဒိုတိတဖာဝဲတိခွဲဝဲတာตึก็ဝဲတာตึဖို့တိတဖာလဲဖို့ပလီตุစာတဘောတိတဖာတနောနောနေအဝဲတိအမီပါတော့သူလောပွိတာလောတော်ဘောဒုနီနော်
จะสกมุกิดาละทอเลยบ่าเป็นมีข้อนี้โอติโลปุยตาบ่เนาะอีตาตุโลปุยตาโลโตติดพันเฮ็ดจูอุปาบ่เนาะแล้วทางหีกลืนี่ล้อเนาะอะโคตานี่ดอปะกะพาเวดาลีลูกาสะดูตะสิข้อสะบเตอร์ดอตุลตะสิลุนี่เนาะยกะพาพระโถตะเสนี่ล้อเนาะดอดีโตปะกะญอกะบาชุกะพาดาตะโบอยู่ก็ดอติตลอบวาตะกิดอสิบาสิก็อเลตากะตุโดอีปวาสิญอก็เลอะตะปลีบายัวดอติยุติยอบาปะกะญออุเลเวตะเวอปุตะกาลอดอมุกะเมอุเลเวปูเนตะกาดอเลเวซัวโอดอสิเวดาสิญอตอนิยาเลยดาตะกีดออสิญอบาดอตะสิญอบาดอเวตะสุลอแล้วคิกิดอสิลออะตะเยดาอียตะปลีบายัวดอยตะยุติยอบาปะกะญอนะตะกีดอเมมุกเมตระอิมาติตายาอโคดเยกสิญอตอนิออดิโตอตุตมาบุยตะและเฮทอโบนิตเรเนาะเอาไว้นี่ปะพระโทเวดามุกเมตระและเวดาเลตาลอตตอญาอีเลวิตเวยาปุสิกอดอโอสิกอดอพอสิญอกอตระเลมีเวดาปะเลอติยุติโยบายัวตติญายัวอขบยตมีปะสุกินากีดาวเนาะสิญอกอเวอีดอโอสิกอดอมุกเมตระมุกเมตระนี่อัตากอตาแค่อดิเลดุปตนาเปโซบาเฟดิลิซอสิตกปาพลายบาปาพลาดดาเวดาเลเมื่อเวดาสิญอกอดานี่กบาสิญอตอนี่อเดือดาวเนาะกบาสิญอชัดเจนนี่อตากิบุเวตะคาตากิเลอบาเอาไว้อัตากอสเมกุเนาะภาษาตนากิโรสิญอกอดานี่อะขอติตบอดูตะสิญอเวนี่บาเนาะภาษาตนากิโดขอบเลมุกเมตระไงนี่ว่าตะสิญอนี่อตเชนี่เอาไว้ดาเฮโลสิญอกอดาโลมานียโลเคลนียโลเอาไว้ดาเฮเวตะปัวอะโคตานี่เด้เนาะสิญอกอดาอีเจเวดาขอบยอนี่บ่เนาะตะตะกะดิตะกลอบาเยเมตะมาวินีอตะเมเกก็โอโหเวตะมุกเฮโลเลยอยู่เคโลอะโคตานี่ดอยกบาสิญอตอนี่ยกบามาวินีอโลเนาะอีสิญอกอนี่เวเตดาดินี่เนาะอะเวดาสิญอนี่เวดาบ่เนาะสิญอตอนี่เวดานี่เนาะอะโคตาดอปะกะทิบาเลมุกเมตะไกเวดอตะกอตะเคเวเลเอาไว้บาเลครอบครัวดอบากว่าสมัยเวอีบาเตเตกะเมตาและอะกอโดมาเลนเมตสิญอสัดเจมาวินีอบานี่เอาไว้ตะเตบะหมอกะเมตากิเลอะตะเตบะโคตาดอเอาไว้เฮเวตะปัวเฮกะญาเวสิญอกอเวเนตะปัวดิโตดออะดากะสัดเจดอมาวินีออเนาะครอบครัวเลเอาไว้เวตะปัวโคตานี่ดอสิญอกอเวนี่เนาะเอาไว้ดาโอเวตติโอเวตบาสิกอบามิตมาวินิเวเลอะตากะเฮโอเคกอนี่ลออะโคตาดออะเวดาบามาวินิเวดานี่ลอเนาะอะโคตานี่ดอตาเลเปเอโดเตปตาเลครอบครัวเลมุซาตินิยาอินี่เนาะปตากอตาแค่โอเวดาตะกะตะมีตะกะตะမျိုးเลปตากว่าสเมอปุลอดอตบลปตากอตาแค่นี่เนาะปะกะบาสัดเตออดิเลนี่ปะสัดเตออตบาบาดอปะกะบาเปลมตาสัดเจนี่ปวาเลเนาะปะกะบาเปลมตาสัดเจนี่ปวาเลปวาเลสัดเจนี่ปวาเตดูมีเลดาปะกะสาตาโบยัวลอบ่เนาะมีดากะสายัวเลปะบ่าวดาลออะโคตานี่ปะกะเลสุเวดาโอดอปะกะมะเวดาสัดเจนี่ปวาลอดอบาเตเตเปเลปะkhiดาเลกะสายัวนี่ตบลอตนี่บาคิบลอตนี่ตบลอตนี่อับลอตสิเนาะตะลาตนี่คิลาตนี่ตาซิเซเตปะบาเตเตเทเฮเวบาภาษาตนากิโดดูมีปะเขอเนาะเขอเลซวยบ่เนาะเขอเลตาสวิกจูเขอเลตาวิตาโซโลตาเลตาสวิกจูดอยีทอดอปะกะโดนี่บาปะตาซิเซและเฮเลกสายาอุนิโลเนาะอะโคตานี่ป่วยดาคริโปลิเปลบ่ติดพาเนาะมุซาตินิยาอินี่เนาะเลตาตุโลบุตาลอโตขอบเลปะเขดาดอปตุโลบุตาลอโตเวดาอะโคตานี่เนาะปะกะเลปะกะกวาตาลุสุกะสายาอุเนาะตบลปะเมลูบาตามาเซเลปะตะกะกิอะเคอินี่เนาะปะกะตะนี่ทอปะตาเลปะกะญอกะเดนี่อะสิตะปีบาเนาะปะกอกะเดโกดอตาลอบุลอตอลอเนาะโกดอตากิสาบาสาตะกะตะมิวลอเนกะเตอมาเซยาเนกะเตอดีโลบาสตนากิโดปะกอกะเดนี่ตะมิเลสัดเตนี่นานาตะกอตาแค่ติบา
ภาษาปอเลเสเตนี่ปะตะก็ตะแค่ตีนี่มีดาเทกษายว่าตะเกาล้อก็ตาดอปะบากกว่าตาลุลุสุกษายว่าโอเนาะปะกะบากกว่าตาลุลุสุกษายว่าโอดอปะกะบามาดิเลเนาะนักเลชิเนตากิตาบาเพเลตินิยัยเนาะปะกะเลชิเนตากิตาบาเลกษายว่าโอล้อเนาะตาสะกะตออีนี่มีสะกะตอเลปวกโอดอตากิสาบาสาสะกะตอเป็นไม่ได้ตากระตัวเลยเนาะพอก็ว่าเดี๋ยวอุดรทางสาบาสะเสกตัวบามุก็ได้เลยปะบาเลยครอบครัวดอกกว่าเสมเวดาตากีตะไคบ่เนาะที่กอจะอุตาตะไคนี่อุลเตนี่สุลุยนี่ลิเนาะพอก็ว่าเดี๋ยวอัตากโลบุยโลบวาโลพอก็ว่าเดี๋ยวดูคุยบ้าทุกผ่าโลภาษาตะนักเราคุยโลภาษาจัสเซนี่จะให้บ่าวก็ตานี่ครอบครัวแล้วจัสเซจะให้บ่าวก็ตานี่พอก็ว่าเดี๋ยวนี่อัตาโลบุยโลบวาเวดาเนาะก็ตาเดี๋ยวแค่เยเสกตัวนี่พอก็ว่าเดี๋ยวอุดาเลตาตุโลบุยตาโลบวาအဆက်ကတော့လောနော်ဘာသာတနာကိတော့ကဆာရွာကလူကချောင်းဖဲနေအဒိုတဲဝဒါလေပကဘာခေတပွားပွားနော်ခေတပွားပွားခေရလဲဇွဲပေါ့နော်ဒါလည်းပမောက်တစ်ခါမေအိုလဲဇွဲမမေအိုလဲတာဆွိကတူမတာကဲတော့လူတော့တေးပေါ့နော်နမတာတမီမီနဇွဲမေတူနေနတူစုဖို့တတေးပါပေါ့နော်နတို့နေပါတထုကပါအစနေတတေးပါပေါ့နော်အခုဒါป่วยพอสุกินดากิดาตะพานี่ประมาณมนุษย์ละดาเลประมาณอติแค่อินี่เวดาดาชุกพาโลเนาะดาเลประมาณอติแค่เมดาดาชุกพาโลเลดาชุกพากินี่มาตะปอปวาตะกีเนาะโลบุยตะกีเนาะเยโดเตโลบุยตะกีปะเตโลภาษานะกีปโลบุยเตโลเนาะดาชุกพาเนาะปะบาชุกพาดาอายีโทอัลลาอาโทอันนี้อาโทแต่สิเซไม่ได้ปลอบวิเนาะปลอบวิหลอดตีไว้ได้นี่เนาะภาษาตะนักกิโดกษายากลุกชาดิเอโดปาเตปยาวันละปาพระนี่ปาจะอโดโพแล้วลูกาตสิโคเตอสบุเตตุเลยเยนี่แล้วปะกะบาค่อยตะปอปวเนาะมันก็เมดกะค่อยตะปอปวอะคุตาดอโดนี่บาเวดาตาสิเซนี่เนาะอะคุตานี่ดอปะกะพากว่าดอปะกะทิบาเวดาแล้วมันก็เมดกะอีอะขีนี่เนาะปนาเปิดบาป่วยก็กะเดดอเอาไว้ดาเตปยาว่าลุๆเช่ๆลอแล้วตากีพุทธคาอีเนาะปะกะทิบาสิก็เนาะมุนเนาะคันนะแล้วลิซอสิอปุนี่เนาะเอาไว้ดาอัตชุกพานี่ตะมีไว้ดาตาชุกพาเลก็หลอกกะลาบาตะมีเลค่อยวิจามีบาค่อยว่าตอคิตอตะมีบาเอาไว้ค่อยตะปอๆไว้ดาเนาะมุนเนาะคันนะนี่เอาไว้ค่อยบาชุกพาตะปอๆดิโตกะโดนี่บาอโพเนาะดิโตเอาไว้กะปูเพลดอทาดูซีเนาะบามนี่แหละเอาไว้บาเลครอบครัวไว้ดาพออัตากะตูกว่าดูซีเนี่ยเอาไว้ดูไว้กะป่วยนี่ดูป่วยบาดูป่วยบาเขาตาค่อยตะปอๆแล้วค่อยว่าดาเลตาสุกะตูแล้วค่อยว่าจะนี่ค่อยดูอันนี้เนาะค่อยว่าดาตะปอเขาตาดอกเอาไว้โดนนี่บางไว้ดาพวกข้าวพูนี่ล้อเนาะเอาไว้ป่าพระถวายจ่าขึ้นแล้วไม่จ่าขึ้นทุกป่าละตะปอบ่เนาะแต่ลบุยลอตอบ่เขามีแต่ป่าพระเราอาจารย์ลบุยลอตอแล้วจ่าขึ้นบ้านทุกป่าปูบ่เนาะเดี๋ยวอากาศข้างนี้ปกติบ่ถ้าดูแลไม่ลูกอ่ะอาศัยดูสิเตอร์อาศัยบ่เย่เราสุญญาเนี่ยปกติบ่ไว้ดาแล้วพาพ่อหมูอาศัยก็ตัวนี้เด็กเนาะที่ตะโกไว้ดาตะกะที่ตะโกตะกะนี้เด็กป่าพระเราไว้ดาเลอจิตโกตกันเนี่ยจิตโกเฮเวดาเลออะโอเนาะจิตโกหาเลอตาเลตากีดอเฮกินิซัวโอบาเลอพอพอมูบ่ดูเอาไว้กระดูเอาไว้ถาบ่เนาะอะขอเปียวกะปาลอดูเอาไว้กูตูเด็กมีเลบาติติมีตูตะบลอขอเนี่ยปะตมุมีเฮกิตุเลโปเลพอพอมูนี่ปะกะตูตูเลบาเนาะมีเลตูบาเนาะปาติติเปตมีตะปุยปาโกเลปะโกตูบาเอเพ่สิกอดินี่ลอปะตะกันเนี่ยอะจิตโกหาดอเฮกิวันนี้แล้วอุลพาพ่อมุดมุนาคาสักตัวเดอตาออตูบากะปาลอดูเอาไว้กูนี่ดอเพนี่บ่ดูนี่เด้เอาไว้เลอตะกอตะกะเลอชิกะปานี่เนาะเลออหิกะปานี่ตะกอตะกะเลโดตะกลอไว้อะเทรดิตอก็ออเนี่ยเทรเลโดตะกลอไว้กลอกๆๆดอเลก็ลอเอาไว้ตะกะนี่เตไว้ดาตะมีบาเดอเลพาพ่อมุดเปมีลิหมอปะดูลอสุลอมีเดอปะโพเดอปะไม้หมอเดี๋ยวบางเกษตรเนี่ยตาเกิดไปตาบ่เนาะแต่เล่นมีพ่อพ่อก็ไม่ให้ก่อนนะบ่นึกเกษตรจะมูเลยบ่เดี๋ยวเว้ภาษานักกินเนี่ยเว้ค่อยกันยาวเว้ดาจิตโกยจิตโกเดี๋ยวบ่เฮกิเด้อีก็ปาลอดูกูเด้อกูจูบ่โคตาเด้อมวิตาสุโลเกษตรเฮว่ายาตาอบ่ตะค่าๆวะเนาะค่อยโลดูตกลุเทรเนาะพายีจีโลเด้อ
พอมีเด็กละเนาะอาทิตย์ก็เลยมีเด็กหิพกอพมีตาสูอพลีเดบาเดมาตบาเนาะตาพอดูดกลุเทนมาตบาบ่เดบาเฮเสเถดอกบาหิเวดานี่เนาะอีเอาไว้นี่ปกติบาเวดาสิก็เอาเวดาตาเฮเนาะจิตก็ได้เฮเลยเฮดาสูจิตก็ได้เนี่ยเฮเวตปอปอเนาะแต่มีเฮเวละโอ้เดดมิตเฮียนะสูเนี่ยมิตก็เสเถนี่มอยูกกิโอแต่มีดินี่บาเอาไว้เฮเวดาเลยสวยเนาะเฮเวละตาสุกจุนเนาะก็ตาดอพอจะเฮบ่าวจะเตะบ่าเฮเสเถดอบ่าเฮเวดานี่เนาะอะก็ตานี่ดาเลเปโดมาโลนี่กิตาแล้วเสกตอมุมซาตินี่ยัยนี่เนาะเลปตาเฮชุกผาปุนี่ปตโลบุยโลตอตกีเฮซาเฮตนี่เฮเดียนี่เนาะปตาซิซาตนี่เฮเนาะปกเฮอเลตาสุกจือเนาะกษาคริเฮปวาตาดูติไผเมดิโตดอปกมาโลนี่ดอปกเฮปกอุดอปตาเฮชุกผานี่ปกดอตาเฮชุกผาละเมตาสุกจือเนาะปตโลบุยเลปตาเฮชุกผาอะโหนี่ตกีเนาะดอตาดูโพเวดาตะคาเนาะตราผ้าดูตะกันนี้เนาะเอาไว้กระตูรอตาเลลิซอสิจูเนาะเอาไว้เลกระตูตาเลลิซอสิจูพูเนาะเลจาเลสอัตรูปูเนาะเอาไว้เลเตวดาบาคาโดมูตะกันอะไรเด็เอาไว้เตพลาดเอาไว้มูตะกันมีบ่กวยปากกวยดานี่กวยพลาดเอาไว้มูตะกันอะไรเนาะเนาะเตวดาดิเลมูตะกันอีนี่เด็เอาไว้อุดอพวกควาตะกันดอกเอาไว้เคยบ้านชุกผาเตตาเลเอาพวกควาตะกันอย่างนี้เด็ยีเวดาอันนี้หุสิเอ๊ะอย่าคุยตะเกลเลยปะเนาะยีปฏิเวดาอันนี้หุสิอัตอบูละพวกข้าราชการนี่เด็กก็โดนนี่บากิเวดาตู่โตตาโตดอกสุกินากิกษัยชุคริเนาะบาติติสกมุดุก็มีพวกข้าราชการด้วยก็มีปวาอเปเนาะพอแล้วโอมุเลกนุกิกปาบายาดินี่สามิโอเนาะเอาไว้เคยบ้านชุกผาเวดาเนาะแล้วพวกข้าราชการนี่ยีเวดาอันนี้หุสิดิโตอพวกข้านี่แกดอกเกปาละตู่โตตาโตสุกินากิกษัยชุคริดอจัดเจวดาจะคลื่นเลือเอาไว้หมู่ตาพออะไรบ่เนาะจะคลื่นเลือเอาไว้ตีดีบานี่เด็จะคลื่นเลือเอาไว้ตีดีบาสักกระตอบูดเอาไว้ดบ่เนาะแพ่นี่เด็จนนุยอะตอบูบ่เข้ามีเนี่ยจะคลื่นเลือเอาไว้ตีเดคำสิแค่จะสิบ่เนาะดินี่ซามีนี่เด็เอาไว้นาหูบ่ไว้ดาฟงแฮบ่เนาะฟงแฮเลอพวกข้าอูบ่เนาะพวกข้าฟงเนาะดอแพ่นี่นี่เด็พวกข้านี่เตบ่อ๋อเลยอะแค่นี้เด็ยูทูบโลกีกษาอิชุครีเนาะยูทูบเพลทเอากุลตาโตบุลีบ่เนาะอโมเนาะยูทูบเพลทเอากุลตาโตบุดอยิมีพอละทูโลกีกษาอิชุครีตะกันนี่ลีเนาะแพ่เนี่ยอโมเนี่ยตักคูบ่เตไว้ดาเนาะตุคูตักคูไว้ดาโดมะดออะติปะเตดิแหละเนาะมุสิดอบอดิเนี่ยเอาไว้ดาอโมเนี่ยอะตาหะรอเนาะอะไว้ดาตีไว้ดาดอตุมิตามูไว้ดาตุคูตักคูไว้ดาละอพอกันเนี่ยแกเราเก็บว่าโตจุลเกกษาคริเราตุขึ้นตาคุยได้ดอประเดี๋ยวมียาวล้อชุลอยู่บ่เนาะแล้วกษายาปูบ่เนาะเอาไว้กี่อุบิอุตาไว้ได้แล้วกษาปูล้อชุลอยู่นี่ล้อเนาะอากุตานี่เนาะจากแล้วประมาณล้นี่บาติตีเนาะมันซาตินี่ยาอีเนาะหมู่กูไว้ได้จนเนาะแล้วกษาหนาหูบ่าไว้ได้พอลีติผ่าแล้วแล้วเชื่อก็ค่ะแกโดนหนาหูไว้ได้อยู่พวกควานนี่เนาะก็อาจารย์โอตาดีเลยเนาะออดีเลยยี่พวกข้านี่อันนั้นลูกก็อันนั้นเกี่ยวบ่เนาะโมเดลพานี่ก็เช่นน่ะหูบ่าวเว้พ่อเดลพาอักษรเนาะดิเลเนาะดูเมอันนั้นหูบ่าวเว้พ่อเดลพาอักษรแล้วคือนี่ก็เพื่อดอแต่ตุคือตาคือนี่เนาะนี่ตัวปกันน่ะหูบ่าวเกตากษรแล้วอมุนี่เนาะนี่ตัวปกันน่ะหูบ่าวตากษรแล้วอมุนี่ตาหาวตะกี้เนาะเฮโลตาชุกผาอาเนาะเฮโลตาชุกผาอาตีอันนี้หุสิบาเนาะนักนาหูบาเกตากษรละมุตปากจันนี่เนาะอย่าดูเตลมุมซาตนี่ยาอีเป็นไม่เอโดนาหูบาเกตากษรละมุเนาะแล้วปฏิเดเบกอดเบอีนี่ปทุเพลทอกิลีเลือดดูตายานี่ตาบาลบาซาลีนี่เนาะปะกะกาลอปะจาชุกผานี่อาเนาะปะกะฮิโลปะจาชุกผาอามูตกาดอมาฮิโลเวดานี่หุสิป่วยประจาวดีแล้วแค่ป่วยนี่เลยเต้นนี่ลุยนี่พอเลยเนาะအခုတည်းတဟဝတကြီးနော်ဟီလောပတာချစ်ကဖာအာတီရီပါတော့ပကနာဟုပါကေတကစောလအမှုလောနော်ဒါလည်းအဲတို့ဒုတင်တော်ထော်ကေလို့ပတာပေါ့နော်တော့တာဂီတနနောပါတေတေကမေတာလအယီဝဲထဝဲနော်ဒီတော့ရတဲ့မကနော်ပတာလည်းခေါပလို့တာကွာဆမဲ
ตากีตนนนี่กับบัตติกเมดาและยีเวเทเวลบ้าเดปตาพินเนี่ยจะถอนอดับล้อเลยบ่ไอ้ตากีดินี่ติดพาบัตติก็โอเวภาษาตนากีรอกษาครีอดืตุลูปวาเลโลภาษาปเวเนี่ยมาปตกว่าลิซอสิบุดิโตยาซามอยู่เนี่ยดูกว่าวีวอตาเป็นหนอลซามอยู่เนี่ยเนาะเป็นเมื่อกว่าเกกษาครีอาตากระโดดโลโพติดพันเนี่ยเอโดสิเวดาเลตาฮาวอตุกีเนาะโลปุยตุกีเนาะโลปุยโลปวาเลติดาชุกพาปุตุกีเนาะเคยตะปัวเด็กเคยตะปัวเด็กนี่ไม่เคยตะปัวนี่เนี่ยกระโดดนี่บากีตาเซตอนนี้ก็น่าหูบาตากระสอบอมุนี่ล้อเนาะอาคุตานี่ตัดชุกพันนี่เด็กมานี่จ้าอามาล้อกษัตริย์วัดเลตดาปวาโนตบลบาเนาะกษัตริย์วัดเลตดาอโพอลีโนตบลบาเนาะป่วยพาขบโพติพันนี่เนาะปะคีดาอายีเนาะไม่ยีอารอตเสแล้วอัลลาห์นี่ประเทศบ่าไม่มีแล้วอันนี้บ่นี่ปะคีดมุลบ่าอีเดปะคีลิมอพายีปะคีมาตนี่อีดินี่ซามีบ่ดูเปโดอชงเปหมอเนาะเปโดฮิดาอชูเปโดฮิดาอชูบ่ดูปะคีเลยบ่าดินี่ซาตะบามีดินี่บ่าเนาะกษัตริย์เครียนี่บ่าอัตตะเลปะกะคีดาตะปัวคีละซวยเนาะว่ามุตนี่นี่ปะกะโดนี่บ่ากีตาเซลอเวบ่เนาะอะโคตานี่เนาะดาเตอตบ่นี่โลบุยตรีทุกพาบ่เนาะอีโตยเตมกลบ่เนาะขุตโลบุยตรีทุกพาทีโลกีปะทากิสาเนาะคีย์บอร์ดบ่นี่ทีโลกีปะทากิสาเนาะป่วยดาปะฮอขุโพดพานี่เนาะอาซิอัพโลนี่ปะชอปะตาเตเนาะปะชอปะตาเตโลปะตากะมาเนาะดบลนี่ปะสมุโลปะตาละโอยานี่ตาบาโอยมาดีบาโลเนเนาะปวากานี่ตาตบะเนาะยมาบานาตะกะขอเนาะดบลนี่บาติติปะกะปะตอปะลูบาปะตาโอยานี่ยเลยป่วยดาติดพานี่บาติติกูเวดาแล้วป่วยพอหกโพติดพาปูเนาะบาติติกูเวภาษากษาคริสต์เวดาแล้วหกคูอินี่พอรีดูบาเดโอเทยัวตะกาวเนาะเอาไว้เตวดาเชโปโลพอรีดูบาโอเทยัวตะกาวเนาะก็ได้ปนาเปิดตีเนาะภาษาพอหกคูโพตบลเนาะเอโดปาโตปาลูก็อัตาละตามาก็ตารีบ่เนาะอเพนี่เนาะปกติบาเวดากษาคริเฮเวดาว่าจะดูเลือดเพลลิลูกาเสด็จสิขออาศัยว่าจะสิเดติเลือดสิลุยเนาะลิลูกาเสด็จสิขออาศัยว่าจะสิเดติเลือดสิลุยนี่เนาะยังก็พาพระถวายดานี่ล้อเนาะว่าขี้กันเลยถวายชื่อก็พาดาเลือดจะลุยสิปุล้อเอาไว้ตระมีว่าพาริเชดอเอาไว้ตระมีว่าขี้ตัวล้อว่าพาริเชตระเสด็จดอบาชื่อก็พาไว้ล้อตาดีอยู่เอายิสิจบจรณาล้ออากิดีเยตดิโตบาดอปวากาบาปวากุสุปลสุจาปวาตโตตโลบาปวาเอเบตาดอปวาขีตเวตกาอีดาเลบาโลนุยเนียตอปูยดูตาออคินีโลเพดายินีตาเคลดออับเลตซียมาบูตบเลโลดอปวาขีตเวตกาสัทตะกุยเวดอตะกลิถอดาเลอเมซูมุขบาไม่มีเดโลอัตานาปวาโดสิเวดายัวตุกโยตากโยปวาจัดเดบาโพยาอิตกีอิสิบาเจบาตุอิตกาบาตาปาโตปาลูอดอกิโลกิเวสุอชิโลไม่มีอเวตกานิตมีบาอกิดีกิเยปวาโลปาทอทออัตานิกบาตาโซโลดอปวาลาโซโลอัตานิกบาตาปาทอทอโอโลเอาไว้นี่เนาะปกติบาเวดาลิลูกาตสิขอตสิเดติเลตสิลุยนี่ว่าพาริเชดอกว่าเคยตัวเนาะว่าพาริเชเนาะมีปวาละประเทศเดียวแต่เรียกว่าพาริเชนี่ว่าปามาเต่าเนาะเอาไว้ด่าบ้าชุกพาดานี่เนาะเตลอเทอัตากิจาวาติพาดาเปตรลอเทอัตตาลอเนาะเอาไว้นี่ประเทศเลตาปาทอทอตาเนาะตาปาโตปาลูโลตาเนาะอุเลเอาไว้อปูบ่เนาะดอกไว้บ้าชุกพาดาวีเนาะดอกขี้อาจจะแล้วพอละมีไว้ด่าพอขึ้นตัวพูเนาะพอขึ้นตัวพูจะเอาเนี่ยอุลตากระปาพายีดอกเสื้อเถิดดอกประเจดิเลมาตะกว่าดอกตาสู้จะพอขุดดันเลยเนาะเอาไว้ด่าบ้าชุกพาดาเลตาโซโลตุโซโลตาเอาไว้ขึ้นบ้าชุกพาเลตาโซโลตุโซโลตาแล้วไว้สิโลตาเลยิมีพอจัดเดบ้าพูบ่เนาะ
ยิมีปัจจัยเดบาพูเนาะตุกญอตักญอปัจจัยเดบาพูยาอิตเกเนาะเอาไว้มีปัวและทีโลเกอัตาวิสาบาสาและมีปัจจัยเดบาพูอะโคดอตาทึกพาว่าขี้ไว้อินี่อะทึกพาตาดิโตโตโลบาสาตนากิดอตาละเฮถอลอัตตาปูนี่ตดิโตบาอัตกานี่อุดอตาถอทออุดอตาละปาโตปาโลโลอัตตาดอกสายดูตุลุบาเนาะตบาตาบาขี้กาตกาดูเอาไว้ดาอุดอตาละโซโลตาดอชิโลตาละมีพวาวิสาบาสาพวาจัดเดบาพูดอกสายบาตานี่เนาะอะโคตาตินิญาอินี่เนาะป่วยดาก็กะเดกษาคริเอโดดุติโนโทกีปวาเนาะดิเปมีปวาฮอกโคโพโตเนาะปุตุตมีปวาละปาพลาโทปตาละเปมีปวาละปวาป่วยปวากีปวาวาเอตาติตผ่านนี่ตะกี้บ่เนาะดาอดุเวดาตะคะเลบาตาป่วยพลาโทเลยยพักอมนาก็เลอตาอุโพตะผัวผู้นี้เนี่ยตาอุโพตะกาเนี่ยตาอุโพตะกาเนี่ยตาอุโพตะกานี้เนี่ยเอาไว้ดาเพลเอาไว้โออัตบาช่วยหลัวตาดอเต่าผู้ผู้ลิบเลยบอกแค่เหลือสักตัวเนี่ยเอาไว้มีปวดกันเลยอันนี้หมอมาโอมีอัตตาดูมาเอาไว้มาโอมีอัตตาเขาเพียวมาเรีอัตตาเหลือพอแค่เหลือดิโตเอาไว้ปลอดตาทบุล้อมีบาดช่วยเดียวพอหัวกาพอแล้วกระปุกกระปานเนี่ยเอาไว้ปลอดตาทบุดอมาเรีอัตตาทบุดิโตดอเนาะอัตุจะมาหากอลอัลลาห์กระปอบเนาะดิโตอัลลาห์กระปอที่จะก็มีตุจะหากอจุกิบ่เนาะภาษาตะนากีดอมิมีเลือดสิวนี่เนาะเอาไว้ด่าเลือดสิบก็ปัวนี่เนี่ยเอาไว้อุดพูมาบ่เนาะเอาไว้มาตาดิเลเนี่ยเอาไว้ด่ามาตาเลือดประเดี๋ยวจะมาตามุมุนเนาะบ่เนาะอุดตาทอทอเลือดสิบก็ปูเนาะตลอดยุ่ยปากเกเนาะได้เสบ่เนาะตัวอุดตาสกว่าสกมุนเลือดสิบก็ปัวก็บ่เอาก็มีตาทอทอเลือดปูบ่เนาะมิมีหาเลือดพอเมียดิมาละเลือดกุยตามากิมาว่าปฏิตาดิตัวรามีพวกกุยมีกี่เลยสิบอดีเนี่ยมาตลอดยี่ปากแกซะเอาไว้ตัดโถแล้วปุ๊ดอกบาดนานี่เด็ดตัดเจไว้ได้เด็ดเอาไว้ดิมีดอกมานะกิมีดอกมานี่มีแล้วมุนักสักตัวนี่มีบอดีเนี่ยไม่โอเป็นมีเนี่ยเป็นมีมอระมั้งเนาะเป็นมีมอระบ่เนี่ยเป็นมีมอปลอดต่อระบ่ปกประตูกปลอบ่มุนักปกประตูกปลอดีเนี่ยจะมีเป็นมีมอปลอดต่อระเดี๋ยวเพื่อนอามานี่มีหมอปลอดตัวเราบ่เนี่ยก็ประตูก็ปลอบติโลอาบ่ดีนี่อาวันนี่ก็เปิดเดี๋ยวที่กว่าว่าเดี๋ยวน้ำบำนี่แหละว่าจะเสียว่าอาว่าก็ได้บ่นี่น้ำบำนี่แหละบ่ว่าจะเสียว่าเพื่อนนี่เนี่ยเล็กขี้บ่เนี่ยอามานี่เสียเลยยูมีหมอเลยยูมีหมอเลยอย่าหับปุยด่าเลยพิาบูเลยอย่าเลยปุยด่าเลยพิาบูบ่ดูนี่เลยอย่าเลยตุเลยภาษาด่าหลดขาเลยป้าเราซาด่าหลดยี่เด็ดลูกภาษาดาลอดค่ะเด็ดเพื่อนนี่เด็ดว่าดูเนี่ยยาเลว่าจะผ่านแล้วตักข้าวไปอยู่เลยว่าข้าวว่าเช่นว่าตักข้าวว่าดูเนี่ยยาเลว่าจะผ่านแล้วว่าตักข้าวไปอยู่เลยว่าแล้วอะไรก็เดินผ่านนี่ตักข้าวแล้ว$เยสิเลยมอตนอนี่ตักข้าวแล้ว$คิดสิเยมอตนอนี่อะไรก็สอดเลยเราตักข้าวแล้ว$จะสิเลยเพื่อนนี่บอกเอาวันนี้ทัดดีกว่าเอาวันทัดดีกว่าเราว่าเจ้าตีกว่าไว้ด่าอาม่าบ่เนาะตีกว่าก็ดอกไว้อาม่าได้ด่ะไม่สิดินี่เรียกว่าชาวว่ากล้านี่ถีก็อย่าป่าวอ่ะหมอเอาไว้เจ้ด่ะเมย์ยึดที่นั้นนะป่านานี่หมอเด็กว่าโบเราไปที่นั่นโบว่าป่านั่นเลิศด่าตันเนี่ยว่าป่านั่นเลิศด่าตันเนี่ยผู้ล้อเด็กวิบ่นี่เนี่ยปุยนี่ไว้ด่า$เนาะ$นี่โอ้ไปที่สิกิบุว่าชาวว่าตะกาว่าชาเล่ตะกาเอาไว้นี่นั่นนี่เดี๋ยวว่าบุญนะโบเลยว่าภาษาเล่ตาตันเนี่ยเดินหัวด่า$ล้อเนาะเอาก็ตอนนี้เนาะด่าดูพูดใครยิ่งพาว่าตามุนีตาเนาะอับล้อนี่บัดติดไปก็สมบูรณ์เราปะตาละเป็นมิตรจะเสพพูเนี่ยยานี่จะเสพพูยานี่เขาจะพูดว่าเนาะอันนั้นก็นี่เนาะเป็นมิตรปัจจมิตรนอร์มีบ้าเนาะพอก็เดี๋ยวเนาะปัจจมิตรนอร์มีบ้าเป็นมิตรจะเสียสิพอเป็นมิตรจะกิสาบาสาโลเนาะลีโรเมสะโดจะสิขี้สะบดสิคุณเนี่ยเดี๋ยวด่าสุกโมจาจะมีคนละติดตะกดตะกี้สุกโมจาทอดผ่าตะกี้ไม่เม็ดโดตาสวดติดตาและตาสอลอนนี่ตะกี้ติดป่าดาติดตาและตากูบากูติตะกี้เนาะเอาไว้ก็ใส่ยากระลือกระชาเจ๊บ่าวว่ารู้เนาะตุตป่าดาติตาและตากูบากูติตะกี้ความยาวตุตป่าทอบ่าปตาเลโยโดตากูบากูติโคเนาะตาติดภายตุโถเลยปูตะกี้ไม่มีก็สุกโมจาจะมีข้อ
เลือดตื้อตาตะโกตะกี้เขามีป่าตาจะมีข้อตะเพลวข้อตะกี้บ่เนาะโดยลิกตัวโดจะสิขี้สะบขี้เนี่ยว่าเลือดวินี่บ่ายยัวตาโลว่าเลือดกูจะเอ็นี่ยัวกี่เวจัดเดบ้าโลเนาะว่าเลือดวินี่บ่ายยัวตาว่าเลือดกูจะเอ็นี่ยัวกี่จัดเดบ้าโลโดยตัวนี้ลิมาเตะขี้สิตาสะบสิขี้เนี่ยโดยเพดาว่าเลือดป่าชดอัตตะกันนี่กบาตาโซโลโดเพดาปาละโซโลตาตะกะนี่กบาจาปาโทโทโอโลเนาะเวมีเวตามิตาโตลิโซซุตามิตาโตและดุติโนโทกิปวานี่โลเนาะอะโคตานี่เนาะลูปะจาเคยบาชุกผาปูปะโกดอตาโซโลตุโซโลตาเนาะปะกะทิโลปะตาดิปิเมปวากิซาบาซาเนาะตะบลบลว่าเคยดานี่อวกะลุกะลุโลเนาะตะโนโนบะติติกะเคยว่าละตาตะปะกะพละตาเนาะก็เคยดิเลยปองซาดิปะติญาวเนาะปฏิทินดินนี่มาปะก็คือเลดาโซโลตุโซโลตาปะกิทิบาเวดาโซปาคริสกิยาเพลเวบากวาเซเมโดอาชัวโซปาตาทอดาวเสกจอเวอุดตากุตาโกตาบายุบาโบโลบาสัตนากิโดเลดาโซโลตานนอปุนีเนาะเวทิโลตากิซาบาซาบาชุกพาตปัวปัวเนาะก็สายดูกันนาตาชุกพาดอชุเพลตากุเลอดีอดาสิปุนีโลเนาะอะโคตาดอตินิญาอินีเนาะมิเสกจอตกจอเลปะบาวิตาสุดาเสกจอเฮจูโอปวาโดจัดมีเวดาปะกบะบาชุกพาดาตปอปวาเสกจอเฮจูเวดาปวานี่โลเนาะดอปะกะสอลสิกอปตาดอทิโลตะโกปจากิสาบาสาเลตาสอลตานนอดูโลตอโลตะกีเนาะกะสายยัวกะดุกะนาสิเซปะตาปะปวาดอปะกะนาหุบากีตากิติตะพาเลอมูนี่โลจากสอติตะพาเลอมูนี่โลเนาะอะโคตาตนิยะอินีปะจากีและมีเวดาโลปุยตุกิชุกพาทิโลกีปตากิสาเนี่ยอะตัวนี้ดอกเวโกกะเดตินิยะอีปตุตโลปุยเลปปาชุกพาดาโคตุกิโดเลปตาชุกพาปุสิโกปกทิโลตโกกีปตากิสาบาสาโกกะเดดอมุจนีเนาะปกนะหุบากิตากะโซเลอมูและกะมหมุกิปตานี่เนาะดิปมอโถก็เตเตมอโถแล้วมีเวดาคิกเวโนดานุติสิลุยยปอกมุเลตาโกอเลยมินิเมโซโลตาดอบาชุกพาจาดอคุยเมดอขากะดากิตาลักเลวดอยกะดุกะนาเลมุกุดอปลาจาเดบาดอมาปลากิอชิโกโลเนาะมอกสายากะซวยบากะลิกชาดอซุยกิปวยก็อเดนิตกิเนาะเกปะกะเลซุจาชุกพานี่เนาะปะกะตาอุจาชุกพาตะเซดอยนกะสากะบาชุกพานี่เนาะชุกพาใจเธอกับอาสากับเธอมาวิยาละก็ลออีจอลอยาลอยามิญามาปลากายยาตาโลจาจากูจากเคมีบายาโดดิตุกับปูทะเลบาโซยามูลาจาเมจาและตาทุกเพลโคปคุยบ้าชุกพาตุโกเลี้ยวไปรอจ่าเลี้ยวไปรอจ่าตากันโยเตจ่าเลี้ยวปตาบุษสุยกิสายอปตาอีไปรอจ่าสิบลูกินาโดมานิโลเนปวาเลี้ยวจ่าทุยโยนมูปวาเลี้ยวจับลูจ่าโพปมูบะจุนีบะจุนีไปเลี้ยครบลูเตมีดาเทนบลูนพูนจ่าสวยสวามีดาเทนจ่าอิเชกว่าเทปชอบว่ามีดาเทนจ่าตูตาอุปะโคโลโดจกาบานเฮดิปวาจามูอตาเลี้ยวปกมูดอมาลากปอบาดินาปกมูดอบุชอบาทอบาดินาโคโลสิบลูบากินาโด
มาโมนิมิกบาดาสิทบโจนี่ดิกีซาตาโบยาวดินิยาอีป่วยดาคริจาอุปโภตุพญาอีอุรจาชุกพาจาดุจาอจามาลุยากลุกชาติตพาอโครกซาตาโบยาวปจามาจาริจากเลดิโตอีตัวเนติตมีเลปมาวิจามีดอมุดาตะข้าวโคตรีไม่มีตะข้อป่วยยาปอกมูเลตุบุตาเลกษาขอชิเมียก็กาเดปะเกเฮเลกษายาขอชิเลนี่เลอป่วยดอตาโซโลตุโซโลตาดอปกติโลตะโกปตาดิเปมีปวาวิสาบาสาตินิยาอีนี่ปมาดาตะติโนดมีบาปจเลตป่วยบาปจาวิสาบาสาอวดาอามาดอปกติโลตะโกปตาดอปกมีปวาติพาเลอุดอตาโซโลตุโซโลตาเลกษาตาบุยาขอชิเมียเลปจาเฮซูซาตาบุยาขอชิเมียเลมุจินิยาอีดอปจาคุยตะกุยกันยาดาสุกษาตาบุยาอุสิกอนีติตมีเพปตาตะกุยกันมีดาวเวทาบักษาตาตะเตียนิมาสสิกอปานิดิกีปัสสสุยาโอยนกษาดาวเวยกคุยตะกุยกันยาดาสกจนาร์เคอียมินโพเลวิสาบาสายอลเลนขอชิเมียจุดเลิศป่วยบ้ายมากมานาทบุดุมาลอยมากมานาเลจัสิจากโจยจะปาตุปาตายมากมาปอเลยุคุยยุคโดยมากมานาเลิกเลอาบุดยุวิสาบาสาเลจากก็กปาเดโลวิตาสูกว่ากปากุนีจากวิสาบาสาจะเลิศป่วยเลอุดยาเคเลดตักยจุลดุกนาบายทัดทุกภาอีดิโพเลวิสาบาสาจากตัวนิดิกีปัสสสุยาโอสิบลูกินาโดมาโลเนเอปวานปาวานเลพ่อโลปโกทบานาเลปาโคจับดูมานิโลเป็นมิตรเลิศป่วยเป็นมิตรวิสาบาสาตนากีดวิตาสูติดกว่าประชาวิสาบาติดกว่ากปาประชาวิสาบาสาดอเลตดากว่าทุกไม่มีตะข้อนกกว่ากปาในประชาวิสาบาสาดอตักยอดีปวาดอจุลดีปวาเลสก็ดอนาริเคอิเซกอนิดิกีดอปเลเฮลนขอชิเมียติดพากอเดปจากอจาเคนีโกอุตกาตมีตาตมิโลปจาวิสาบาสาโกอุตกาตมีตาตมิโอดอปจาสุตาสานากีโกดอปตกาตมีตาตมิโลวิตาสุสวยกีปวยนพุ่มพุควาเลเพสินอเลนขอชิเมียก็กาเดปจากอจาเคเลอุดอปวานกมาเสปวาดอนกมาชุเพลกทอกุควาเลจากอจาเคจากีอักลึกลึดอตปจาตุโกตาโกมิโอบาสากษากมาชุเพลกทอกุควาดอจาวิสาบาสามีอุลกเลอกปากปากษาตาบุยากมาเสปวาดอดีตัวดอปชุเพลทอกุเลหอกวทัสเสขากันนีดอปกติบุเกตาเลกสายาขอชิเมียอาโทดอปจาเอกสายากอาโทมาสกิปวานิกีเปอโลโลปจาเอหอกอาโดมาเปเอนาสวาโดมาลอกสายามาสกิปวานี่ตัวดอปจาเอนากอาโทดิกีหอกคนนี้ปฏิจเอโออาเกสุตวีเปโลบานตามาเสตากญอดมาเสตุลุนเนยูปวาดอเพลนตาโซซินเนเปปตุปตาดอดุตินอพาทอบดบอยู่ขอเลเปเอนากอาโทก็นิเดปจาริดอนาอาศัยตุทอดเจตวีเปโลบานตามาเสลอมาเสปวานิดิกีดอมาอาโทกีปจาเอนานิดิกีดอรกาบักษาตาบุยโอนึกสวยบากีลอโซดาจาปคริจาอุปตุโพลนตุลอปาลอนิปวาโอเกสุกเลวจุลสกจอแค่อีมีดาเลนบลุนผัวโคโลดอปจาอุปตุโพสิกอปชิบาตเตเพอตินิดูทอทอเวดอปตาคือเอาไว้มีเลกสายโคโลปสิบเลกสายเลกเตกตอเจ้าอุปจาอุปตุโพญาอีดอราลอบาดิยวากลุกชามูดอมาบาดิยวาตตาคือสอจาพิจามาดอปตาคือโลนึกลุกชาโตโลบาเลลหอกดอบิญญาเปเลตตุบาบาสาตนิญาอีนึกเตกตอนิวาตาบุบุโพเลปกเลสุหอกดอบิญญานึกเตกตอนิวาตาอวิกเตเลปกเลปกกตูตะโกบาตาปกติโลบาปตาเลแลนพกดีอีโตนึกเตกตอนิวาเตดอปติโลปตาเตดอปนาหุโลบาปกลืเตปนาหุบายวากลุกชาเตขอบเลนบลินพนตาตุตากเลนตากเตกตอขุดอปสิบลุนาโดมานิโลสวยกียัวปอมุกอกาเดเลหอกดอตบิญญาที่โลกบุติเสกอเสที่อากอกาเพลเวตินาหุบายัวกลุกชาตบโลบาตบโลกมีดาเลดุติโนเวติดอเพลโอเลตาตุโลบุตาลอโตกมีดาเลมามุเกเวติภาตาดอเพลโอเลตาฮาเลกเลกนุกปาเสกโตกมีปวาติภาเลเฮกีกิสุกษาขอชิเมียดอกสายากลุกชาเลเวตินาหุบานีกเกรอตาตากิจาบาลเวติโหดอเวติภากเกรอกีปวาลิโดปุยโดเลกษาตาบุยอโหมูมาลากปออาทอกสายาอาทอกสายาเลดาวมูปุกตินิสวยสวากีสาวพงพควาเลหอกโดตบิญญาเพลนาหุบายากลุกชาตบลลาลาสิกอนิกีดอกกาบาสาตาบุยสวยกีปคริจาอุโพสารเลปจาอุปตราดูโล
ฮิโอตากตาบาตาอุสุเคลตากุเตเฮเลนาปาโซสุเดียตาลีกปาโซสุอาโทตากมานิตาตากตาบาเลเลปุปเวมานิบายาตาสุตากมอเลเลปุปเวเฮเลกสาตาบุยาโอดอกสังยากสุกิโอเลตาตุโลเนยยัวกลุกชาตบลอบาตบลอตาสิจราลยัวกลุชาตบลอบาตบลออุดอเปบาอฮิโอตากิบานโคกิบาเลเลปุปเวดิกีเอาไว้มาติลิจากิกตลอมีปตระดูตกาปโคปนาตกาเลฮิโลติอตาดอมาตากิกตลอအခုတော့ဆောဒဟိုတော့လေထာတော့တော့တဘလနေကလောပွေလောတော့စီကောလဲနတာဖိတာမပူဒီမီဟောခုဖို့တကအတော့ဘကဘကွာစမေတော့တာဂီအကလုကလုနေကိုဝဲလောအစတနာကေတော့အဝဲကွာတာလွလွဆုကဆာရွာအိုတော့ကမတာတော့ကလေထာလောကဆာရွာအငီဘာတော့ကတို့နေတာဂီတာဘာဟဲလေရွာတော့ကရဲ့အတာဖိတာမအတာကူထော်ဖာလောခဲလလေရွာတတာကုဆောဘောမကတို့ထော်ကနေကကဲတော်လူထော်ဝဲနေမှာဆူရီဘာအတာကူတာဖာခဲလခဲစနေတကေဆွေကေဘဝလဘထွဲပတရမူဟီယောတာကတာဘာတောက်ဆုခလလပပွဲလနောခုနတာလောတာဆက်တဲ့ခဲတော့ပတရာလောကဲတော့မတာကတာဘာလဲဟောဆွေအောတော့ဖုံဖုခွားဖုခီယာဒီဒိုထော်နေအောပွဲတော့ဂီဘာအဆုခလေဆွေဘာနေတကေဘဝလဘထွဲတော့ပတရာဟီဖိုခေါဖိုတော့မူပါခီခေါ်ရဘာတော့ပွဲခီခေါ်ရဘာကိုဆုခလေပွဲဘာကနာဟုလိုဘာကဆောလအမှုဆွေဘာနေတကေလောဆွေဘာကေဒီစီကောပတာစာတောပုတရာဟိတာဒေါ်ရှိဖို့ခေါ်ဖို့လောဒေါ်ပတရာမူဒေါ်ဖုံဖို့ခွာကိုဆုခလကပွဲတော့တာဂီတာဘာဒေါ်ဆယကဟီအော်တာဂီတာဘာလဲလဲပပွဲလိမီခုနာတကစီကောလဲသူစာတဘောဆယကဆူဝီအော်ကတိကူဘာဖတ်တေဥဒါဘာဒေါ်နီတကေဆွေဘာကေစီကောပဝဲကလိုတကလိုဘာတကလိုလောပုံမကရဝဲကလိုဆွေကေပုံမကရခုနာဒေါ်ပမတကောတာခဲလက်ခဲစီတကလည်းအလောကလကမတကောတာပွဲတော့တဲ့တာခုတာခုတာဖို့တနာပလူတောင်းနေမှာစနေတကေဆွေဘာကေစကောဘခတာဝဲကလိုဆွေကေပတရမူတေတဖာတရမူတေတဖာကောကတဲ့လမတကောတာလက်ခတာဝဲကလိုတော့ပခုပနာလက်မေကမိတီတေတဖာပလစင်တော့တဖာခဲလက်ခက်စေဆယကဆွေဆွာကေပွားကောကတဲ့လက်ပတာဖိတကောမတကောတာအပူပမေတာပွားကိစားဘာဆာလောတဘလဘလတော့တာလောဖလေလောဟိုကိုအိုဝဲလောအစတနာကေတော့ပိုလောတာနာပလူပတာလက်တာမယွာတာမဘူးတော့တခဲလက်ခဲစိကဘာလောဘာဆာဝဲတော့တာဒိုထော်တော့ကမစီကောတာဆွညာဘလိုပါယွာအတာမဆဆွေစီကောပခတာဝဲကလိုနေတကေတော့ဆွေကေတော့ဘလောချိုတင်းနေရိုင်ပစထော်ကေလီပခိလကဆာယကဆောခေါပလိုကဆောခေါပလိုဒီတော့ကလေးပါတာကေဘဘလက်တော့တင်းနေရပကလေးခေါပလိုပါကေတကေဆွေကေပွဲတရာမူလူကစီကောဆာယကေပွားချာတာဘာတောက်ဆုခလေတကူတေဟဲလက်စာတာဘူယွာအိုတော့တာဝိတာဆူတာဆောလတာလောဖိုဒီဖိုတာတေတဖာဖောက်ခိုကဆာယကိုတော့ဘွားကဒုကူဘာဖာတေဘွားတော့ကဆာယခေဘွားတာလဲအမတာလဲအဝကလတော့တာလဲအဝီလေဖိုဒီဖိုတာတေတဖာတော့ပကိုတော့တာဝိတာဆုကနေကတေမဆပွားနေတကေဒီအဆုခလစ်စကောပွားနေတကေဆွေကေဖိုစီဖိုကောဝတဲ့ကိုဆုခလစ်ပွဲတော့တာဂီတာဘာပုပလက်တော့တာဆုတာဆာလဲမှုမစတနေညာဤတာဆုတာဆာတဲလို့တော့ကွေးတဖာခက်လက်ခက်စစ်စကောဆွေဘာဖိုစီဖိုကောတဲ့တကေတော့တကဘာဆွေကေပခုပနာလဲမီပနေရဲတရာလာဒုထုမေဝေပွဲတော့တာဂီတာဘာလဲတာမလုံးမတော့အပူကိုဆုခလစ်ပွဲဘာတော့ဆွေကေပပွားပလို့စင်တော့တေတဖာပစေပညာအခုမိုဟီယောတာဂီတာဘာတောက်ဆုခလလက်တလက်တော့ပြကေတာစာကမဘလာကီအောကိုဆုခလတော့ကေဘဘပလိုဘာယွာတာမဆဆုကေဘာနီတကေပါဆိုဆွေရောက်လုံးကိုဆွေကေပခုပနာလမတကောတာလက်ခရတောဖို့ကောကတဲ့ပပလစနောမီကေပစေမီကေပတဲ့ထော့တဲ့ဖာမီကေကမီတီခဲလက်ခဲစေစာတော့လောအဒိုတလက်စိကတလောတာဖိတကောမတကောတာအပူနေတော့ကမတကောတာတော့ဒီမေခရတောဖို့တဖို့တော့နေတော့ပထအမှုလူလာတကဲပွားပထဆက်တဲ့စင်တော့ပထဘာထွက်လို့ပထခဲလတဘလဘလကမီတာလာအမှုတော့တဘလဘလအခလခလဲလို့တာကိုဝဲလောဘာသတနာကေတော့ကစားရကလူကချနေတူလို့ပါလောပပွေလောပကေဥတော်တာဆောလောသူဆောလောတာတကတော့တကတာနာပလို့တာကိုဝဲတလဲလဲညလို့တာကိုတော့ပခရတောဖွေစရကလို့ထော်တော့ဒီကမှုတော့မဘာဒီရွာတတာခုကစောတာမှာကမှုတော့ရာလောဘာဒီကစားရကလူကချကတဲ့နေဆိုရတော့မဆဘာနေဒီကေတော့တနည်းရဤမြေဝဲတာဖို့တာအမှုနီလောပတောက်ဆောဆောဝဘာကေစီကောပဖုံဖို့ခွာတေဖာလောတနနောအလုံးမောအခုလာတတင်ညာဆွဆွထွဲပါပဆောဆောဝကေဝတိကိုဆူခလေပွဲဘာဆရာကဒုဒချောနေဖုံဖို့ခွာတေဖာဤကဒုချောလက်တနုလောနာလောသသတဖလွယ်လောကုလောရွာတော့ပကညောမညာ
มุจนีก็แก่ดอกคนนาว่าลิโดป่วยโดดผานี่มีประสกิบากิเวติดผาดอกพุ่มพกว่าสิติดผาอีดีก็สายวากสักครีเอเวดาพุตตะโตเวติดผาสิกอปะเกเอพุตตาปะกปาลิปาปุยพุตตากติกเนียวสิกอมาเสบาสิกอป่วยปัตุกิตาปัวโมปาตระตมะติดผาสิกอนิดิกีดับโลปัจปาลิปาปุยเวติบาปมาปสุมาปสาโอเวโลก็ดอหิวัตตะจัตติญาดเพลเลปปูดอปกปาลิปาปุยเวติดผาดีมีพุตตะโตเวติดผามีปัตตะกโซก็ดอกสายวสวยเก็บพมสิพกว่าสิดผาก็อเดเลทัดโดชอดูดูชอนี่ว่าดอกพุตตะมุนิกเฮโซเนเวติเลตะตุคุตะคุตะตุพุตะญอดอกเปดอตากิจาบาก็อเดกตินิสวยดอมาเซนิดิกีตนโนเฮดโดชอลีติญาดาลีโอเลตาสาปโตลีปะเซวว่าสิกอปพุตตะสาติดผาก็กะเดโกสุคลิป่วยป่วยบ้าดอกก็มีพุติดผาเลอุดตาดุกนาสิกอมุปาตระตมะเอยปริยปาดุยาเลดาเลตาบายาตากเลกติสุเกบานิดิกีดอกปะเซวกิปโพปลิตุสาตาบอพอดีพุตตะแค่ละแค่สิละอุลตาลอก็พุเดตนโนเฮาเลชิกะกอกะเลตาลอกะปุกะโตหามาโลดาตนโนหะพิหามาดากษายากิโลกว่าโลกิพงพกว่าผาก็กะเดเพเวติอุตาลอตปุลาลาเนกษายากุบิเกยาโบกิเวติกปูเพลดอมุกอลิตาเกวนิลเวนีออกะลึกะลึกปูเพลดอตามุกอลิตาลิดาซอตาและตะกระดบาดผากษายากะดอตะเดมาปุมาเพลกิปโพบลีติดผาก็กะเดอีกป่วยดอทางจับบ้าดาวสุขเลดอกมีพูดติดพาเลเอยปริยาปาดุกสยานนนกตินีมาสดอสวยสวาบาสิโกพบลิตุสาตาบโกดิโกนอกาเดสิโกนิดิกีดอดกาบักสาตาบุยอตนุยาอีตาบุจาบาตาเรจักเลอบุนีสาทเลกอเทเตดอตกตบาตกตตุเลหาตาเรจักเลเคเลเคสิกเลอตาเลอวิโวบับลบาดาบัลบาซาดอปพุ่มพวกว่าแล้วเวติดผากบามาตาติดผาตาเรจักเลติดผากษายากูดอเวติเฮเวติตาตุดุตาดูมีปตาคือสุดาเลยยัวดออาลสุเลกษาสุกูโอดอปตาเรจักเลตาบุตาบาลตุนุยาอิกเลตาเกบาสิกอนิดิกีสุยบากีป่วยดานพุ่มพวกว่าดอนปวากมุติดผาเลตุนุยาอิเลปติบุตาเลนขอชิเมยาโกดิโกนอกาเดดอปดอปุดอเวเลบุตโกบาตโกตาดอปวาเลเลพโกติดผาและที่ว่ากอกามีเวที่เราก็บุติเสกเสและหิเลโคสายสวยเกวติโกกาเดกบาบลูบาพูบาสุสวาและสาตาบุยาดอกมีปวติดผาและสุทอดูทอยูทออาทอเลยัวปูดอกมุลจาบักสายตาอาทอดอกปตาเอกสายสิโกกาอาทอปลุบานธรรมสดอสวยเกเวนพุ่มพุกว่าก็ได้รับสุโลบโคอีเป็นมีปวกิสาบาสาเปอโลปจนเลิศป่วยบ้าวิตาสุกว่ากับปาปตากิสาบาสดตากยอจุโลกีพวาดอกมาเลิศป่วยกีดาเลิศหลุดดอกป่วยตะกาบาตะกาสุดีทาบานตาดาเนี่ยตัวนี้ดิกีแต่เสกจอเลอุลอเจดีแล้วจะมาลัวเสกจอมีวีแต่ตะข้าบาตะข้าปะอาลเลสาสุกูสากเปิดช่วยบากดอจุเลหาเสกจอกเลตาเกบาตาเรตักเลเคเลดิกีแล้วคริกสามีปะคุยกิยานาปะสิบลิกินาดอปดอปดอช่วยปดออาลกีปตะเลสิสิเลนิสุบลอใจปายาวเลมคุกสาวอาเมนโดกานาสาโดกานาสากานาปะเขกายาโนมาเมปตาอาเมนเราคิดว่าสักวันแล้วเราเป็นลูกศิษย์สุขุมแล้วดับดูนอมาลอปสิบสิบหัวบากีปตรามุดาดูนอมานี่ลอโอเคปกตาวีตะกูดาคูเกตเซฟคือกิญาเลบบูตราไซเรเอาไว้กระโดดคูรุเมนี่ปาลอ
ทับดูมานี่เนาะดอปฏิญญาขาเลจาระจากเลดิโตอีโกโหตาดอยสุกมุขาวราชตาวิติจินี่เนาะดอตตาวิติอินเนตตาวิบาเลปสิสิโพคาโปโอเยนิขินีค่ะดอปสันดิสกูตรามือนี่ตุลุนิปาดิโตอีลนี่เนาะนักนี่ลิเมเพลติพาดูตมิเลกบาลบาซาเคลบาบาสนักนี่ปกตาวิเคลลตตาวินีตาคุลปตาปูฮิโลปสืนิกมุยเลจาเอสเฮริตุนิกมุยเลจาตาคือปสืโพเลยัวฮิปัวเดตโกฮูโกวาปขอโพเลยัวฮิปัวสิโลเกตโกโกวาดอปกมาเลเอชินโหตาดอควยมุบาสิก็มาอีกบาเซตมาเลเมญญาตกาดือตะเปียวบายาบาโหตาดอควยมุบาสิก็ปะมาตรามือพอกโบดอปัญญาตรามือสาลามือบ่เนาะเปเวดืออเพ่เปอเพ่บ่เนาะเปควยมือเวติดอตะตาวินีให้ทะเลตาพอกูตาวิขอที่ตะกลุนี้ตักคือเลกษาปูฮิโลปสุนิกมุยตักคือเลปตาปูฮิโลปสุนิกมุยวะเนาะตักคือเลปตาปูฮิโลปสุนิกมุยเลจาเอสเรตุนิกมุยเลจาตาคือปสุโพลยัวหิปวาเดตโกคูคูโกราปะขอโพลยัวหิปวาสิโลเกตโกโกราไทยแล้วเนาะตาคือละปตาพูดแก่ปะคือเสถโกดิโนกาเดดปะกมาคลิทอตะเสพูเนาะตาคือละปตาปูฮิโลปสุนิกมุยละจาเอสเรตุนิกมุยละจาตาคือปสุโพลยัวหิปวาเดตโกคูคูโกราปะขอโพลยัวหิปวาสิโลเกตโกโกราโอเคตาคือละปตาปูฮิโลปสืนิกมุยเลจาเอสเฮริตุนิกมุยเลจาตาคือปสืโพเลยัวหิปวาเดตโกฮูโกวาปขอโพเลยัวหิปวาสิโลเกตโกโกวาบ่เนาะแกปะกมาคลิทอตะเซวะเนาะตาคือละปตาปูฮิโลปสุนิกมุยละจาเอสเรตุนิกมุยละจาตาคือปสุโพลยัวหิปวาเดตโกคูคูโกราปะขอโพลยัวหิปวาสิโลเกตโกโกราโอเคตาคือละปตาปูฮิโลปสุนิกมุยละจาเอสเรตุนิกมุยละจาตาคือปสุโพลยัวหิปวาเดตโกคูคูโกราปะขอโพลยัวหิปวาสิโลเกตโกโกราและคิดแต่ครับตาคือละปตาปูฮิโลปสุนิกมุยละจาเอสเรตุนิกมุยละจาตาคือปสุโพลยัวหิปวาเดตโกคูคูโกราปะขอโพลยัวหิปวาสิโลเกตโกโกราโอเคไทยดูไปเอชิกปีว่าจะเซฟูลียาเนาะแกก็สักระปมทุเริ่มมีว่าละฮูมาเลชิมัวดิมาเลชิมัวนี่ล่ะ ต
male chimwa de male chimwa ne adaka chimwa ba oh male chimwa de male chimwa ne adaka chimwa ba la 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 Cao lên lâu cả chim hoa lại bà la Cao lên lâu cả chim hoa lại bà la Cao lên lâu cả chim hoa lại bà la Để đồ ní phản dây thả rê ya Mia Phia sinh cô chim hoa bà Bà cao lên lâu cả Cao lên lâu cả chim hoa lại bà la Cao lên lâu cả chim hoa lại bà la Để đồ ní phản dây thả rê ya Mia Phia sinh cô chim hoa bà Khá lê lâu cả chim hoa lại bà la Khá lê lâu cả chim hoa lại bà la Lê đồ ní phá dinh thả rê ya Mia Phia sinh cô chim hoa bà Chỉ đào lê lâu cả chim hoa lại bà la Chỉ đào lê lâu cả chim hoa lại bà la Lê đồ ní phá dinh thả rê ya Mia Phia sinh cô chim hoa bà Chim hoa lại bà la Du lê lâu cả chim hoa lại bà la Lê đồ ní phá dinh thả rê ya Mia Phia sinh cô chim hoa bà Kẻ bảo lỡ giống phụ phê bà cầm con nó nhận lâu lê lâu cả chim hoa lại bà la nhận lâu cả chim hoa lại bà la để đó ní phá dinh thả rê ya Mia Phia sinh cô chim hoa na lê lâu cả chim hoa lại bà la na lê lâu cả chim hoa lại bà la để đó ní phá dinh thả rê ya Mia Phia sinh cô chim hoa bà Na khao lê lâu cả chim hoa lại bà la Na khao lê lâu cả chim hoa lại bà la Lê đồ ní phá dinh thả rê ya Mia Phia sinh cô chim hoa bà Cô lâu lê lâu cả chim hoa lại Cô lâu lê lâu bà la Cô lâu lê chim hoa lại bà la Lê đồ ní phá dinh thả rê ya Mia Phia sinh cô chim hoa bà Hôm mà lê chim hoa đi mà lê Hôm mà lê chim hoa Đi mà lê chim hoa Nê adaka chim hoa bà Hôm mà lê chim hoa Đi mà lê chim hoa Nê adaka chim hoa bà La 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 Kẻ bà cầm mạc khí thật thế vô Hôm mà lê chim hoa Đi mà lê chim hoa Nê adaka chim hoa bà Hôm mà lê chim hoa Đi mà lê chim hoa Nê adaka chim hoa bà La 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 Okay. W de mana lo bagi sino tele peloli ni lo sidu bahasa ko petratama le hipwa cakwe caya di tu ini lo W do nama ni lo pe siblisi pemaki pe putra saya do nama ni lo Akai ni putramu Hajuli hutane pe ke legado le damalu atau lo le putramu Esther ni lo kai pe hiro sigota sagoto le putramu Esther subu ni lo kai
အလုံးမဲ့မင်္ဂလာပါရှင်စွာဘုရားခင်ကျေးဇူးတင်ပါတယ်အသက်ရှင်ခြင်းခွင့်ရအောင်ဒါမကဘူးပေါ့နော်အသက်ရှင်တဲ့ဘုရားရဲ့နှုတ်ကပတ်တော်နဲ့ဘုရားသခင်ရဲ့တတိုင်းတော်အိမ်တော်ထဲမှာပေါ့နော်ပြန်လဲပို့ဆောင်တဲ့အတွက်ဘုရားရဲ့ကျေးဇူးတော်ချီးမွမ်းပါတယ်လို့ပါဝင်အစေခံမဲ့နှုတ်ကပတ်တော်တမန်တရားကတော့ကျမတို့ကြားဘူးနာဝကြားဘူးတော့မကဘူးနားမှာဝတယ်ဒါပေမဲ့ခါကျနားမှာပဲဝတယ်အသက်တာမှာမဝဘူးနော်ဆိုတော့ကြားဘူးလဲကြားဘူးလဲနားမှာလဲဝနေတယ်ဒါပေမဲ့အသက်တာထဲမှာမဝတဲ့အတွက်အဲ့နှုတ်ကပတ်တော်ရဲ့အကျိုးကျမတို့မခံစားရဘူးပေါ့နော်ဒီနေ့ကျမတို့ကတခါလေကျယုံကြည်သူတွေကရွှေငွေအထောင်တောင်းထက်မခသာ၍ကောင်းတယ်လို့ပြောတဲ့ကျမ်းစာကိုကင်ထားပြီးတော့ကျမတို့ရဲ့အသက်တာထဲမှာတခါတရံကြရင်အထောက်မတန်နော်ခက်ခဲမှုတွေအထောက်မတန်ပင်ပန်းမှုတွေခံစားရတဲ့အခြေအနေရှိတာကဘာကြောင့်လဲဆိုတော့ရွှေငွေအထောင်တောင်းထက်မကကောင်းတဲ့နှုတ်ကပတ်တော်ကိုကျွန်တော်တို့ကင်ထားပေမဲ့ရွှေငွေအထောင်တောင်းထက်မကကောင်းတဲ့နှုတ်ကပတ်တော်နဲ့ကျွန်တော်တို့ကမကြွယ်ဝလို့ဖြစ်တယ်အဲ့လိုမျိုးပေါ့နော်နောက်ဒီနေ့ကျွန်တော်တို့ကနှုတ်ကပတ်တော်ကျမ်းစာအုပ်ပဲလက်ကင်ထားဖို့မဟုတ်ပဲနဲ့ဒီကနေ့ကျမ်းစာထဲမှာပါတဲ့ဖခင်ရဲ့စကားနဲ့ကြွယ်ဝနေဖို့ဘုရားကအလိုရှိပေါ့နော်ဒါကြောင့်ကြားဘူးနာဝကြားဘူးလဲကြားဘူးတဲ့နားထဲမှာလဲဝါတဲ့ရွှေချမ်းချက်လေးနဲ့ပဲဆက်လက်ပါဝင်မှာဖြစ်ပါတယ်လို့နော်ရှင်ယောဟန်ခရစ်ဝင်ကျမ်းခန်းကြီး16အပိုင်းငယ်24ရှင်ယောဟန်16:24ပေါ့နော်ရှင်ယောဟန်ခန်းကြီး16အပိုင်းငယ်24မှာယခုတိုင်အောင်ငါဤနာမကိုအမိပြု၍သင်တို့သည်အဘယ်စုကိုမျှမတောင်းကြသေးသင်တို့သည်ဝမ်းမြောက်စရာအကြောင်းဆုံးလင်းစေခြင်းကတောင်းကြလော့ထိုတို့တောင်းလင်ရကြလိမ့်မည်ဖတ်တော်သောနှုတ်ကပတ်တော်သည်အသက်ရှင်တဲ့ဘုရားရဲ့စကားဖြစ်သောကြောင့်ရှေးဥစွာရောက်စီတိုင်းမှာဘုရားရှင်ကောင်းကြီးရှိပါစေအဲ့တော့နှုတ်ကပတ်တော်ယေရှုကပေါ့နော်ဆွတ်ဆွဲတာမဟုတ်ဒီကျမ်းပိုက်ကနော်တပည့်တော်တွေကိုယေရှုကဆွတ်ဆွဲပြောတာမဟုတ်ဘဲနဲ့သူတို့ရဲ့အဖြစ်မှန်ကိုပြောပြတာဖြစ်တယ်အဲ့တော့သူတို့ဒီခရစ်တော်နောက်ကိုတကောက်ကောက်လိုက်နေပေမဲ့ခရစ်တော်ကသူတို့ဘာပြောလဲငါနောက်မှာနေတော့တကောက်ကောက်တော့လိုက်နေပေမဲ့ယခုတည်းငါရဲ့နာမည်ကိုတက်ပြီးတော့ဘာမှမတောင်းကြသေးဘူးတဲ့နော်အဲ့တော့သူတို့ဒီခရစ်တော်နောက်ကိုလိုက်နေပေမဲ့လေသူတို့အသက်တာထဲမှာဘာချို့ယွင်းချက်ရှိလဲဆိုတော့ဆုတောင်းခြင်းမရှိတဲ့အသက်တာရှိတယ်ဆုတောင်းခြင်းချို့ယွင်းနေတာပေါ့နော်ကာကြကျမတို့အသက်တာထဲမှာဝိညာဉ်တော်ချို့တဲ့တယ်နော်အသင်းတော်တွေယုံကြည်သူရဲ့အသက်တာထဲမှာတန်ရှင်တော်ဝိညာဉ်တော်ချို့တဲ့ရတဲ့အန္တရာယ်ရှိတယ်တန်ရှင်တော်ဝိညာဉ်တော်ချို့တဲ့ဘာအန္တရာယ်ရှိလဲဆိုတော့ဘောနော်မေတ္တာခေါင်းပါခြင်းတွေနဲ့စိတ်နှလုံးကွဲပြားခြင်းတွေဆိုတဲ့ဆိုးကျိုးတွေကထွက်လာတတ်တယ်သူအဲ့လိုမျိုးပေါ့နော်နှုတ်ကပတ်တော်နဲ့ဝေးသွားတယ်အဲ့တော့ဒီမှာလဲနှုတ်ကပတ်တော်ကဘုရားဘာပြောလဲသင်တို့ကဘယ်ဆုမြမတောင်းကြသေးတဲ့သင်တို့ဒီဝမ်းမြောက်စရာအကြောင်းစုံလင်စေခြင်းကတောင်းပါဒီနေ့ဘုရားခင်ဘာလို့ဒီကျမ်းပိုက်ကိုပြောလဲဆိုတော့ယုံကြည်သူရဲ့အသက်တာထဲမှာဘုရားသခင်အမြင်ချင်းဆုံးသောအရာကဆုတောင်းနေတဲ့အသက်တာဖြစ်တယ်နော်အဲ့တော့ကျမ်းစာမှာကတော့မချားမလတ်ဆုတောင်းပါလို့တော့အဲ့လိုတောင်ပြောတယ်မချားမလတ်တောင်မှတောင်းစေခြင်းတဲ့ဘုရားဖြစ်တယ်ဆုတောင်းခြင်းမှုကိုဘုရားကယုံကြည်သူအသက်တာထဲမှာအမြင်ချင်းဆုံးဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ယုံကြည်သူရဲ့အားနဲ့ချက်ကဘာလဲဆိုတော့ဆုတောင်းရမှာခက်လားဆိုမခက်ဘူးဒါပေမဲ့အပြင်းဆုံးအလုပ်ကဆုတောင်းခြင်းအလုပ်ဖြစ်နေတယ်နော်အဲ့တော့တခါလေကျဆုတောင်းရင်းနဲ့ဒါမှဆုတောင်းချက်ကဘယ်ရောက်သွားမှမသိတဝက်တစ်ပြက်နဲ့အိပ်ပျော်သွားတာတွေတောင်ရှိသေးတယ်ဆုတောင်းချက်စိတ်ဝင်စားလားစိတ်ဝင်စားလားနော်အဲ့လိုမျိုးပါနော်အဲ့တော့ဆုတောင်းခြင်းဟာခက်လားဆိုတော့လေမခက်ပါဘူးဒါပေမဲ့လည်းကျမတို့တွေစူးစမ်းလုပ်လားဆိုတော့လေစူးစမ်းမလုပ်ကြဘူးအဲ့တော့အဲ့ဒီမလုပ်တဲ့အတွက်ဘာချို့တဲ့မှုခံစားရလဲဆိုတော့စုံလင်တဲ့ဝမ်းမြောက်စရာအကြောင်းတွေချို့တဲ့လာတယ်နော်စားတော့စားရတယ်ဝမ်းမမြောက်ပဲစားနေရတယ်အိတ်တော့အိတ်ရတယ်ဝမ်းမမြောက်ပဲအိတ်နေရတယ်အဲ့လိုမျိုးဖြစ်ဘုရားသခင်လိုချင်တာကသူ့နောက်ကိုလိုက်တဲ့သူ့တပည့်တော်တွေကိုသူကြည့်တဲ့အခါမှာနော်ပေါ်လေးပဲသွားနေကြတယ်ဘုရားသခင်ကဘာဖြစ်လဲယေရှုကသူ့တပည့်တော်ချစ်ကမှာဆုတောင်းစေခြင်းတယ်မင်းတို့အခုထိတောင်ဘာဆုငါမတောင်းသေးဘူးတဲ့ငါနာမကိုမပြုတော့တောင်းပါတဲ့နော်အဲ့လိုဆုတောင်းနေဆိုရင်တဲ့ဝမ်းမြောက်စရာအကြောင်းစုံဖို့အတွက်တောင်းပါ
အခုနောက်ဆုံးသောကာလမှာကျမတို့တွေကဘယ်နာကြည့်ကြည့်ဘယ်သတင်းကြားကြားဝမ်းမြောက်စရာသိမ်းမရှိဘူးနော်ဒါပေမဲ့အဲ့ဒီလောကသတင်းစကားတွေကြားထဲမှာဝမ်းမြောက်နေဖို့အတွက်ဘုရားသခင်ကျမတို့ကိုဘာနဲ့လမ်းညွှန်ပေးထားလဲဆိုဆုတောင်းခြင်းပေါ့နော်ဆုတောင်းခြင်းကအသင်းတော်တွေမှာလည်းအသက်သွေးကြောဖြစ်တယ်လို့ယုံကြည်သူရဲ့အသက်သွေးကြောလည်းဖြစ်ပါတယ်နော်ဆုတောင်းတဲ့အသင်းတော်နဲ့ဆုမတောင်းတဲ့အသင်းတော်ဆုတောင်းတဲ့ယုံကြည်သူတူဦးချင်းစီနဲ့ဆုမတောင်းတဲ့ယုံကြည်သူတူဦးချင်းစီတိုင်းကလည်းအယံကွာပါတယ်သခင်ယေရှုခရစ်တော်ကလေသူ့နောက်လိုက်တဲ့တပည့်တော်တွေတရားဟောနည်းမသင်ပေးဘူးနော်ဆုတောင်းနည်းပဲသင်ပေးတာသင်တို့ဆုတောင်းရမည်မဆိုသူဆုတောင်းပြီးတော့မှတစ်ချက်ချင်းသင်ပေးတာဖြစ်တယ်တရားဟောနည်းမသင်ပေးဘူးနော်ဒါမဲ့ကျမ်းစာကျောင်းတွေမှာတော့တရားဟောနည်းသင်ပေးတယ်ဘယ်လိုပုံစံနဲ့ဟောရမလဲဘယ်လိုပြောပြတယ်ဒါမဲ့အရေးမကြီးဘူးလားတရားဟောချက်အရေးကြီးပါတယ်သို့တော်လည်းသခင်ယေရှုခရစ်တော်ကတရားဟောခြင်းကတော့ယုံကြည်သူတိုင်းမလုပ်နိုင်ဘူးဆုတောင်းခြင်းကတော့ခလေးအစလုပ်တတ်တယ်ယုံကြည်သူတိုင်းအရွယ်စားမရွေးလုပ်တတ်တယ်နော်အဲ့တော့ဆုတောင်းခြင်းကယုံကြည်သူတိုင်းလုံးဝမဖြစ်တယ်တရားဟောခြင်းကကြတော့ဘုရားသူခွဲခတ်သတ်မှတ်ထားတဲ့သူအသီးသီးရှိကြတယ်ဒါကြောင့်ယေရှုခရစ်တော်တပည့်တော်တွေတရားဟောခြင်းမသင်ပေးဘူးနော်ငါမရှိနေတော့တရားဟောမှာသူသိတယ်လေခရစ်တော်မရှိတဲ့နောက်ပိုင်းမှာလဲခရစ်တော်နဲ့ပတ်သက်တဲ့အကြောင်းအရာသူတို့ဟောမယ်ဆိုတာသူတို့သိတယ်ခရစ်တော်နဲ့ပတ်သက်တဲ့အကြောင်းအရာဟောဖို့ကလည်းသူတို့ကသင်ပေးစရာမလိုခရစ်တော်သူတို့ကမျက်စိရှိမှမြင်နေရတဲ့လက်ပွန်းတတိသွားနေတဲ့အတွက်ဖြစ်ပျက်အလုံးသိပြီးသားသူတို့မှလိုတာကဆုတောင်းခြင်းဖြစ်နေတယ်တခါလေကျကျွန်တော်တို့အသက်တာမှာဆုတောင်းခြင်းချို့တဲ့ရင်ဝိညာဉ်ရေးရမှာတခါလေကျဟာတာဖြစ်တတ်ပါတယ်နော်စားတော့စားရတယ်အိတ်တော့အိတ်ရတယ်ဝမ်းမြောက်ခြင်းမခံစားရဘူးအဲ့တော့ခရစ်တော်ကလည်းတပည့်တော်တွေကိုတရားဟောနည်းမသင်ပေးဘူးဆုတောင်းခြင်းပဲသင်ပေးတာဖြစ်တယ်အဲ့တော့ဆုတောင်းခြင်းလို့ပြောတဲ့အခါမှာတယောက်နဲ့တယောက်ဆုတောင်းနိုင်တဲ့စွမ်းရည်ကမတူပြန်ဘူးတချို့တွေကအကြာကြီးတစ်ထိုင်ထဲမှာအကြာကြီးတောင်းနိုင်ပါတယ်တချို့တွေက3မိနစ်5မိနစ်လောက်တောင်းပြီးဘာဆက်တောင်းအောင်မသိဘူးကုန်သွားပြီမရှိတော့နော်ကျွန်တော်တို့ကြားတဲ့ကြောင့်တက်တော့တငယ်ချင်းတယောက်ပြောလို့ပေါ့နေပါလေတောင်းတာလေနေတစ်ခါဆုတောင်းအောင်မပြီးနိုင်တော့ဘူးလေငါတို့ဆိုရင်လည်းဗာလဲ1မိနစ်2မိနစ်ပြောပြီးပြီးသွားပြီလေသူတို့ကနော်တယောက်နဲ့တယောက်မတူဘူးပေါ့နော်အဲ့တော့ဒီနေ့တယောက်နဲ့တယောက်ဆုတောင်းဆွမ်းအားလည်းမတူဒါပေမဲ့ကျမ်းစာမှာတော့ပြမ်းမြပေါ့နော်ယေရှုခရစ်တော်ကတော့လူတယောက်ဟာပြမ်းမြဘလောက်တောင်းနိုင်လဲဆိုတာကိုတော့ကျမ်းစာထဲမှာပြောပြထားတယ်ရှမသက်ခန်းကြီး26မှာယေရှုကပြမ်းမြပြောထားတယ်ပေါ့နော်သင်တို့ဒီတဲ့ရှမသက်26:40မှာပေါ့နော်တပည့်တော်တို့ရှိရသောပြန်၍သူတို့ဒီအိပ်ပျော်လျက်နေကြသူတွေ့တော်မူလျက်သင်တို့ဒီတဏှာဤခတ်မြငါနဲ့တူစောင့်ရနေစေခြင်းကဤသို့မစွမ်းနိုင်သလောပြမ်းမြပေါ့လူတယောက်ဟာတဏှာဤတော့ဆူတောင်းနိုင်တယ်တဲ့ဒါပြမ်းမြဒါခရစ်တော်ကပြောတဏှာဤခတ်မြငါနဲ့အတူနေခြင်းကဤသို့မစွမ်းနိုင်ငါနဲ့အတူဆူတောင်းဖို့ပေါ့နော်ခရစ်တော်ကသူနဲ့အတူတပည့်တော်တွေဆူတောင်းဖို့အဖို့ခေါ်ခြင်းဆုတောင်းဖို့ဆုတောင်းဖက်လိုချင်တယ်သူကလေအဲ့တော့ယေရှုခရစ်တော်ကသူနဲ့အတူအရေးအကြောင်းခဏလေးဗာလဲတကယ်အသေးအံဖြစ်မဲ့အချိန်တိုင်းကိုသူကဖြတ်ကျော်ရတော့ပါလေအဲ့ဒီချိန်မှာယေရှုခရစ်တော်အဲ့ဒီအသေးအံဖြတ်ကျော်ရမယ့်အမှုရာကြီးကိုအောင်မြင်ဖို့အတွက်ဆုတောင်းခြင်းကိုသူကအရင်လုပ်တာဖြစ်တယ်အဲ့တော့ဆုတောင်းခြင်းကိုအရင်လုပ်တယ်ဒါပေမဲ့သူနဲ့ဆုတောင်းဖို့ဆုတောင်းဖက်ဘုရားသခင်ကသူ့တပည့်တော်တွေကိုလိုချင်တယ်ယေရှုကဒါပေမဲ့ခရစ်တော်ရဲ့တပည့်တော်တွေကဆုတောင်းမယ်ဆိုကမှသူတို့မျက်ခွန်ကလည်းလေးနေတယ်နော်လူတစ်ကောင်လုံးမှာအလေးဆုံးကလည်းမျက်ခွန်ပဲသူလေးလိုက်တော့ဘယ်သူမှမခံနိုင်တော့နော်အဲ့မျက်ခွန်ကြီးလေးလာပြီဆိုဘယ်သူကမှမထိန်နိုင်နော်အဲ့လိုမျိုးပါဆိုတော့အလေးဆုံးဆိုတော့ဒီမှာလေတပည့်တော်တွေကလည်းအဲ့ချိန်မှာမှသူတို့ရဲ့အလေးဆုံးမျက်ခွန်ကိုသူတို့မထမ်းနိုင်ဘူးအဲ့တော့ယေရှုကပြောတဏှာကြီးလောက်တော့နဲ့ငါနဲ့အတူဆုတောင်းဖို့အချိန်မပေးနိုင်ဘူးလားဒါပြမ်းပြပေါ့နော်ယုံကြည်သူတရားဟာတနေ့မှာတဏှာကြီးလောက်တော့ပြမ်းပြတောင်းနိုင်ကြပါတယ်ကျွန်တော်တို့မတောင်းကြလို့ပါနော်မတောင်းကြလို့ဖြစ်တယ်အဲ့တော့ဒီနေ့သခင်ယေရှုခရစ်တော်လိုချင်တယ်ဆုတောင်းခြင်းအသက်တာကျွန်တော်တို့အသက်တာထဲမှာဘုရားသခင်ဆုတောင်းစေခြင်းသောကြောင့်ယုံကြည်သူတွေကလည်းလေတခါလေကြာရင်ဘယ်အချိန်မှဆုတောင်းလဲစိတ်ပါလက်ပါပေါ့စိတ်ပါလက်ပါဘယ်အချိန်မှတောင်းလဲဆိုတော့ကိုအစွမ်းစားနဲ့မဖြစ်နိုင်တော့တဲ့အမှုရာတစ်ခုကိုကြုံပြီးဆိုရင်တော့အဲ့မှာစိတ်ပါလက်ပါတောင်းပြီနော်အားလုံးနားလဲလွယ်အောင်ပြောမယ်ဆိုရင်တော့အခက်ခဲတွေ့တဲ့အခါကြာရင်တော့စိတ်ပါလက်ပါတောင်းတယ်ဒီနေ့အခက်ခဲမတွေ့တဲ့အခါမှာဆိုရင်တော့နော်
ပါလေညအိယာဝင်ဆုတောင်းတော့မှ thank you Jesus ဒီတလုံးပဲပြောပြီးခေါင်းပေါ်မှာအိတ်ချတက်လိုက်တာပဲနော်မနေ့အိယာထားလဲ thank you Jesus နဲ့ပဲထားလိုက်တာပဲတနေ့ကုန်သွားတာပဲဘာလဲအသက်တာထဲမှာအရန်နဲ့ခက်ခဲအမှုရာတွေမကြွားတဲ့အခါမှာဒီလောက်ပဲပြောလိုက်တယ်နော်ထမင်းစားလို့ကောင်းဖျားချွေးလို့စားရတဲ့ထမင်းခက်ခဲနဲ့စားရတာမဟုတ်ဘူးဖုတ်ပူမိတိုက်စားရတာမဟုတ်ဘူးအဲ့လိုပေါ့နော်အစင်ပြေနဲ့စားရနေတဲ့အချိန်မှာကျမတို့ယုံကြည်သူတွေကဗကံပဲအလေးပြုပြီးစားတဲ့ခရိယန်တွေအများကြီးပဲဘာလုပ်လိုက်လဲမသိဘူးဒီလိုပဲလုပ်ပြီးထမင်းစားသွားကြတာပဲနော်ဆိုတော့ကောင်းချီးမွမ်းရမှာလေကောင်းချီးမွမ်းရမှာဖြစ်တယ်အဲ့တော့ဖျားချွေးလို့စားရတာငြိမ်ဝတ်စွာစားရတာစားရတဲ့အစားအစာတို့ဒီဖျားကိုပုံကံဖို့စားခြင်းမဟုတ်ပါလို့လည်းဆုတောင်းအောင်မှာဖြစ်တယ်ဘာကြောင့်လဲဆိုကျမကဖျားကျွေးတဲ့အစားအစာစားတာအဲ့လိုကိုတယောက်တည်းဆိုအဲ့လိုမျိုးဖျားခင်ကိုတော့ကျွေးလို့စားရတာပါယေရှုတင်နဲ့ကိုတော့ကျွေးလို့စားရတဲ့ဤစားစာသည်ကိုတော့ကိုပုံခံဖို့မဖြစ်ရပါမိကြောင်းဒုစရိုက်ကိုပြုတ်ဖို့မဖြစ်ရပါမိကြောင်းဆုတောင်းတယ်ဘာကြောင့်လဲဆိုတခါကျလောကမှာမိဘတွေကကောင်းကျွေးကောင်းမွေးတယ်ဒါပေမဲ့မိဘတွေကောင်းကျွေးကောင်းမွေးတဲ့ဟာသားသမီးတွေကမိဘတွေကိုပြန်ပြီးတော့စန့်ကျင်ပဲလုပ်တာတွေရှိတယ်သူတို့ကောင်းကျွေးတယ်ကောင်းထားတယ်ဆိုတော့သူတို့စန့်ကျင်ဖို့မဟုတ်ဘူးသူတို့ကိုယိုသေးဖို့သူတို့ဘဝကောင်းစားဖို့ဖြစ်တယ်ဒီနေ့ကျမတို့ယုံကြည်သူတွေလည်းဘုရားခင်ကောင်းထားတယ်ဆိုတာကောင်းစားရတာကဒုစရိုက်ပြုဖို့မဟုတ်ဘူးနော်ဘုရားကောင်းကျွေးတယ်ခဏနေကြဘုရားမကြိုက်တာပဲလုံးကြတယ်သူတွေအများကြီးရှိတယ်နော်ဒါဒီနေ့ကျမတို့ရဲ့အသက်တာထဲမှာကိုတော်ကတပည့်တော်တွေပြောနေတယ်လို့ပဲယနေ့ယုံကြည်သူတွေလည်းဘုရားကပြန်ပြီးတော့နှိုးဆော်နော်နှိုးဆော်ပေးနေပါတယ်အဲ့တော့သင်တို့ဆုတောင်းပါတဲ့ဝမ်းမြောက်စရာစုံလင်ဖို့အတွက်တောင်းပါဝမ်းမြောက်စရာမကောင်းတော့တဲ့ဒီလောကကြီးထဲမှာဝမ်းမြောက်ခြင်းနဲ့နေ့ရက်စဉ်တိုင်းအသက်ရှင်ဖို့အလို့ငါဘုရားသခင်ကကျမတို့ကိုဆုတောင်းစေချင်ပါတယ်အဲ့တော့ယုံကြည်သူရဲ့အသက်တာထဲမှာဘုရားသခင်ကတက်တောင်းတက်တာနဲ့လေအစဉ်ပြေလေးမှာစိတ်ပါလက်ပါဆုတောင်းစေခြင်းတယ်ဒါပေမဲ့ကျမတို့ယုံကြည်သူတွေကအစဉ်ပြေတဲ့အချိန်မှာကောင်းဆုမတောင်းကောင်းဆုတောင်းဖို့အချိန်မီကြဘူးအဲ့တော့ဘုရားသခင်ကသူ့သားသမီးရဲ့အခက်အခဲတွေ့မှအသေးအံစိတ်ကောနှလုံးရောပါပြီးမှဆုတောင်းတယ်ဆိုတာကိုသိတဲ့အတွက်အခက်အခဲကိုမပေးခြင်းလည်းပဲပေးရတာဖြစ်တယ်ပေးခြင်းလို့တော့မဟုတ်ဘူးဘာကြောင့်လဲအခက်အခဲတွေ့မှသူဆုတောင်းပါဦးကိုဆုတောင်းပါဦးเนาะဆရာတစ်ပါးရဲ့တက်တဲ့ခံချက်ကိုကျွန်မကြားရတယ်ခရီးစဉ်တစ်ခုမှာကျွန်တော်တဲ့မထင်မှပဲထောင်ကျသွားပါတယ်ခင်ဗျာတဲ့ကျွန်တော်ထောင်ကျတဲ့အချိန်မှာလေတဲ့ဒိုင်လာ3ချိန်ဆုတောင်းတာနဲတောင်နဲသေးတယ်ကျွန်တော်အဲ့ထက်မှာ3ချိန်မကောက်ဘူးတဲ့ဘယ်နဲ့ချိန်လည်းမသိကျွန်တော်ထွက်ချင်လို့เนาะသူဆုတောင်းတာဒိုင်လာတစ်နေ့3ချိန်ဆုတောင်းတာနဲတောင်နဲသေးရဗျာကျွန်တော်ထောင်ထဲမှာဆုတောင်းတာမှအဆက်မပြတ်ပဲကျွန်တော်ထောင်ထဲရောက်ရတဲ့အကြောင်းရလဲတဲ့ကိုတော်မသိဘူးတော့ဟာဟိုသူ့ကိုဖမ်းလိုက်တာတော့မတင်ကာမှုပေါ့အဲ့ဒါနဲ့သူထောင်ထဲရောက်သွားဘလို့မှရှင်းပြလို့မရအောင်ထောင်ထဲရောက်သွားနောက်ထောင်ထဲရောက်မှ तू ကဩဘုရားခင်အကြံစီရှိရဆို तू သိလိုက်တယ်ထောင်ထဲရောက်တဲ့ခါကျတော့အမှထောင်ထဲမှာအရင်ရောက်နေတဲ့သူ့ရဲ့စီနီယာထောင်သားတွေပေါ့စီနီယာထောင်သားတွေကသူ့ဘာအတွက်နဲ့ခမ ्या ကဖမ်းခံရတာလဲဘာညာသူ့ကိုမေးတာပေါ့ तू ကပြောတယ်ကျွန်တော်ကမတင်ကာမှုခမ ्या အပြင်မှာဘာလုပ်လဲမသူနေတယ်ကျွန်တော်အပြင်မှာတဲ့ကျွန်တော်စီးပွားရေးသမားလို့ကျွန်တော်လေးတဲ့ဟိုခရိယန်အမှုတော်ဆောင်ပါအော်အမှုတော်ဆောင်လားတင်းဟုတ်လားဟုတ်တယ်အဲ့ဒါသူဝမ်းသာကျေးဇူးတော်ပဲကျွန်တော်တို့တွေနှုတ်ကပတ်တော်တွေစာငတ်နေတယ်ပွဲတော်တွေစားခြင်းတယ်ဖျားခင်ထောင်ထဲကိုအမှုတော်ဆောင်တယောက်လောက်ပို့ပေးပါလို့ကျွန်တော်တို့ဆုတောင်းနေတာအခုပို့ပေးတာတဲ့သူတို့တောင်းလို့သူရောက်လာတာတဲ့နော်သူကပြောတယ်မင်းတို့ကလည်းကွာဘလို့ကြီးတောင်းတာလဲနင်တို့ဆုတောင်းချက်ကြောင့်ငါမှထောင်ထဲရောက်လာရတယ်နော်ဆိုတော့သူတို့ထောင်ထဲရောက်မှနှုတ်ကပတ်တော်တွေသူတို့တိဆောက်ပေးမဲ့အမှုတော်ဆောင်တွေစာငတ်လာတယ်ထောင်ထဲရောက်မှပွဲတော်စာငတ်လာအဲ့ကြမှာသူတို့5-6ယောက်ရှိတယ်ကဲတို့ဆုတောင်းကြပဲဘုရားတတ်နိုင်ပါသူတို့တောင်းတာကတော့သူတို့ထွက်ပြီးတော့အပြင်မှာနော်ဘုရားကျောင်းလေးတက်ပြီးတော့နှုတ်ကပတ်တော်လေးအဲ့လိုမျိုးပေါ့သူတို့တောင်းတာဘုရားခင်ကျွန်တော်တို့မထွက်ရသေးရင်လည်းအမှုတော်ဆောင်တယောက်ပေးတွေ့တခါလေကြာရင်ထောင်နေမှာလေအမှုတော်ဆောင်တွေကမေတ္တာသွားပြတာရှိရလေနော်ထောင်နေမှာသွားပြီးတော့ဟိုပွဲတော်ပွေးတဲ့ဆရာတွေရှိရဲ့မေတ္တာသွားပြပြီးတော့ဝင်ရတဲ့ဆရာတွေရှိပါလေနော်အဲ့လိုရှိတယ်ဒါပေမဲ့ तू ကလည်းသူတို့ကလည်းဘလို့တောင်းလဲထောင်ထဲကိုရောက်လာဖို့ထိတောင်းတာလေနော်အဲ့တော့ဆိုတော့ဟိုဆရာကလည်းဗာလဲသူတို့ဆုတောင်းတန်ကိုဘုရားနားထောင်ပြီးတော့အဲ့ဒီဆရာကထောင်ထဲရောက်ပြီးတော့သူတို့သွားတိဆောက်ပြရဩမင်းတို့တောင်းလို့ငါထောင်ထဲရောက်လာတာပဲနော်သူတို့တိဆောက်ပေးတယ်ပွဲတော်တွေပြီးတဲ့အခါမှာသူတို့အသက်တာထဲမှာလူသစ်တွေဖြစ်လာပြီးတော့ပေါ့နော်နောက်ပိုင်းသူထွက်သူဘာပြောလဲကျွန်တော်ထောင်ကထွက်တဲ့အခါမှာဒိုင်ရလာတစ်နေ့3ကြိမ်မမီတော့ပြန်ဘူးဗျာတဲ့
နော်ဆိုတော့ထောင်ထဲမှာတော့ကျွန်တော်ကလေဒိုင်လာတစ်နေ့3ချိန်ကအေးစီပဲကျွန်တော်ကလေတစ်နေ့3ချိန်မကောက်ဒိုင်လာကိုကြော်တယ်ဒါပေမဲ့ကျွန်တော်ထောင်ထဲကထွက်လာတဲ့ချိန်မှာတော့တဲ့အမှုတော်ဆောင်တော့အဲ့ဒါကျွန်တော်ထောင်ထဲကထွက်လာတဲ့ချိန်မှာဒိုင်လာကိုမမီတော့ပြန်ဘူးဗျာဒီနေ့ကျွန်တော်တို့ယုံကြည်သူတွေကဘေးချက်နံချက်တွေကနေကိုတော်ကယ်ဖို့လိုလာပြီဆိုရင်ကျွန်တော်တို့ရဲ့ဆုတောင်းခြင်းကတော့စိတ်ကလေးဖြစ်တယ်နော်အခုနောက်လို့ပြောလို့ဆုတောင်းတဲ့အခါမှာလဲကျွန်တော်တို့ဆုတောင်းတတ်ဖို့တော့လိုတယ်ခုနထောင်ထဲမှာရှိတဲ့လူလည်းကိုယ်တော်ဆံငတ်တယ်ပွဲတော်ဆံငတ်တယ်သူတို့ဆုတောင်းတတ်ဖို့လိုတယ်နော်သူတို့ဆုတောင်းချက်နည်းနည်းလေးလွဲလာတဲ့အမှုတော်ဆောင်တွေဘာမှမထောင်ထဲရောက်ပြီးတော့သူတို့နဲ့အတူပါဖြစ်လဲထောင်သားဖြစ်ခဲ့ရတယ်နော်ဒါပေမဲ့ဘုရားခင်ကတကယ်ပဲကောင်းမြတ်တောင်တွေ့ရတယ်အဲ့တော့ကျွန်တော်တို့ယုံကြည်သူတွေဆုတောင်းရမယ်ဒါပေမဲ့ဆုတောင်းတဲ့အခါမှာလဲဆုတောင်းတတ်ဖို့လိုတယ်ပေါ့နော်ကောရိန္သုဩဝါဒစာပထမစာဆောင်မှာကျွန်တော်ဖတ်ချင်တယ်ကောရိန္သုဩဝါဒစာပထမစာဆောင်အခန်းကြီး14မှာဘုရားခင်ပြောထားတဲ့အရာလေးပေါ့နော်ကောရိန္သုဩဝါဒစာပထမစာဆောင်အခန်းကြီး14အပိုင်းငယ်15မှာပေါ့နော်1ကော14-15မှာတို့ဖြစ်လေအဘယ်တို့ပြုရမည်နည်းတဲ့စိတ်နှလုံးနဲ့၎င်းဉာဏ်နဲ့၎င်းဆုတောင်းရမည်စိတ်နှလုံးနဲ့၎င်းဉာဏ်နဲ့၎င်းတခြင်းဆိုရမယ်ဆုတောင်းတဲ့အခါမှာသူ့ရဲ့စီမင်းစည်းကမ်းရှိပါတယ်ဘုရားခင်သတ်မှတ်ပေးထားတဲ့စီမင်းစည်းကမ်းကတော့ဆုတောင်းတဲ့ယုံကြည်သူတယောက်ဆုတောင်းတဲ့အမှုတော်ဆောင်တယောက်ဟာစိတ်နှလုံးလဲပါရမယ်ဉာဏ်လဲပါရမယ်ဒီနေ့ဘုရားကိုချီးမွမ်းတခြင်းဆိုတဲ့အခါမှာစိတ်နှလုံးလဲပါရမယ်ဉာဏ်လဲပါရမယ်တခါလေကြာကျွန်တော်တို့ဆုတောင်းတဲ့ဉာဏ်မပါဘူးစိတ်နှလုံးတော့ပါတယ်စိတ်လုံးကတော့တကယ်ပဲဘုရားရှိမှာပေါ့နော်စိတ်လုံးကရောက်ပြီးတော့ကျွန်တော်တို့ဆုတောင်းတယ်ဒါမဲ့ဉာဏ်ကလည်းလိုသေးတယ်ဆုတောင်းမှားလို့မရဘူးဆုတောင်းမှားပြီဆိုကိုယ်ဆုတောင်းချက်နဲ့ကိုယ်ဒုက္ခပြန်ရောက်တတ်တယ်နော်ရေဖတ်သားကိုကြည့်လိုက်လေသူဆုတောင်းချက်နဲ့သူဒုက္ခပြန်ရောက်တာလေကိုတော့ကျွန်တော်အာမုံအမျိုးတွေကိုအနိုင်ပေးလေကျွန်တော်အိမ်ပြန်လို့ကျွန်တော်ပထမဆုံးကြိုတဲ့လူကိုတဲ့ရစ်ပူစော်မယ်အဲသူဆုတောင်းမှားတာလေသူဆုတောင်းမှားတဲ့အတွက်ဘာဖြစ်လဲသူဆုတောင်းချက်နဲ့သူဒုက္ခပြန်ရောက်တယ်ဒါကြောင့်ကိုယ်ဆုတောင်းချက်နဲ့ကိုဝမ်းမနေရဖို့အရေးကြီးတယ်နော်အဲ့တော့ဆရာတစ်ပါးသက်သေခံချက်နော်ပြန်ကြားရတယ်ကျွန်တော်တဲ့ခီးစဉ်တစ်ခုသွားတဲ့အခါမှာတဲ့ဘုရားခင်ကျွန်တော်လည်းဘုရားသားဘုရားရဲ့အမှုတော်ဆောင်ဖြစ်တယ်နော်ကျွန်တော်စီးရမယ့်ကားကိုပြင်ဆင်ပေးပါနော်ကားပြင်ဆင်ပေးရင်လည်းကားကောင်းပြင်ဆင်ပေးပါသူကအဲ့လိုဆုတောင်းတယ်နော်ပတ်စံပေးရမယ်အတူကားကောင်းမှစီးမယ်ကိုတော်ရဲ့အဲ့လိုမျိုးပေါ့နော်ကျွန်တော်တို့ကလည်းဖရားသားပဲတင့်ကိုအမိမဖြစ်စေဘူးနော်ခေါင်းဖြစ်စေမယ်လို့ပြောတဲ့ဖရားပဲစသဖြင့်ပေါ့နော်အဲ့တော့တင့်ကိုအမိမဖြစ်စေဘူးခေါင်းဖြစ်စေမယ်လို့ပြောတဲ့ဖရားပဲအဲ့တော့ तू ကအဲ့ဒီကျမ်းပိုက်တွေကို तू ကရထားတယ်နော်အဲ့ဒီကျမ်းပိုက်တွေကို तू ကရထားတဲ့အတွက်ဖရားသခင် तू ကလည်းအဲ့ကျမ်းပိုက်လေးနဲ့ तू ကဆုတောင်းတာနော်အဲ့တော့ဆုတောင်းတော့သူခီးစဉ်သူ့ကိုဘုရားသခင်ကကားပြင်ဆင်ပေးပါတယ်ကားပြင်ဆင်ပြီးတော့စချင်းစီးမယ်လို့တဲ့အခါမှာကားကောင်းရလားနော်အဲ့နာသူသွားတယ်ဒီနားထိုင်လို့ရလားနော်ဘလောက်လဲမေးတာပေါ့ဒါပေမဲ့ तू ကကားသမားဘာပြောလဲဆိုဩတဲ့ကိုဝင်ဆောင်ထိုင်မှာမို့လို့တဲ့ဘာပဲဖြစ်ဖြစ်တဲ့ဟိုအစင်ပြေတဲ့နေရာလေးထိုင်ပေးလိုက်ပါလားတဲ့ဩကိုဝင်ဆောင်ဆိုတော့လေငါတို့ကယောက်ျားသားပဲဦးစားပေးရမှာပေါ့အားနဲ့ကိုဝင်ဆောင်ကအဲ့ဒီရှေ့ခါမှာထိုင်တယ်အားနဲ့ तू အားတဲ့ဟိုရှေ့ရောက်ရင်တော့ तू ကသူ့နေရာရောက်ဆင်းမှာပါနော်ဆရာကအိုးအဆုံးထိလိုက်ပါဆိုတော့နော်ဒီကိုဝင်သက်ဆင်းတဲ့ခါကျရင်တော့လိုက်ပေါ့အဲ့ဒီနေရာကိုစီးပေါ့ဟုတ်ကဲ့သွားတယ်အဲ့ဒီကိုဝင်တဲ့အမျိုးသမီးကသူ့ဆင်းမဲ့နေရာလဲရောက်တော့ဆင်းတဲ့ခါကျ तू ကလည်းအဲ့ဒီ तू ကဘယ်နားထိုင် तू အစင်ပြေမဲ့နေရာကြည့်အပေါ်ကြည့်လိုက်တော့လေဟိုပါလေပစ္စည်းတွေတင်တော့နည်းနည်းဟိုပါပေါ့နော်များတော့အပေါ်မှာလဲ तू ကမစီးချင်ဘူး तू ဒီလိုတောင်ပေါ်သွားတဲ့ကားဆိုလား तू ပြောရမှာနော်အဲ့တော့အိုးတဲ့လွတ်လပ်ပဲတဲ့လွတ်ကားလည်းမူးတတ်တယ်ဆိုတော့တဲ့လွတ်လပ်ပဲဆိုပြီးတော့ तू ကဟိုးအရှိကားကောင်းအဖုံးမှာသွားထိုင်လိုက်တယ်တဲ့အဲ့တော့အဲ့ကိုဝင်တဲ့က तू စင်းမဲ့နေရာလဲအော်ကိုဝင်တဲ့စင်းပြီဆိုတော့ငါနေရာရမှာပဲဆိုပြီးတော့ तू ကလည်းသွားပြန်တဲ့အရှိခါကိုသွားတဲ့ခါကျတော့ဘာဖြစ်လဲမရပြန်ဘူးနော်သူ့ထက်ဦးစားပေးရမယ့်ပုံကိုတရားရောက်လာဩဒါတော့နော်ဘာပဲဖြစ်ဖြစ်ဟိုဘလို့ခေါ်မလဲနည်းနည်းဟိုဝန်တန်းမှာအရေးပါတဲ့ပုံကိုကြီးပေါ့နော်အားနာပါလေဗျာဆိုပြီးတော့ဘာဖြစ်လဲသူ့နေရာပေးလိုက်ပြန်အဲ့ဒါ तू ကလည်းဟိုအရှိကားခေါင်းရက်မှာတွားထိုင်ပြန်ရောကားကောင်းအဖုံးမှာတွားထိုင်ပြန်ရော
အဲ့ဒါတွိုင်းနဲ့နောက်ဆုံးကြတော့ဖြစ်လေသူကားအကောင်းခမ်းမှမထိုင်ရပဲနဲ့သူလိုရခီးရောက်သွားတယ်ပေါ့သူဘုရားကိုပြောတယ်ရောက်တဲ့နေ့ဘုရားခင်ကောင်းကောင်းမွန်ပို့တဲ့အတွက်ယေရှုတင်တယ်ဒါပေမဲ့ဘုရားခင်ကျွန်တော်ဆုတောင်းတယ်လေတဲ့ကားကောင်းမှထိုင်ရဖို့ကျွန်တော်ဆုတောင်းတာဘာဖြစ်လို့ကျွန်တော်ကိုအခွင့်မပေးတာလဲကျွန်တော်ဆုတောင်းတာပဲနော်အမိမဖြစ်စေခေါင်းဖြစ်စေမဲ့ကြမ်းပိုက်လဲဆွဲကံပြီးကျွန်တော်ဆုတောင်းတာပဲတဲ့ဘာကြောင့်ကျွန်တော်ကိုဘုရားခင်ကသူ့စိတ်ဝင်နေတယ်ငါသားတဲ့မင်းတောင်းတဲ့အတိုင်းငါပြုတ်တယ်လေတဲ့မင်းကားကောင်းပြောတဲ့အတွက်မင်းထိုင်ရတာခေါင်းပဲလေတဲ့အမိမမဟုတ်တာနော်ဆိုတော့ तू ထိုင်ရ तू ကားရှိတ်ခါလုံးမှ तू မဆုမတောင်းတာကားကောင်းဆိုတကယ်အရှိကခေါင်းကြီးပေါ်မှာ तू သွားထိုင်ရတာအဲ့ဒီခေါင်းပေါ်မှာ तू ဟုတ်ခီးဆုံးထိပေါ့နော်ဆိုတော့သူ့ရဲ့ဆုတောင်းချက်ကိုဘုရားကအဖြေပေးပါတယ်တခါလေကြိုက်ကိုတောင်းနေတဲ့အရာကိုကမဖြစ်လေကိုဘလို့ပြောလဲဆိုကိုပြန်တတိယမှာအဲ့တော့ဒီနေ့ကျမတို့ဘုရားကိုဆုတောင်းတဲ့အခါမှာလေရေဖတ်သားရဲ့ဆုတောင်းချက်ကိုကျမတို့ကသင်ခန်းစာယူရမယ်ကိုဆုတောင်းနေတဲ့အရာကကိုကိုထိခိုက်စေမဲ့အရာလားကိုဆုတောင်းနေတဲ့အရာကိုဝမ်းနည်းစေမဲ့အရာလားဆိုတာကိုလေဒီနေ့ကျမတို့ကဆုတောင်းတတ်ဖို့လိုတယ်။တော့ဝမ်းမြောက်စရာကြောင်းစုံလင်စေခြင်းကတောင်းပါလို့ပြောတယ်ဖခင်။ဆုတောင်းပြီးတော့ဘာလို့ဝမ်းနည်းရတာလဲ။ဆုတောင်းနေရတာနဲ့ဘာဖြစ်လို့ကျမတို့ဝမ်းမမြောက်ရတာလဲ။ဒါဆိုရင်တော့ဆုတောင်းတတ်ဖို့လိုလို့ဖြစ်ပါတယ်။နော်။အဲ့တော့ဆုတောင်းတဲ့အခါမှာစိတ်နှလုံးလဲပါရမယ်၊ဉာဏ်လဲပါရမယ်။နော်အဲ့တော့ဒီနေ့ကျမတို့ဘာအတွက်ဆုတောင်းခိုင်းလဲနော်အစားအသောက်ကျေးဇူးတော်ချီးမွမ်းဖို့ဆုတောင်းခိုင်းတယ်ဆိုရင်အစားအသောက်အတွက်ကျေးဇူးတော်ချီးမွမ်းဆုတောင်းမယ်တချို့ရဲ့အစားအသောက်အတွက်ဆုတောင်းခိုင်းရင်စဘာဆိုင်တယ်စဘာဆိုင်တော့ကရဆိုင်အောင်မအပင်ကြီးအောင်မပါနော်ရိတ်အောင်မကြိတ်အောင်မစံပြမချက်အောင်မပြောပါလေထမင်းစားမဲ့လူကပူပူနွေးနွေးလေးကဆုတောင်းလိုက်အေးဆက်သွားအောင်ဆိုတော့ကျေးဇူးတော်ချီးမွမ်းပြီးစားရမယ့်ထမင်းဟာဆုတောင်းပေးတဲ့လူကစဘာဆိုင်နေမှတော့ဘာဖြစ်လဲထမင်းစားရတာကအဆင်မပြေတော့ပြောချင်တာကဒီနေ့ကျမတို့ကိုဘာအတွက်ဆုတောင်းခိုင်းတာလဲဘာအတွက်ချီးမွမ်းခိုင်းတာလဲအဲ့လိုမျိုးသိရပါဘောနော်အဲ့တော့တစ်ခါလေကြာရင်ကျမတို့တက်တာထဲမှာစိတ်နှလုံးလဲပါရမယ်ဉာဏ်ကလည်းပါရမယ်ဉာဏ်မပါဘူးဆိုရင်ကျမတို့ရဲ့ဆုတောင်းချက်ကသူများအတွက်ညီငွေစရာဖြစ်တတ်တယ်ကျမတို့ရဲ့ဆုတောင်းချက်ဟာဒီနေ့ကျမတို့အတွက်ဝမ်းနည်းစရာလည်းဖြစ်တတ်တယ်ဉာဏ်ပါရတယ်နော်အဲ့တော့စိတ်နှလုံးလဲပါရတယ်စိတ်လုံးကဟိုရောက်ဒီရောက်လို့လည်းမရဘူးနော်အဲ့တော့ကျမအိမ်တဲမှာfollow up သွားပြီးတော့နော်နှုတ်ကပတ်တော်နဲ့ follow လုပ်ပြီးတဲ့အခါမှာဆုတောင်းမယ်ဆိုပြီးတော့နှစ်ယောက်သားဆုတောင်းတာဆုတောင်းပြီးတဲ့အခါကျတော့ကျမဆုတောင်းပြီးတဲ့အချိန်မှာအာမင်ထူတဲ့အခါမှာအဲ့ဒီအမကြီးကမရှိဘူးဘယ်ရောက်သွားရလဲပေါ့နော်အဲ့နဲ့ခဏနေကြသူပြန်ဝင်လာတယ်ဆုတောင်းနေတော့ဘယ်ရောက်သွားသူကဘာပြောလဲဆုတောင်းနေတော့နဲ့စိတ်ထဲမှာတဲ့မိဖို့ကြောင့်မှငါအိုးမအုပ်ခဲ့မိတာတတိယလို့တွားအုပ်တာကြည်စားဆိုတော့तू ကလေဆုတောင်းနေနဲ့စိတ်နှလုံးကဘုရားရှင်မရောက်ဘူးမိဖို့ကြောင့်ကငါအိုးကိုရောက်သွားတာနော်တခါလေကျဆုတောင်းနေရင်လည်းကျွန်တော်စိတ်နှလုံးမပါတဲ့အခါကျတော့ဆုတောင်းနေရင်လည်းကိုယ်စိတ်ကဘုရားရှင်မြောက်ကိုယ်စိတ်ကကဘာပတ်နေတာနော်ဆုတောင်းနေရင်လည်းကျွန်တော်ကဘုရားစိတ်နှလုံးမပါရင်တော့ကျွန်တော်ရဲ့အတွေးထဲမှာစိတ်နှလုံးကတတိယတဲ့အရာအကုန်ဝင်လာတာပဲနော်ဆုတောင်းနေရင်လည်းလေအဲ့လိုမျိုးပေါ့ဆိုတော့ဒီနေ့ကျွန်တော်ကစိတ်နှလုံးလဲပါရမယ်စိတ်ပါလက်ပါပြီပေါ့နော်တခါလေကြိုက်ဖရားရဲ့သားသမီးတွေကဖရားဥသာစကားပြောနေစိတ်ကဖရားရှင်မရဘူးနော်အဲ့လိုမျိုးရှိတယ်ဒီနေ့ကျမတို့ရဲ့စိတ်ကဖရားရှင်ကိုရောက်လာတယ်ချင်းကျမတို့စကားပြောရင်တော့ဟဲ့ငါနေ့ဥသာစကားပြောဟဲ့စိတ်ကနေ့ရှင်မှမရှိဘူးငါလေးအဲ့မှာရောက်နေတာအဲ့လိုဆိုရင်နားထောင်ပေးတဲ့လူကလည်းဘယ်လိုဖြစ်မလဲဘယ်လိုလို့နားထောင်ချင်မှာဟဲ့နေ့ဥသာငါစကားပြောစိတ်ကဟိုရောက်နေဆိုတော့အဲ့ဆိုလာမပြောရနဲ့သွားလို့ပဲပြောလိုက်တယ်မဟုတ်တယ်မလားတခါလေကြအဲ့လိုရှိရနော်အေးငါလေးနေ့သားစကားပြောငါစိတ်ကဟိုရောက်နေတာဖြစ်တယ်တချို့ကလေကျမတို့ကလူချင်းမှတော့ဖြစ်အောင်မကောက်ဖရားမှလည်းအဲ့လိုပဲဆုတာတောင်းတာစိတ်ကဖရားရှိမရဘူးပြဿနာအတွက်ဆုတောင်းတယ်စိတ်ကဖရားရှိမရဘူးစိတ်ကပြဿနာမှာသွားရောက်နေတယ်အဲ့ဒါကကျမတို့အတွက်စိုးကျိုးဖြစ်စေရပေါ့နော်အဲ့တော့ဒီနေ့ကျမတို့ရဲ့တက်တာထဲမှာဆုတောင်းတဲ့အခါမှာလည်းကြားစာကသတိပေးပါတယ်စိတ်နှလုံးကလည်းဖရားရှိရောက်ရမယ်ပြီးတော့ဆုတောင်းရင်ဉာဏ်လေးလည်းပါရမယ်ဆိုပြီးတော့ပြောပါတယ်နောက်ပြီးတော့စိတ်နှလုံးနဲ့၎င်းဉာဏ်နဲ့၎င်းတခြင်းနဲ့ဆိုပါနော်တခြင်းဆိုတဲ့အခါမှာလည်းကျွန်တော်တို့စိတ်နှလုံးသားလေးနဲ့နော်ဘုရားသခင်နှစ်သက်တဲ့စိတ်သဘောထားလေးနဲ့တခြင်းဆိုမယ်စိတ်နှလုံးလေးနဲ့တခြင်းဆိုမယ်ပြီးတဲ့အခါမှာလည်းဉာဏ်နဲ့ဆိုပါနော်ပြောချင်တာကဉာဏ်နဲ့ဆိုပါစိတ်နှလုံး၎င်းဉာဏ်နဲ့၎င်းကိုချီးမွမ်းတဲ့အရာကဘယ်အတွက်ချီးမွမ်းရမှာလဲ
ကျေးဇူးတော်ချီးမွမ်းခြင်းမှာတချင်းဆိုခိုင်းနေရလားနာရေးမှာဆိုခိုင်းနေတာလားလက်ထပ်မင်္ဂလာပွဲမှာဆိုခိုင်းနေတာလားလက်ထပ်မင်္ဂလာပွဲမှာအာသုဘတချင်းသွားဆိုလို့မရဘူးလေနော်အေးအဲ့လိုမျိုးပေါ့ညံပါရတယ်တခါလေကြိုက်ဖြစ်တတ်တယ်နော်ကျမမော်လမြိုင်ခီးစင်မှာကျေးဇူးတော်ချီးမွမ်းခြင်းအစီအစဉ်မှာလူငယ်လေးတယောက်တချင်းကိုထဆိုခိုင်းတာဒီချိန်မှာမင်းတယောက်တည်းသွားနှစ်ပါတဲ့ဟဲ့သူများချီးမွမ်းခြင်းတချင်းမှာဓာကြီးလာဆိုတယ်သူများတွေကသူ့အကုန်ဝိုင်းကြည့်ရပါနော်သူတို့အိမ်မှာကဘာဖြစ်လဲဆောင်ဝဲအောင်လို့ဆိုလားเนาะကျေးဇူးတော်ချီးမွမ်းတာအဲ့ဒါကျမတို့လည်းအဲ့ခီးစင်မှာကြုံတော့သွားတဲ့အခါမှာကျေးဇူးတော်ချီးမွမ်းတဲ့အိမ်မှာเนาะအခုချိန်မှာအဲ့ဒါသူတို့လူငယ်ဘယ်သူပေါ့တချင်းထားဆိုကျမနားထောင်ဒီချိန်မှာမင်းတယောက်တည်းသွားနှစ်ပါဆိုတော့တချို့ဘာကြီးလဲဒါကြီးကငါနာရေးမှာကြားဘူးပါလေပေါ့เนาะဆိုတော့သူများတွေသူ့ဝိုင်းကြည့်နေကြတယ်เนาะဆိုတော့ကျေးဇူးတော်အောင်မြင်မှုအတွက်ချီးမွမ်းနေပါဒီချိန်မှာမင်းတယောက်တည်းသွားနှစ်ပါဆိုတော့နာရေးတချင်းကိုလားဆိုရယ်เนาะအဲ့တော့ तू ကလည်းဆိုရယ်သူကဘာမင်းကကွာတဲ့ဒီချိန်မှာဘာလို့ကြည့်ဟာငါဒီချင်းတအားကြိုက်တာကွာတဲ့ဘယ်နာဖြစ်ဖြစ်ဒီချင်းပဲဆိုချင်တာအော် तू ကြိုက်တာ तू ကြိုက်လို့နော် तू ကြိုက်လို့ तू ဆိုတာတော့ဟုတ်တယ်ဒါပေမဲ့ညံလေးလဲသုံးလေဒီချင်းဒီနားမှာဆိုဘယ်လိုလုပ်မလဲဟုတ်တယ်မလားနော်အေးအဲ့လိုမျိုးပေါ့ဆိုတော့ကျမသိတဲ့ဒီ Sunday School ဆရာမလေးတယောက်လဲသူ့ရဲ့အဖြစ်ပြက်ကလည်းပဲအသေးအတန်ဖြစ်နေတဲ့သူ့အဖွာနာမှာနော်သူ့ရဲ့အမေကပြောကဲတဲ့နေ့ဖွာနာမှာနေလိုက်ဟဲ့တဲ့သူ့ကိုဖျားခေါ်ငါတို့မသိပဲနေအောင်ပဲပေါ့သူ့သမီးကိုဆောက်ဟုတ်ကဲ့ရတယ်နော်အမိုးသားသူ့အမွားထမဲဆိုသူ့အဖွားနာအဖွားအဖေဘာဖြစ်တဲ့ညပြစကားလေးပြောပါနော်သူဖေကတော့စကားအလောက်မပြောနိုင်တော့ဟိုတတိတော့ရှိတယ်နည်းနည်းလှုပ်ပဲပြောနေသူကလည်းအဲ့လိုပဲတဲ့သူ့အဖေနာမှာသွားပြီးဒီခါမှာမင်းတယောက်တည်းသွားနေပါတချို့သွားစုံနေသူ့အဖေနာမှာသူ့ဖေကဒီလိုပဲသူကြည့်တယ်ပေါ့နော်ဆိုတော့သူ့အမိုးကဟိုမိဖို့ကြဟဲ့နေ့ပွားနာမှာဘာတချင်းလေးရှောက်စုံနေရလဲပြန်ပြီးတော့တတိပြရတယ်နော်သူကလည်းမပြောနဲ့မသိဘူးတဲ့သမီးကလေအခုတော့ဒီချင်းမဲ့ပါဆက်ထဲမှာဆွဲနေတာနော်မကြောက်သူ့အဖေကိုဖေကခေါ်သွားပါလေရောဒီအဲ့လိုမျိုးပေါ့ဆိုတော့ तू ကဒီတချင်းလေးဆွဲနေလို့ဆိုလိုက်ပြီမဲ့ဘေးကကြားတဲ့လူကဘာဖြစ်လဲ तू ဆိုနေရတဲ့လူကမကြားမှလို့အသက်ငယ်နေတဲ့လူနာမှာဒီတချင်းလေးသွားဆိုတော့ဘာဖြစ်လဲငါ့ကိုမြန်ပြန်ခိုင်းတာပဲဆိုတော့အတူတူပဲပေါ့နော်အဲ့လိုမျိုးတွေဖြစ်နေအခုခေတ်ကာလမှာလဲလူတွေကအခက်ခဲရောက်လို့ဒုက္ခရောက်နေပါတယ်ဆိုမှကျမတို့အားပေးစကားမပြောတဲ့ပဲအေးအဲ့ဒါကောင်းတယ်မထနေလို့ဘုရားဆုံးမတာသွားပြောတဲ့ခါကျတော့ငါအိမ်ဘယ်မှုတော်ဆောင်မလာတော့နဲ့တဲ့အဲ့လူကြောက်လဲကျမတွေ့ဘူးတယ်ငါတို့ကတဲ့ဒုက္ခရောက်နေပါတယ်ဆိုမှငါတို့ကိုအားမပေးတဲ့ပြင်အေးအဲ့ဒါဘုရားဆုံးမတာဒီကာဘုရားအဲ့တော့ဘယ်မှုတော်ဆောင်မလာတော့နဲ့အဲ့လိုမျိုးပေါ့နော်သူတို့အရွယ်အစားကအဲ့ဒီခြေခဲတဲ့အစားကိုကျွေးရမယ့်အရွယ်မဟုတ်ဘူးလေအဲ့တော့အမှုတော်ဆောင်ကခြေခဲတဲ့အစားကိုအဲ့ဒီတငယ်အရွယ်ကိုသွားကျွေးလိုက်တော့သွားရောနောက်ထပ်တိဆောက်ပေးဖို့အဆင်မပြေဘူးဒါကိုကျမတို့ညံပါရတယ်နော်ဒါကိုဘုရားကျန်လည်းသတိပေးထားတယ်ဒီနေ့ကျမတို့ကဟောယုံမဲမဟုတ်ဘူးညံလေးလဲပါရတယ်တချင်းဆိုပဲတက်ပဲမဟုတ်ဘူးညံနှလုံးသားလေးနဲ့လည်းစိတ်နှလုံးလဲပါရမယ်ပြီးတဲ့အခါမှာညံလေးလည်းပါရမယ်ဘယ်အတွက်ချီးမွမ်းနေရလဲဘာအတွက်ဆိုနေရတာလဲပေါ့နော်တခါလေကြာရင်တချို့တွေတချင်းဆိုတဲ့ခါကျရင်နားထောင်ကြည့်ညံပါလားမပါလားနော်သူတို့ပြောတဲ့အရာလေဆိုခြင်းချီးမွမ်းခြင်းလို့ချီးမွမ်းတာပါတဲ့ပေါ့နော်အတန်တော့မကောင်းဘူးတဲ့အတန်ကိုနားမထောင်ပါနဲ့တဲ့စာသားပဲနားထောင်ပေးပါတဲ့အဲ့ဆိုရင်မဆိုနဲ့လေစာသားပဲဖတ်လေစာသားအတန်ကိုနားမထောင်ပါနဲ့တဲ့စာသားပဲနားထောင်ပေးပါဆိုကျမတို့နားတစ်ဖက်ကပိတ်ပြီးတော့တစ်ဖက်ကဖွင့်ရမှာလားနော်ဒါမှမဟုတ်ရင်ဘလို့လဲသူကအတန်ကိုနားမထောင်ပါနဲ့တဲ့စာသားပဲနားထောင်ပါဆိုတော့ဒါဆိုမဆိုနဲ့လေतू အတန်ကောင်းလားမကောင်းလားဆိုတော့ तू ဆိုတာနဲ့ तू အတန်ကောင်းကောင်းကျမတို့သိမှာပဲလေဒါပေမဲ့ तू ကမဖြစ်လဲညံမပါတဲ့အတွက်သူ့ရဲ့အတန်ကိုနားမထောင်နဲ့တဲ့စာသားပဲနားထောင်ဆိုဘလို့ခွဲပြီးနားထောင်လို့ရပါလဲဒီနားတွေဟုတ်တယ်မလားဒါဆိုအတန်နားမထောင်နဲ့စာသားပဲနားထောင်ဆိုဖတ်ပြလိုက်ပေါ့ဟုတ်တယ်မလားပြောချင်တာကဒီနေ့ဆိုပါတန်ကောင်းသည်ဖြစ်စေမကောင်းသည်ဖြစ်စေခီးတဲ့သည်ဖြစ်စေမတဲ့သည်ဖြစ်စေချီးမွမ်းခြင်းတဲ့အတွက်ချီးမွမ်းလိုက်အရှိကနေအဲ့ဒါမပြောနဲ့အဲ့ဒါပြောတဲ့ခါကျတော့ဉာဏ်ပညာမဲ့တဲ့အတွက်အောက်ကသူ့တခြင်းကိုနားထောင်မဲ့လူကအစင်မပြေတော့ဘူးနော်နောက်ကျမတို့ချီးမွမ်းတဲ့ခါမှာဉာဏ်လေးပါရတယ်ချီးမွမ်းပါချီးမွမ်းထိုက်တဲ့ဘုရားသိတ်ကောင်းမြတ်တဲ့အတွက်တယောက်နဲ့တယောက်ဘုရားကဆုကျေးဇူးပေးထားတာမတူဘူးဆိုခီးမအောင်ဆိုတက်လူရှိတယ်ခီးမအောင်ဆိုတက်လူရှိတယ်အတန်ကောင်းခီးတော်မှန်တဲ့အတန်ကောင်းတဲ့လူရှိတယ်မကောင်းတဲ့လူရှိတယ်ဘ
ဖယားကိုချီးမွမ်းတာကအဲ့ဒါနဲ့မဆိုင်ဘူးကျမတို့အဆူတော်လုံးမဲ့လူမှမဟုတ်လားချီးမွမ်းတာပဲချီးမွမ်းတာဖြစ်တဲ့အတွက်အဆူတော်လုံးမဲ့လူကတော့အတန်ကောင်းရမယ်ခီးလည်းမှန်ရမယ်လေကျမတို့ဖယားเจ้าမှာလာချီးမွမ်းတာအဆူတော်လုံးဖို့လည်းလာပြိုင်တာလည်းမဟုတ်ဘူးနောက်ပြီးတော့ဘာဖြစ်လဲဒီနေ့ကျမတို့ကပြိုင်ပွဲဝင်နေတာလည်းမဟုတ်တဲ့အတွက်ဖယားကိုချီးမွမ်းတာဖြစ်တဲ့အတွက်ဒီနေ့ကျမတို့နှလုံးသားလေးနဲ့ဒီနေ့ကျမတို့တတ်တလောက်ကို့မှာရှိတဲ့စုကျေးစုတိုင်းချီးမွမ်းလိုက်ပါနော်အဲ့လိုညံလေးနဲ့ပါတဲ့ခါကျတော့ဘာဖြစ်လဲကျမတို့တွေကခွန်အားယူလို့ရပါတယ်တခါလေးကျညံမပါတဲ့ခါကျတော့စုသူတို့ဆိုမဲ့တချို့ဘလို့နားထောင်ပေးရမလဲနော်အတန်နားမထောင်နဲ့စာသားပဲနားထောင်ဆိုဘလို့နားထောင်ပေးရလဲကိုလည်းမသိတော့အေးအဲ့လိုမျိုးတွေပေါ့နော်နောက်ကျမတို့အသက်တာထဲမှာဖရာသခင်ကနေပြီးတော့ပြောပါတယ်စိတ်နှလုံးလည်းပါရမယ်ဉာဏ်လည်းပါရမယ်တယောက်နဲ့တယောက်ဆုတောင်းအခုနပြောလို့ပေါ့နော်ဆုတောင်းနိုင်တဲ့ပမာဏတော့မတူကြပေမဲ့လည်းကျမတို့ဆုတောင်းအားမကြီးရင်တောင်မှဆုတောင်းတတ်တဲ့ယုံကြည်သူတွေအမှုတော်ဆောင်တွေဖြစ်ဖို့တော့လိုအပ်ပါတယ်နော်ဆုတောင်းတတ်ရမယ်နော်အဲ့တော့ကျမတို့ဆုတောင်းတတ်တဲ့ပုံကိုတယောက်အကြောင်းကိုလည်းကျမတို့ပြန်ပြီးတော့ဖတ်ကြည့်ရအောင်လို့နော်အားလုံးသိပြီးသားလေးပဲဖြစ်မှာပါဓမ္မရာဇဝင်ကျုပ်ပထမစာဆောင်ပါပေါ့နော်ရာဇဝင်ကျုပ်ပထမစာဆောင်အခန်းကြီး၄မှာပါပါတယ်လို့နော်ရာဇဝင်ကျုပ်ပထမစာဆောင်အခန်းကြီး၄အပိုင်းငယ်30မှာယာဘက်ဆိုတဲ့ပုဂ္ဂိုလ်ရဆုတောင်းချက်လေးပဲဖြစ်ပါတယ်ရာဇဝင်ကျုပ်ပထမစာဆောင်အခန်းကြီး၄အပိုင်းငယ်30မှာယာဘက်ကလည်းကိုရောသည်အကျွန်ုပ်ကိုအစဉ်ကောင်းကြီးပေး၍အကျွန်ုပ်နေရာကိုကျယ်ဝန်းစေတော်မူပါအကျွန်ုပ်သည်ဘေးဥပတ်နှောက်ယှက်ကင်းလွတ်ပါမည်ကြောင်းလက်တော်သည်အကျွန်ုပ်ဘက်၌နေရကွယ်ကာဆောင်မတော်မူပါဟုဣသေလမျိုးဘုရားသခင်ဆုတောင်းတက်၍တောင်းသောဆုကိုဘုရားခင်ပေးသနာတော်မူရဲ့တဲ့ကျမ်းစာမှာယာဘက်ဆုတောင်းအားကြီးလို့ဆုတောင်းချက်ကိုအဖြစ်ပေးတယ်လို့မပါပါဘူးတခါလေကြိုက်ကျမတို့ကဆုတောင်းတယောက်နဲ့တယောက်ဆုတောင်းနိုင်တဲ့ပမာဏမတူဘူးပေါ့နော်အဲ့ခါမှာဟာသူကတော့အကြိုက်ဆုတောင်းနိုင်တယ်အားကြတယ်စိတ်တက်ကြဖို့မဟုတ်အားကြတာကောင်းပါလေအားကြပြီးတော့ကိုယ်ကစိတ်တက်ကြတယ်ဆိုမဟုတ်ဘူးเนาะဒီနေ့ကျွန်တော်တို့ဆုတောင်းအားကြီးတာတဲ့ဆုတောင်းတက်တာကပို့ပြီးတော့ထိရောက်ပါတယ်အဲ့တော့ဆုတောင်းအားကြီးတာမကောင်းလားဆိုတော့ကောင်းပါတယ်အဲ့တော့ဆုတောင်းတော့အားကြီးပါတယ်เนาะဒါပေမဲ့လည်းဆုတောင်းမတက်ဘူးဆိုရင်ဝိလေကြောင်ဘက်ဖြစ်တယ်လေအဲ့တော့ကျွန်တော်တို့ကဆုတောင်းတက်ဖို့လည်းလိုပါတယ်အဲ့တော့ယာဘက်ကိုမှတ်တမ်းတင်ထားတယ်ယာဘက်ရဲ့အသက်တာကတကယ်တော့ဒီမှာကျမ်းစာမှာသူ့ကိုမှတ်တမ်းတင်ထားတာနည်းနည်းလေးပါပဲเนาะသူကထူးဆန်းတဲ့သူဖြစ်တယ်သူရမိဟာတဲ့မင်းဝင်ကမွေးတဲ့အခါမှာပြင်းစွာသောဝေဒနာခံပြီးမွေးရတဲ့မင်းကယာဘက်ပဲเนาะယာဘက်ပဲเนาะသူ့ကိုပြောမှဆိုမင်းမွေးလာမှပဲငါတို့ကဘာဖြစ်လဲအစင်မပြေဖြစ်တယ်နေမွေးလာမှပဲငါတို့ကဘာဖြစ်လဲကောင်းခြင်းမရှိစတဲ့ဖြစ်မော့အဲ့တော့တဲ့မင်းကိုတဲ့ယာဘက်လိုပဲမှတ်လိုက်တော့မယ်ကျွန်တော်တို့ငယ်ငယ်တုန်းက Sunday School မှာပါလဲ Sunday School ဆရာမတွေသင်ပေးတာလို့သွားမှတ်မိတယ်နော်ယာဒီဆိုတဲ့နော်အဲ့ဒီပုံပြင်လေးသွားမှတ်မိတယ်နော်ဆိုတော့ခြေကျိုးလေးနဲ့ယာဒီဆိုတာတော့ယာဒီဝုဒ္ဓဆိုးရတဲ့ချိန်မှာမွေးလို့သူ့ယာဒီဆိုးလို့မှဲ့တာတဲ့ခြေကျိုးလေးကကြတော့ तू ကလေမွေးလာပြီးတော့ခြေမတန်တဲ့အတွက်သူ့ခြေကျိုးလေးမှဲ့တာတဲ့နော်အဲ့ဒါလေးဆိုတော့သူတို့ရဲ့နာမည်မှဲ့ပုံလေးရပါတော့ဆရာမတွေကျွန်တော်တို့ပြောပြတာသွားသိရတယ်နော်ယာဒီဥဒုဆိုးရတဲ့ကြောင့်မွေးတဲ့အတွက်ဒီကောင်ယာဒီဆိုးဒီကောင်မွေးလာခြေမတန်တဲ့သူကခြေကျိုးလေးအဲ့လိုမျိုးတွေပေါ့နော်ဆိုတော့ဒီမှာလဲယာဘက်လဲ तू မွေးလာတော့ငါသူ့ရဲ့အမေကမင်းမွေးလာတဲ့အခါမှာငါကားတဲ့ပို့ပြီးဒုက္ခရောက်တဲ့အတွက်မင်းကယာဘက်ပဲနော်ဒုက္ခဖြစ်စေတယ်အဲ့တော့ယာဘက်ရဲ့အသက်တာအထဲမှာဒီလိုလူလောကကြီးမှာ तू ကလည်းကျွန်တော်ဒီလိုပုံစံနဲ့ကျွန်တော်မွေးဖွားခွင့်ပေးပါလို့တောင်းဆိုပြီးမွေးဖွားလာတာမှမဟုတ်တာနော်ကျွန်တော်ကိုလေဒုက္ခတဲ့အဖြစ်လောကကြီးကိုမွေးဖွားခိုင်းပါလို့တောင်းပြီးတော့ရောက်လာတဲ့လူလည်းတယောက်မှမရှိပါဘူးကျွန်တော်မွေးတဲ့ခါမှာလေကျမမွေးတဲ့ခါမှာကျမမိသားစုအလုံးစီးပွားတက်ဖို့စီးပွားကြဖို့ဆိုတော့တောင်းဆိုပြီးတော့လောကကြီးကမွေးဖွားလာတဲ့လူလည်းတယောက်မှမရှိပါဘူးနော်ယာဘက်လည်းအဲ့လိုပါပဲ तू တောင်းဆိုမှုနဲ့ तू ဒီလိုဘဝနဲ့မွေးဖွားလာတာမဟုတ်ပါဘူးဘုရားသခင်ကဒီလိုအခွင့်ပေးလိုက်တာအဲ့လိုအခွင့်ပေးလို့မွေးဖွားလာတဲ့ယာဘက်ကိုမိသားစုတွေကဘာဖြစ်လဲဖယ်ကျင်ကြတယ်မိသားစုကသူ့ကိုမလိုချင်ကြဘူးအပေါင်းအသင်းတွေကလည်းသူ့ကိုမလိုချင်ကြဘူးနော်သူရှိခြင်းအပြင်အပေါင်းအသင်းတွေနေရာမှာသူရှိခြင်းအပြင်မိသားစုတွေမှာဘာဖြစ်လဲအစင်မပြေမှုတွေရှိတယ်လို့ပဲအဲ့ဒါရခံစားနေတဲ့အတွက်အဲ့ဒါရမိသားစုမှာရိုက်ခတ်နေတယ်အဲ့တော့ယာဘက်ရဲ့အသက်တာကလည်းဒီကနေ့သူ့ရဲ့အခြေအနေကလည်းမဟုတ်လားဆိုတော့လည်းဟုတ်နေတယ်မိသားစုတွေပြောတဲ့အတိုင်းပတ်ဝန်းကျင်တွေပြောတဲ့အတိုင်းနော်မိတ်ဆွေတွေပြောတဲ့အတိုင်းသူ့ဘဝကလည်းဟုတ်နေတယ်အဲ့လိုဟုတ်နေတဲ့သူ့ရဲ့အခြေအနေကို तू လည်းမလိုချင်ပါဘူးနော်ဒါပေမဲ့ तू သိတယ်
မလိုချင်တဲ့ဤဘဝကိုဒီနေ့ပြောင်းလဲပေးနိုင်တဲ့ဖရာသူရှာတွေ့ပါတယ်အဲ့ဒီဖရာကတော့ဣတေလအမျိုးကြီးဖရာသခင်လို့ကျမ်းစာမှတ်တမ်းတင်ပါတယ်အဲ့တော့လောကမှာရွေးစရာဖရာတွေကလည်းအများကြီးဖရာရွေးမမှားဖို့လည်းကျွန်တော်တို့အရေးကြီးပါတယ်နော်ဖရာချင်းလည်းမတူပါဘူးဒီနေ့ကျွန်တော်တို့ယုံကြည်သူခရစ်ယာန်တတိထားရမှာကဖရာချင်းအတူတူပါပဲနော်လို့သူများတယ်မျိုးကြီးပြောအေးဟုတ်တယ်တူတယ်တကယ်တော့မတူပါဘူးတူတယ်ဆိုရင်ဖရာခင်ကျွန်တော်တို့ကိုငါမတပါအခြားဖရာမကိုးကွယ်ရလို့မပြောမတူတဲ့အတွက်ငါမတပါအခြားဖရာမကိုးကွယ်ရလို့ပြောပါတယ်ဖရာချင်းလုံးဝမတူထာဝရဘုရားနဲ့အခြားဘုရားတွေနဲ့မတူပေါ့နော်ဒီနေ့ကျမ်းစာမှာတော့ထာဝရဘုရားဘာပြောလဲဆိုတော့လောကီဘုရားရှိသမျှတော့ငါအငတ်ထားမယ်ဘုရားအပေါင်းတို့ငါတရားစီရင်မယ်တဲ့ဘုရားအပေါင်းတို့ထာဝရဘုရားကိုပြတ်ဝတ်ကိုးကွယ်ရမယ်အဲ့လိုလာတာဒါကြောင့်ဖရာချင်းမတူပါဘူးဖရာချင်းမတူတဲ့အတွက်ဘုရားသခင်ကလည်းငါမတပါအခြားဘုရားမကိုးကွယ်ရဆိုတဲ့စီကံချက်ကိုသတ်မှတ်ထားတာဖြစ်ပါတယ်အဲ့တော့ဒီနေ့ဘယ်ဖရာကသူ့ဘဝကိုချိန်ပေးနိုင်မယ်ဘယ်ဖရာကဒီနေ့ညီးငွေ့စရာကောင်းစိတ်ပြက်စရာကောင်းတဲ့သူ့ရဲ့အခြေအနေကိုဒီနေ့ပြောင်းလဲပေးနိုင်မလဲဆိုတာကိုလည်းသူကလည်းရှာဖွေတဲ့အခါမှာဣတေလအမျိုးရဲ့ဖရာသခင်အဲ့ဒီခေတ်ကာလကဣတေလမျိုးတွေကိုးကွယ်တဲ့ထာဝရဘုရားတချို့သောသူကဘာလာကိုးကွယ်ကြတယ်တချို့သောသူတွေကနော်တစ်ပင်မှာသွားပြီးတော့သူတို့ဘာသူမျှော်မှန်းပြီးတော့အခြားအရာတွေရှောက်ကိုးကွယ်တာရှိတယ်အဲ့ဒီခေတ်ကာလမှာတော့ဣတေလလူမျိုးတွေကဖရာစစ်ဖရာမောင်ကိုးကွယ်တာဖြစ်တယ်ဒါကြောင့်ဣတေလအမျိုးကိုးကွယ်တဲ့ဖရာသခင်ကပဲငါဘဝကိုဒီကနေ့ချိန်ပေးနိုင်တာပဲဆိုတော့သူသိပြီးတော့အဲ့ဒီဖရာသခင်ထံမှာသူဆုတောင်းတဲ့အချက်ကလေးနော်သူဆုတောင်းတတ်တယ်သူညံပါတယ်ဆုတောင်းတဲ့အခါမှာလေနော်သူဆုတောင်းတယ်ကိုရောဒီအကျွန်ုပ်ကိုအစဉ်ကောင်းကြည့်ပြီးပါဖျားခင်ကျွန်ုပ်ဘဝကလေအမြဲတမ်းပဲအပြောခံနေရတာဖျားခင်ကျွန်ုပ်ဘဝကလေဘယ်နာသွားမျက်နှာသာမရဘူးဖျားခင်ကျွန်ုပ်ဘဝကလေသူ့ဘဝကိုရေမခင်းပြနေဘူးသူ့ရဲ့အချင်းတို့ဖျားသိတယ်လေနော်သူ့အချင်းနေဘာဖြစ်နေလဲဆိုတာဖျားသိတယ်သူဖြစ်နေတဲ့အချင်းကိုဖျားကိုသူမပြောပြဘူးသူဘာဖြစ်ချင်လဲဆိုတဲ့အရာကိုဘုရားတောင်းတာဖြစ်တယ်။တခါလေကျကျွန်တော်တို့ကကိုဖြစ်ပြက်နေတဲ့အရာကိုခံစားနေတဲ့အရာကိုဖြတ်ကျော်နေတဲ့အရာဘုရားသခင်မသိဘူးလို့ထင်ပြီးတော့အကြောင်းဆုံးပြောပြတယ်။ကိုတော့သမီးကတော့သားတော့အိမ်ထဲမှာနော်မျက်နာမရဆုံးလို့ပင်ပန်းဆုံးလို့အနစ်နာခံရဆုံးလို့အသင်းတော်ထဲမှာနော်ဒီနေ့ဗာလဲအနစ်နာခံပြီးတော့မျက်နာမရတာလို့ဘုရားကိုကျွန်တော်တို့ပြောကြတယ်နော်စသဖြင့်ပေါ့ဒီနေ့ကျွန်တော်တို့ခံရတဲ့အရာကျမတို့ကြော်ဖြတ်နေတဲ့အရာကိုဘုရားမသိတာမဟုတ်သိပါတယ်။ယာဘက်ကလည်းသူ့ရဲ့ဆုတောင်းချက်ကျမတို့ကြည့်တဲ့အခါမှာသူပြောတာလေးကအရင်နဲ့ကျမခွာရပါတယ်။သူခံစားနေရတဲ့သူ့ရဲ့အဖြစ်ပြက်ကိုသူမပြောပြဘူး။သူဖြစ်ချင်တဲ့အရာကိုပဲဖြစ်စေနိုင်တဲ့ဘုရားသူပြောကျွန်တော်ကိုအစဉ်ကောင်းကြီးပေးပါ။အဲ့လိုပြောလိုက်တာနဲ့ဘုရားသိပြီယာဘက်မှာကောင်းကြီးလိုနေတယ်။ကောင်းကြီးလိုနေနော်။နောက်တစ်ချက်သူပါကျွန်တော်နေရာကိုကျယ်ဝန်းစေပါကောင်းကြီးလဲလိုတယ်နာနမိတ်လဲကျယ်ဖို့လိုတယ်စီးပွားရေးလုပ်တဲ့လူကစီးပွားဒီတစ်ခုဒီနေ့1000ရင်းပြီဆိုနောက်နဲ့2000ရင်းကျင်တဲ့စီးပွားရေးသမားတွေပဲနော်10သိန်းရင်းပြီးရင်စီးပွားရေးအောင်မြင်တယ်ဆိုနောက်ထပ်အရင်300ရင်းကျင်တဲ့လူတွေပါပဲနော်အဲ့တော့နေရာကျယ်ဝန်းကျယ်ကောင်းကြီးမင်္ဂလာကလည်းကောင်းကြီးကအစဉ်ခံစားဖို့လိုတယ်လို့နာနမိတ်ကလည်းကျယ်ဖို့လိုတယ်ကျွန်တော်နေရာကိုကျယ်ဝန်းစေပါတယ်သူ့ရဲ့အသက်တာမှာနေရာချင်းမြောင်းတယ်ဘယ်နာမှသူ့အတွက်နေရာမရှိဘူးနော်ဘယ်နာဖြစ်ဖြစ်သူတိုးဝင်လို့မရဘူးလူဝင်မဆက်ဘူးဖြစ်တယ်နော်အဲ့တော့ဘယ်နာဖြစ်ဖြစ်သူ့အတွက်နေရာမရှိဘူးတနာစရာကောင်းတယ်အဲ့တော့ယာဘက်ကပြောတယ်ကျွန်ုပ်ကိုကျယ်ဝန်းစေပါဒီဆုတောင်းချက်ကိုကျွန်မနားလဲ2008ခုနှစ်ကနေပြီးတော့ကျွန်မနားလဲတဲ့ချိန်ကနေစပြီးတော့အဲ့လိုဆုတောင်းလာတဲ့အခါမှာဘုရားကယနေ့အဲ့ဒီဆုတောင်းချက်တိုင်းအလုံးလုံးနေတာကိုတွေ့ရပါတယ်ဒါဖျားစကားဖြစ်တဲ့အတွက်ဖျားစကားမှာပါတဲ့အတိုင်းကျမတို့လည်းဆုတောင်းလို့ရတယ်။ယုံယုံကြည်ကြည်နဲ့နှလုံးသားပါလဲဆုတောင်းမယ်ဆိုဒုဆုတောင်းချက်အတိုင်းမိသားစုမှာအသင်းတော်မှာကျွန်တော်အသက်တာတည်တည်မှာဖျားအလုံးလုံးမှာဖြစ်တယ်။အဲ့တော့ကျွန်တော်နေရာကိုကျယ်ဝန်းစေပါ။ဟောဖျားကံတည်တယ်။သူ့ခမညာမှာလူဝင်မဆောင်ဘယ်နာဖြစ်ဖြစ်သူ့အတွက်နေရာမရှိဘူးနော်။နေရာမရှိဘူးအလုံးလုံးပဲဆိုလဲလောက်ဖို့နေရာမရှိတော့ဘူးနော်အဲ့လိုမျိုးပေါ့လူငါးလောက်ပဲဆိုလဲသူသွားရင်လူငါးပြေသွားပြီသူ့အတွက်နေရာမရှိဘူးနော်အဲ့လိုမျိုးပေါ့ဒါကြောင့်မလို့ဥပမာကားစီးရင်လည်းပဲသူနေရာဘယ်လောက်ကျင်းလဲသူ့အတွက်ထိုင်စရာခုံမရှိတော့ဘူးအဲ့လောက်ထိဖြစ်တယ်အဲ့တော့သူဆူတောင်းဘုရားခင်ကျွန်တော်ရဲ့နေရာကိုကျွယ်ဝန်းစေပါနော်နောက်တစ်ချက်ကတော့ကျွန်တော်ဒီဘေးဘက်နဲ့နောက်ရှက်ကဲလို့ပါမိကြောင်း
ဘေးဥပတ်တဲ့နှောက်ယှက်တွေကလည်းဒီနေ့ဝင်းရံနေနော်ပမာစကပုံရှိရလေမုတ်ဆိုးမသွားရမိုးလိုက်ရွာနော်ဆိုအစင်မပြေပါဘူးဆိုမှအစင်မပြေတာပဲထပ်ထပ်တွေ့တယ်နော်အခုကျမတို့အတိမိတ်ဆွေတယောက်သူတို့ခက်ခဲတွေ့တယ်သူတို့မိသားစုမှာတယောက်ကလေဖြန်းပြီးတော့ဗောနော်လေဖြန်းပြီးတော့ဒီအခက်ခဲတွေ့နေတယ်ဗောနော်အဲ့လိုဖြစ်နေတဲ့အချိန်မှာအဲ့အိမ်ထဲမှာနောက်တစ်ယောက်ကဘာဖြစ်လဲဆိုင်ကယ်ပြောက်ပြီးတော့ဆိုင်ကယ်ပြောက်ပြီးမကြောက်ဆိုင်ကယ် accident ဖြစ်အဲ့လိုမျိုးဗောနော်တစ်ယောက်ကဘာဖြစ်လဲအဲ့ဒီဆိုင်ကယ် accident သမားကတတိမရသေးဘူးအဲ့အိမ်ထဲကနောက်တစ်ယောက်ကဥတက်ပေါက်လို့ဆေးုံတက်ကြည်စမ်းကျမအဲ့တဲ့ရင်ကြတော့အော်ဘုရားသခင်ရဲ့စစ်ဆေးတာလဲတစ်ခုနဲ့တစ်ခုဝေးလေးစစ်ဆေးပါလားဘာဖြစ်လို့စိတ်ကလေးလောက်တာလဲနော်တပည့်ထဲမှာလေကိုချင်းစားတယ်ဓာကြီးငါခန့်ဓာကြီးငါမိသားစုမှာရှိငါပြောနိုင်မှာနော်စဉ်းစားတယ်တယောက်ကတော့မှအဲ့ရကမထသူတယောက်ကဆိုင်ကယ်ပျောက်တာမကြသူနောက်တစ်စီးတောက်ဝဲဆိုင်ကယ် accident ဖြစ်အခုမနေ့ကမှတတိရလေတယ်သူတတိမလဲခင်သူတို့ရနောက်တယောက်ကဥတက်ပေါက်လို့စေုံတက်ခွဲတယ်တဲ့ကြည်စမ်းနောက်သူတို့အိမ်မှာရှိနေတဲ့သူတို့ရဲ့အိမ်မှာဗာလဲဘသူကြည့်မလဲဆိုတော့အိမ်မှာရှိတဲ့လူကလည်းမတန်ဘူးတဲ့ခြေထောက်တစ်ဖက်ကဆွဲနေရတယ်ဟဲ့ဆိုတော့ရှိတဲ့ယောက်ျားလူငယ်လေးတွေကလည်းတဲ့ဘာဖြစ်လဲမူးတဲ့လူကမူးနေကြတယ်ဟဲ့နော်အဲ့ဒီအိမ်ကိုစဉ်းစားကြည့်ဘယ်လိုလုပ်မလဲနော်စုံစမ်းခြင်းတွေနော်ဘုရားသခင်ရဲ့စစ်ဆေးခြင်းတွေနော်အဲ့တော့ကျွန်မပြောတယ်ဩဘေးဥပတ်တွေဖြစ်ပြီးဆိုရင်လည်းပဲဗာလဲဆက်တိုက်ဖြစ်ပါလားအဲ့တော့ကျွန်တော်ဆူတောင်းပေးရဖျားခင်ခံနိုင်မိအကြောင်းနဲ့အလင်းမြန်ထွက်မြောက်တဲ့အကြောင်းကိုပြင်ဆင်ပေးပါဆူတောင်းကိုနဲ့မြဆူတောင်းကိုငါမိသားစုမှာငါမှဖြစ်ရောနော်ခံစားကြည့်ခံစားလို့မှမကောင်းတော့အတွေးထဲမှာတော့မကောင်းဘူးနော်ဒီနေ့ကျမတို့နေ့ရက်စင်တိုင်းဒီနေ့ဆောင်သားနောက်ဆက်ခြင်းခံရဖို့ဤနေ့ရက်ကိုဖျားပြင်ဆင်ပေးပါလို့ဆူတောင်းတဲ့လူကြောင့်မှတော့မရှိပါဘူးဒီနေ့ရက်မှာပြဿနာကိုပေးတွေ့ပါလို့ဆူတောင်းတဲ့လူကြောင့်မှမရှိပါဘူးဒါပေမဲ့လိုအပ်ရင်ဖျားပေးတွေ့တယ်အဲ့ဒီပေးတွေ့တဲ့ထဲမှာကျမတို့ကကောင်းစွာဖြတ်ကျော်ဖို့ပဲလိုတယ်အဲ့တော့ကိုကတွေ့ရတာမဟုတ်ပေမဲ့ကိုနဲ့ဆက်ဆိုင်တဲ့လူတွေ့ရရင်လည်းပဲကျမတို့ကိုချင်းစားတဲ့စိတ်နဲ့အယူခံဝင်ပေးရမှာဆူတောင်းပေးရမှာဖြစ်တယ်ကျမသိရတဲ့စိတ်လုံးကိုသွန်းလောင်းပြီးတော့ဖျားခင်ကိုအမှုရာကဲ့သို့ဆူတောင်းပေးတယ်ငါဆိုရင်ရောဘယ်လိုလုပ်မလဲငါမိသားစုထဲမှာဒီလိုကြီး3-4ယောက်ကဆက်တိုက်ဖြစ်မှာဒါပတ်စံကုန်တဲ့လမ်းနေပြီခါလိုက်ခါပတ်စံလိုက်ကွာလူကပဲစိတ်ကောငွေကောလူကောအားလုံးကအရန်နဲ့ပင်ပန်းတဲ့အချင်းဖြစ်တယ်ဒါကြောင့်ကျမတို့မိသားစုမှာဘေးဥပတ်တွေအနှောက်ယှက်တွေရှိတယ်ဆိုရင်တော်တော်စိတ်ပင်ပန်းရတယ်ငွေကြေးအစိမ်မပြေတဲ့မိသားစုဆိုပိုဆိုးတာပေါ့နော်ပိုဆိုးတာပေါ့နော်ခုနကတော့ကျမဒီလိုလိုက်နဲ့လမ်းမှာနော်ကျမတို့သူကမှတ်မိတာအဲ့နဲ့ကျမတို့ရှိမှာတဲ့ကျန်းစာလာတင်ပေးတဲ့ဆရာမမှတ်လာအော်ဟုတ်ပါတယ်လို့အဲ့နဲ့ကျအော်အေးတဲ့ကျမတို့ကိုလည်းအားရင်တဲ့ခွာလာပေးဦးတဲ့ကျမတို့လည်းဒီမျိုးထဲမှာဆစ်ဆောင်နေလို့အော်ဟုတ်ကဲ့လာအားပေးမယ်အဲ့လိုမျိုးနော်ခုနလမ်းမှာတွေ့တော့ဆိုတော့ပြောချင်တာကဒီချိန်မှာသူတို့လည်းမဖြစ်လဲခွန်အားလို့သူတို့အားပေးမဲ့လူလူနေနော်သူတို့ရဲ့ဖြတ်တန်းရတဲ့အမှုရာကြီးထဲမှာအားပေးစကားလေးကြားရမယ်ဆိုရင်သူတို့တက်တာပဲစသဖြင့်ပါနော်အဲ့တော့ဘေးဥပတ်နဲ့အနောက်ရှက်ရာဘက်မိသားစုရာဘက်ရဲ့အသက်တာထဲမှာဘေးဥပတ်နဲ့အနောက်ရှက်တွေကလေဘာဖြစ်လဲစီးပွားရေးတိုးတက်ဖို့လုပ်နာတိုးတက်နှုံးအဲ့လောက်မြန်မှာမဟုတ်ဘေးဥပတ်နဲ့အနောက်ရှက်ကတော့အရန်နဲ့တိုးတက်နေသူထက်မှာအဲ့တော့သူဆူတောင်းတယ်ဘေးဥပတ်နဲ့အနောက်ရှက်ကင်းလို့စေဖို့သူတောင်းပါတယ်ဒီနေ့ကျမတို့တောင်းပါဖြစ်ခါမှဆူတောင်းတာထက်ဒီနေ့မဖြစ်ခင်မှာရာဘက်ကဲ့သို့ဆူတောင်းပါဘေးဥပတ်နဲ့အနောက်ရှက်ကင်းဖို့ဆူတောင်းပါဆူတောင်းနေရင်လည်းဖြစ်လာပြီဆိုတော့မပူပါနဲ့အဲ့ဒီထဲမှာဆုံးရှုံးဖို့မဟုတ်ဖြတ်ကျော်အောင်မြင်ဖို့ဖြစ်တယ်နော်အဲ့တော့ဒါဝိဒ်ကြီးကသူလည်းပဲရှောလူမင်းကြီးလိုက်လို့ဝရံပြေးနေရတဲ့အချိန်မှာသူလည်းအဒုလံဥမင်တဲ့သူပြေးတယ်အဲ့တော့တဲ့သူ့ထောင်ရောက်လာကြတယ်တဲ့အကျွေးတင်တော်သူတဲ့အမှုရောက်တော်သူစိတ်ညစ်တော်သူသူတော့ဝရံပြေးနေရပါတယ်ဆိုမှသူ့ရှိရောက်လာတဲ့လူကကောင်းတဲ့လူတယောက်မှမပါနော်ဒါဝိဒ်ခက်နဲ့တောတောင်ထဲမှာပြေးဂူထဲမှာအောင်းနေရတယ်နော်အဲ့ဒီအချိန်လေးမှာနော်သူ့နားကိုလာတဲ့လူကသူ့ကိုကူညီမဲ့လူမရှိဘူးနော်သူဒုက္ခရောက်နေပါတယ်ဆိုမှသူ့နားကိုရောက်လာတဲ့လူကသူပြန်ကူညီရမဲ့လူတွေဖြစ်တယ်တခါလေကြိုက်ဖြစ်တယ်နော်ဒါကြီးကမတော်တဆမဟုတ်ဘူး
အဲ့တော့ဒါဝိဒ်ကသူလည်းပဲခက်နဲ့ဘဝကိုနော်ဖြတ်ကျော်နေရတဲ့အချိန်မှာသူ့ရှိရောက်လာတဲ့လူတွေကသူ့ကိုကူညီပေးဖို့ထက် तू ကပြန်ကူညီရမယ့်လူတွေပဲနော်ဓမ္မရာဆိုပထမစာဆောင်ခိုင်း22မှာပါတယ်ဒါဝိဒ်ထော်လာတဲ့လူကအမှုရောက်တော်သူစိတ်ညစ်တော်သူတဲ့အကျွေးတင်တော်သူတဲ့ကျွန်မစဉ်းစားတယ်အမှုရောက်တော်သူဒါဝိဒ်ရှိလာရအောင်ဒါဝိဒ်ကအမှုကိုပြေပြောက်စေမဲ့တရားသူကြီးလည်းမဟုတ်နံပါတ်1ဗာလဲအကျွေးတင်တော်သူဆိုတော့အကျွေးတင်တော်သူရှိရောက်လာအဲ့အကျွေးတွေဆက်ပေးရအောင်သူလည်းအရန်နဲ့တထေးဖြစ်တာလည်းမဟုတ်သူလည်းသူဒုက္ခနဲ့သူပြေးနေရစိတ်ညစ်တော်သူတဲ့သူတို့စိတ်ညစ်တော်သူရောက်လာတော့အခါကျတော့သူရှိရောက်လာတဲ့စိတ်ညစ်တဲ့လူကိုပျော်အောင်ထားပေးရအောင်သူကလည်းဘာဖြစ်လဲအနုပညာရှင်လူရွှင်တော်အနုပညာရှင်လည်းမဟုတ်နော်သူဒီသူများကိုပျော်အောင်ထားနိုင်တဲ့အနုပညာရှင်ဒီဘာလဲလူရွှင်တော်လည်းမဟုတ်နော်သူစိတ်ညစ်တော်သူကိုလှုပ်ပေးနိုင်အောင်လူရွှင်တော်လည်းမဟုတ်နော်အမှုရောက်တော်သူကိုသူကူညီနိုင်အောင်သူတရားသူကြီးလည်းမဟုတ်အကျွေးတင်တော်သူကူညီနိုင်အောင်သူကလည်းပတ်စံနေတာတထေးလည်းမဟုတ်ပြေးနေရတာဘာကြောင့်သူရှိရောက်လာတာလဲကိုသူတော်မှဒုက္ခရောက်ပါဆိုသူရှိလာတဲ့လူသူ့ကိုကူညီနိုင်မဲ့လူထက်သူကပြန်ပြီးကြည့်ရမယ့်လူတွေပဲနော်ဖယားသခင်မတော်တဆလုပ်တာမဟုတ်ပါဘူးဘာဖြစ်လို့သူရှိကိုအဲ့လိုလူတွေသွားလဲဒီနေ့ဒါဝိဒ်ကိုချင်းစားတဲ့နှလုံးသားရှိဒါဝိဒ်ရဲ့အသက်တာဆုတောင်းခြင်းနဲ့ဖြတ်ကျော်တော့ကျွန်တော်တွေ့ရတယ်နော်66ခုမြောက်သောဆာလအပိုင်ငယ်20မှာဒါဝိဒ်ပြောတယ်ကျွန်ုပ်ပြုတဲ့ပဋ္ဌနာကိုပေးတော်မူပါနဲ့တဲ့ဂျေဇုတော်ကိုကျွန်ုပ်မှရုပ်သိမ်းတော်မူသောထာဝရဘုရား၏နာမတော်ဒီမင်္ဂလာရှိစေတည်းတဲ့သူပြောထားတာနော်သူ့ပဋ္ဌနာကိုဘုရားမပယ်ဘူးဂျေဇုတော်ကိုသူကနေမရုပ်သိမ်းတဲ့ဘုရားမင်္ဂလာရှိစေတည်းချီးမွမ်းထားတာဖြစ်တယ်ဒါဝိဒ်ဟာပဋ္ဌနာပြုတော်သူဖြစ်တယ်ဒါဝိဒ်ကသူ့ရှိရောက်လာတဲ့လူကိုကူညီနိုင်တဲ့ငွေကြေးမရှိအောင်မှကူညီနိုင်တဲ့တရားသူကြီးမဟုတ်ရင်အောင်မှကူညီနိုင်တဲ့စိတ်ညစ်တဲ့သူကူညီနိုင်တဲ့ဒီနေ့လူရှင်တော်မဟုတ်ရင်အောင်မှအဲ့ဒီလူတွေကိုတတ်တာစေနိုင်တဲ့ဖယားထံမှာပဋ္ဌနာပြုပေးတတ်တော်သူဖြစ်တယ်။သူလည်းပဲဆုတောင်းခြင်းနဲ့ဖြတ်ကျော်နေရတာပဲ။သူလည်းဆုတောင်းခြင်းနဲ့ဖြတ်ကျော်တဲ့အတွက်ရှောလူလက်ကလည်းအကြိမ်ကြိမ်လွတ်ခဲ့ရတာပဲ။နော်။အဲ့တော့ဒီနေ့ကျမတို့အသက်တာထဲမှာဘေးဥပတ်တွေအနှောက်အယှက်တွေကဆုတောင်းရင်းနဲ့လာရင်လည်းဆုံးရှုံးမှုမပါဘူးဒါဝိဒ်ရဲ့အသက်တာထဲမှာဆုတောင်းခြင်းနဲ့သူအသက်ရှင်တဲ့အတွက်ဘေးဥပတ်တွေကျုံတယ်ဂေါလိယဆိုတဲ့ဘေးဥပတ်ကြီးအရှိတက်မှာဒါပေမဲ့သူဒီတိုးချောင်းသားဘဝမှာကြတဲ့ဖယားနဲ့ချိတ်ဆက်ရှင်ဖယားနဲ့အများအားစကားပြောနေနော်ဆုတောင်းခြင်းဆိုတာဖယားနဲ့စကားပြောတာပဲသူချီးမွမ်းခြင်းနဲ့ပြောတယ်နော်ဒီလိုစကားလေးနဲ့ပြောတယ်ဖယားကိုသူအဲ့လိုစကားပြောနေတဲ့ဖယားနဲ့သူနဲ့ရင်းနှီးကျွမ်းဝင်ရှိပြီးသားနော်အဲ့လိုဆုတောင်းခြင်းအသက်တာရှိတဲ့အတွက်ဒါဝိဒ်ဆိုတဲ့ပြဿနာကြီးမောကြီးရတဲ့ပြဿနာကြီးကိုသူတွေ့တဲ့အခါမှာဖြုံတော့မဖြုံဘူးအဲ့ဒါကြီးကိုသူလွယ်လွယ်လေးနဲ့ဖြိုခွင်းနိုင်တာတွေ့ရတယ်။နောက်ဒီနေ့ကျမတို့ဆုတောင်းထားမယ်။ဘေးဥပတ်နဲ့နှောက်ယှက်ကင်းဖို့လဲဆုတောင်းပါမိသားစုတွေထဲမှာအမျိုးနယ်တွေထဲမှာအသင်းတော်တွေထဲမှာကျွန်တော်ဆုတောင်းပါ။အဲ့လိုဆုတောင်းရင်းနဲ့မှဘုရားကလိုအပ်လို့ပေးတွေ့ရင်လည်းပဲအဲ့ဒီအမှုရာထဲမှာအကျိုးနဲ့ဖို့မဟုတ်ပဲနဲ့အဲ့ဒီအမှုရာထဲကနေကယ်နိုင်တဲ့ဘုရားဖြစ်ကြောင်းသက်သေထူဖို့ဖြစ်ပါတယ်နော်နောက်တစ်ချက်သွားပါလေလက်တော်ဒီကျွန်ုပ်ဘက်မှာနေပါတဲ့ဘုရားရဲ့လက်ကကျွန်တော်ဘက်မှာပဲနေပေးပါတဲ့နော်ဘုရားရဲ့လက်တော်ကသူ့ဘက်မှာရှိဖို့လို့ဒီမနေ့ကျွန်မနှုတ်ကပတ်တော်ဆင်ခြင်တဲ့အခါမှာနောမိပြောတဲ့စကားလေးထာဝရဘုရားရဲ့လက်ဒီကငါးနိုင်ကန့်လန့်ရှိနေတယ်သူပြောတဲ့စကားနော်တခါလေကျရင်ဖယားရဲ့လက်ကကိုယ့်ဘက်မှာအားပေးဖို့ကိုယ့်ဘက်မှာအားပေးဖို့ကိုယ့်ဘက်မှာဖေးမတဲ့လက်ဖြစ်ဖို့လိုတယ်ဒီနေ့ယာဘက်ပြောတာကဖယားသခင်ရဲ့လက်ကကျွန်တော်ဘက်မှာရှိတာဆိုသူ့ကိုဖေးမဖို့သူ့ကိုကွဲကားဖို့သူ့ကိုမဆားဖို့အဲ့လက်ကိုပြောတာဖြစ်တယ်နော်အဲ့တော့ဒီနေ့မနေ့နှုတ်ကပတ်တော်ဆင်တဲ့အခါမှာအော်ဖယားလက်ကန့်လန့်ရှင်တော့ဘာမှလုပ်လို့မရတော့ဘူးဖယားသခင်ရဲ့လက်ကတဲ့ငါရှိမှကန့်လန့်ကြီးဖြစ်နေတယ်တဲ့ဒါကြောင့်ငါဒီတဲ့ကျွယ်ဝပြည့်စုံလျက်နဲ့ထွက်လာတယ်တဲ့အခုကတော့တဲ့ငါသည်ဘာမှမရှိပဲနဲ့ဆင်းရဲခြင်းနဲ့ပဲဒီနေ့ဘက်လင်ကိုပြန်လာရတယ်ဆိုပြီးတော့သူ့ကိုကြိုဆိုတဲ့လူပြောတဲ့စကားအဲ့ဒါကိုကျွန်မသေချာလေးဆင်ခြင်တဲ့အခါမှာငါသည်ကျွယ်ဝလျက်ထွက်သွားတယ်ဖယားထွက်သွားခိုင်းတာမဟုတ်သူထွက်သွားတာဒါမဲ့ပြန်ပို့တာကဖယားတဲ့သူပြောတဲ့စကားလေးကလေငါသည်တဲ့ကျွယ်ဝလျက်ထွက်သွားတယ်အဲ့ဒါသူ့ဘာသူထွက်သွားတာလေကျွယ်ဝခြင်းနဲ့သူ့ကိုဘုရားထွက်ခိုင်းတာမဟုတ်လားဒါသူတို့ဘာသူစဉ်းစားပြီးတော့စိုးရိမ်ပြီးတော့သူတို့စဉ်းစားညာနဲ့သူတို့ထွက်သွားတာဒါမဲ့ဘုရားခင်ကတဲ့မိမိလူတို့ကိုတဲ့အကျင့်ရှုကြွတယ်ဆိုတဲ့သတင်းကိုသူကြားတယ်
ကြားတဲ့အခါမှာသူပြောတဲ့စကားထာဝရဘုရားငါ့ကိုတဲ့ပြန်ပို့တယ်တဲ့ဟေးပြန်ပို့တာဘုရားထွက်သွားတော့ကသူ့ဘာသူထွက်သွားတာဒါပေမဲ့ဘုရားကသူ့ကိုအကြည့်ရှုကြွတဲ့အခါမှာသူတို့တိုင်းပြည်သူခြံခဲ့တဲ့သူ့ရဲ့တိုင်းပြည်ကိုအကြည့်ရှုကြွတဲ့အခါမှာသူ့ကိုဘုရားပြန်ပို့တယ်အဲ့တော့သူပြောတယ်ငါထွက်သွားတော့ကြွယ်ဝဆိုတာငါပြန်လာတော့ဒီကနေ့ဘာမှမရှိဘူးဘုရားလက်ကငါနဲ့ကန့်လန့်ရှိနေတယ်ဘုရားကြီးရဲ့လက်ကကိုယ့်ဘက်မှာမာစားဖို့ကိုယ့်ဘက်မှာရှိဖို့လိုတယ်ကန့်လန့်ကြီးဖြစ်နေတယ်ဆိုတာဘုရားကန့်လန့်တိုက်အောင်ကိုယ်ကလုပ်လို့ဖြစ်တယ်အဲ့တော့ဘုရားခင်ကသူ့သားသမီးကိုဘယ်တော့မှကန့်လန့်တိုက်ချင်တာဘုရားမဟုတ်ပါဘူးဒါပေမဲ့ဘုရားရဲ့လက်ကကိုယ့်ရှိမှကန့်လန့်ကြီးလာဖြစ်တာဘာကြောင့်လဲဆိုတော့ကိုယ့်ညံကိုအမိပြုတ်ပြီးတော့ဒီနေ့ကိုယ့်ရဲ့စိတ်ခံစားချက်နဲ့ရွေ့လျားမှုတွေကိုယ့်ရဲ့ညာအမိပြုပြီးတော့ကိုယ်စိတ်ခံစားချက်နဲ့ကျမတို့အဖြေရှာတဲ့အခါမှာဘုရားရဲ့လက်ကမမစားတော့နော်ဒါဘုရားရဲ့လက်တော်ကျမတို့မှာရှိဖို့လိုတယ်အဲ့တော့ယာဘက်ကဘုရားလက်ငါဘက်မှာရှိဖို့လိုတယ်ဘုရားရဲ့လက်သူ့ဘက်မှာရှိတော့အေးဆေးပဲလေနော်မာစားမဲ့လက်ကွယ်ကာမဲ့လက်နော်ဂျေဇုပြုမဲ့လက်နော်ဘုရားသခင်ကဒီနေ့ဘုရားရဲ့လက်ကိုသူတောင်းတကိုရောလက်ကကျွန်တော်ဘက်မှာရှိပေးပါတဲ့နော်ပြီးတဲ့အခါမှာကျွန်တော်တို့ဆိုကွယ်ကာဆောင်မပေးပါတဲ့ကွယ်ကာဆောင်မပေးပါသူပြောတဲ့ຢာလေးနော်သူ့ကိုကွယ်လဲကွယ်ကာပေးပါပြီးတော့အခါကျတော့စောင့်လဲစောင့်ရှောက်ပေးပါဆိုပြီးတော့သူတောင်းတယ်ကျမ်းစာအမှတ်တမ်းတင်တယ်သူဆုတောင်းတတ်တယ်တဲ့ဣသေလအမျိုးဘုရားသခင်အားဆုတောင်းတတ်၍တောင်းသောဆုကိုဘုရားသခင်ပေးသနာတယ်နော်အဲ့တော့သူဆုတောင်းတတ်တဲ့အတွက်တောင်းတဲ့ဘုရားလဲမှန်တယ်သူတောင်းနေတဲ့ဘုရားကလည်းပေးနိုင်တဲ့ဘုရားလုံနိုင်တဲ့ဘုရားကိုသူတောင်းတာတောင်းတဲ့ဘုရားလည်းမှန်တယ်လို့တောင်းနေတဲ့လူကလည်းတောင်းတတ်တဲ့အတွက်ဆုတောင်းချက်ကဝမ်းမြောက်စရာအကြောင်းဖြစ်တယ်ဆိုတာတွေ့ရပါတယ်။ဒါကြောင့်ယာဘရဲ့သက်တာထဲမှာအဲ့လိုဆုတောင်းတတ်တဲ့အချိန်ကနေစပြီးတော့သူ့ဘာအစဉ်ကောင်းကြီးရရှိလာတယ်။သူ့ရဲ့နေရာကျယ်ဝန်းလာနောက်ပိုင်းကျမ်းစာဖတ်တဲ့အခါမှာဟိုနားမှာယာဘက်နေရာဒီနားနေယာဘက်နေရာနော်ဘယ်နာကြည့်ကြည့်ယာဘရဲ့စီဝါရေးကွက်ဘယ်နာဘယ်မြို့ကြည့်ကြည့်ယာဘက်အိမ်ရှိတယ်အေးအဲ့လိုမျိုးပေါ့နော်ဆိုတော့ယာဘက်နေရာကျယ်ဝန်းလာတယ်နော်ဘေးဥပတ်တဲ့အနောက်ရှက်တွေကင်းလာတယ်ပြီးတော့ဖယားလက်ကသူ့ဘက်မှာရှိနေတဲ့အတွက်လူတွေကသူ့ကိုမပေးချင်တော့မှဖယားလက်ကသူ့ဘက်မှာရှိတဲ့အတွက်သူ့မှာကတော့အမြဲတမ်းကျေးဇူးတော်ခံစားနေရတယ်ပြီးတဲ့အခါမှာလူတွေကသူ့ကိုဘာဖြစ်လဲအကျိုးနဲ့အောင်လုပ်ဖို့လုပ်ရင်တော့မှဖယားကွယ်ကာပေးထားတယ်နော်ပြုစားခြင်းနဲ့လာမလားဖယားကွယ်ကာလိုက်တယ်ပြုစားခြင်းနဲ့ပြုစားတဲ့လူရှိပဲသွားတယ်နော်သူ့ကိုဗာလဲစီးပွားရေးကြောက်လုံးမဲ့လူတွေလာမလားဖယားကွယ်ကာပေးတဲ့လုံးမဲ့လူကပဲစီးပွားရေးကြောက်သွားသူမကြောက်ပါဘူးသူ့မကြမ်းမအောင်လုံးမဲ့လူတွေလာမလားဒီနေ့ဖယားရဲ့လက်တော်သူ့ကိုကွယ်ကာပေးထားတဲ့အတွက်သူ့ကိုဖယားသခင်ကကြမ်းမာခြင်းနဲ့တောင်းယူထားတယ်စသဖြင့်ပေါ့နော်အဲ့တော့ယာဘရဲ့အသက်တာမှာဖယားရဲ့ကွယ်ကာခြင်းဆောင်မခြင်းခံစားရဆုတောင်းတဲ့ချိန်စပြီးတော့အဲ့ဒီအသက်တာသူကျေးဇူးတော်ခံစားတယ်ယာဘက်လည်းကျမတို့ကဲ့သို့မစုံမလင်တဲ့အသက်ရှင်တဲ့လူသားတယောက်ပါပဲယာဘက်တောင်းနေတဲ့ဖယားကျမတို့တောင်းနေတဲ့ဖယားထာဝရဘုရားပါပဲဒီနေ့သူတောင်းနေတဲ့ထာဝရဘုရားသည်သူ့ရဲ့ဆုတောင်းချက်ကိုနားထောင်တယ်လို့ကျမတို့ရဲ့ဆုတောင်းချက်ကိုလည်းနားထောင်ပေးမှဖြစ်ပါတယ်ဒါကြောင့်ကျမတို့ရဲ့ဆုတောင်းချက်ကိုနားထောင်ပြီးတော့ကျမတို့ကိုဆုတောင်းတဲ့အတိုင်းကောင်းကြီးခံစားဖို့လို့ငါဆုတောင်းတတ်ဖို့တော့လိုပါတယ်ဆုတောင်းတတ်ခြင်းနဲ့ဆိုရင်တော့တန်ရှင်တော်ဝိညာဉ်တော်ကိုအကူအညီတောင်းဖို့လိုပါတယ်เนาะအဲ့ဒါကတော့ဆုတောင်းတတ်ခြင်းဝိညာဉ်တော်ကိုအကူအညီတောင်းပါအဲ့ဒါကယောမ၈ထဲမှာပါပါတယ်เนาะယောမအခန်းကြီး၈အပိုင်းငယ်26 29မှာပါပါတယ်ကျမတို့အကြောင်းအရာတစ်ခုခုကိုဆုတောင်းတတ်ခြင်းဝိညာဉ်တော်အကူအညီတောင်းပါဒီကိစ္စအတွက်သားသမီးတွေအတွက်ဆုတောင်းခြင်းကိုတော့ဒီသားသမီးအတွက်ဘယ်လိုဆုတောင်းမလဲခင်မွန်းတဲ့အတွက်ဆုတောင်းဖျားခင်ဒီခင်မွန်းတဲ့အတွက်ဘယ်လိုတောင်းမလဲနော်စီးပွားရေးအတွက်တောင်းခြင်းဖျားခင်ဒါဘယ်လိုတောင်းမလဲနော်အခက်အခဲတစ်ခုတွေ့လဲဖျားခင်ဒီအခက်အခဲအတွက်ဘယ်လိုတောင်းရမလဲအကူအညီတောင်းမှာဝိညာဉ်တော်အကူအညီတောင်း26နော်8 26 29မှာနော်ထိုမှတပါတဲ့ငါတို့မတတ်နိုင်သောအရာမှာဝိညာဉ်တော်သည်မာစတော်မူ၏တဲ့ဝိညာဉ်တော်မာစပါလေငါတို့ဒီဆုတောင်းသင့်သည့်အတိုင်းဆုတောင်းသင့်တယ်ဒီကိစ္စအတွက်ဆုကိုတောင်းသင့်တယ်ဒီအရာအတွက်ဆုကိုတောင်းသင့်တယ်ဆုတောင်းသင့်တယ်ဒါမဲ့တဲ့အဘယ်ဆုကိုတောင်းရမလို့မသိကြဆုတောင်းရမယ်ဆိုတာသိတယ်ဘလို့တောင်းရမလဲမသိတဲ့အခါရှိပါတယ်တဲ့မှန်တယ်နော်ခါကြရဲ့ဗာလဲတငယ်ချင်းတယောက်ပြောလို့ငါလည်းတောင်းတာကြားလာပြီတဲ့ဘလို့ဆက်တောင်းရမှမသိတော့ဘူးတဲ့သူပြောတယ်အဲ့တော့နေတောင်းတတ်တဲ့လောက်တောင်းပြီးပြီဆိုရင်တန်ရှင်တော်ဝိညာဉ်ကိုတောင်းဘလို့ဆက်တောင်းရမလဲဆိုတာဝိညာဉ်တော်ကနင့်ကိုလမ်းပြနိုင်မယ်ကျွန်တော်သူပြောပြတယ်အဲ့တော့ဒီမှာပြောတယ်ဆုတောင်းသင့်တယ်အဲ့ကိစ္စကတောင်းကိုတောင်းသင့်တဲ့ကိစ္စဖြစ်တယ်
ဒါမဲ့တခါကျအဲ့ဒီတောင်းတဲ့ဆိုဘလို့တောင်းရမလဲဆိုတာမသိဘူးနော်မသိဘူးအဲ့တော့ကျွန်မကယုံကြည်သူအန်တီတယောက်တွေ့တဲ့ခါမှာနော်သူကောင်းကြီးခံစားရတာပေါ့သူကျမနဲ့လက်ဆင့်ကမ်းလိုက်တာလူတယောက်ကရောကျမနဲ့လမ်းကြုံပါလိုက်တဲ့အတွက်နော်ကျမပေးရဟုတ်လားဘာတူလဲငါမသိဘူးအေးမသိလဲ तू ကအတော့သိတယ်နော်ကျမဓာတ်ပုံလေးပြောဟုတ်လားအော်ငါမသိတဲ့လူကငါ့ကိုကောင်းဗာလဲငါ့ကိုအလူငွေပေးတယ်ဆိုတော့ဒါဖះလောက်တာပဲဟုတ်တယ်ကိုမသိတဲ့လူအဖြစ်ကိုဖះကကောင်းချီးပေးတယ်ဆိုတော့ကိုမသိပေမဲ့ကိုအသက်တာထဲမှာထိုသူအသုံးပြုပြီးတော့ဖះအလုံးလုံးတယ်ဆိုတော့ဆုတောင်းပေးလိုက်နော်ကျမအဲ့လိုပြောတာ तू ကကျမဘာပြောလဲအေးတဲ့ငါကသူ့ကိုမသိဘူးဆိုတော့နေမဲတောင်းပေးလိုက်လေတဲ့အဲနော်နေမဲတောင်းပေးလိုက်လေဟုတ်တော့ကောင်းကြီးခံစားရတာ तू လေကိုကကြားတဲ့နေလဲတဲလာပြီးတော့ပြောပြသေးတယ်နာမည်ကျမပြောနာမည်သိစရာမလိုဘုရားခင်ဒီတယောက်ကိုသုံးပြီးတော့ကျမရဲ့အခက်ခဲကိုကိုရောကဖြေရှင်းပြ तू လည်းဆုတောင်းနေရတယ်ဒါလိုအပ်နေရမျောကြည့်ဘယ်လမ်းမှမျောစရာမရှိဘူးတဲ့နော်ဘယ်လမ်းမှမျောစရာမရှိဘူးတဲ့ဒါမဲတဲ့ तू အော်ဆရာကောင်းတယ်ဘုရားအလုပ်လုပ်တာကျမလည်းကျေးဇူးတော်ချီးမွမ်းမိတယ်အိုးအဲ့တယောက်ကလေသူ့ကိုလည်းမသိပဲနဲ့ तू သိတာကအဲ့အတော်ရဲ့မောင်လေးကို तू သိတာအဲ့အတော်ရဲ့မောင်လေးကို तू သိတဲ့အတွက် तू သိတဲ့အဲ့ဒီမောင်လေးရဲ့အမပေါ့နော်အဲ့ဒါနဲ့အော်အဲ့ဒါငါတငယ်ချင်းရဲ့အမပဲဒီချိန်မှာသူ့ကိုလည်းငါတငယ်ချင်းကတော့လောကမှာမရှိတော့ဘူးအရန်ခင်ခဲ့တဲ့တငယ်ချင်းအော်တော့ तू အမရှိသေးတယ်ငါသူ့ကိုပေါ့နော်အခု तू အစင်ပြင်းတဲ့ချိန်မှာအဲ့အမလေးကိုမုတ်ဖိုးပေးခြင်းနဲ့ဆိုပြီးတော့ပေးခြင်းတော့ तू ကဆက်သွယ်လို့မရလို့ကျမကိုလာဆက်သွယ်ရတယ်ကူညီပေးမယ်ဆိုပြီးတော့ကျမကပေးတာအဲ့တော့အဲ့မကြီးက तू ကမသိဘူးလေမသိတဲ့ခါကျမသိလဲရတယ်ဘုရားအလုံးလုံးတာတွေ့လာအော်ဆရာကောင်းတယ်ကိုလိုအပ်နေတဲ့အရာကိုမသိတဲ့လမ်းကြောင်းတွေကိုမသိတဲ့လူနဲ့အလုံးလုံးတဲ့ဘုရား तू လက်တွေ့ခံစားရပြီနော်အဲ့တော့ဆုတောင်းပေးလိုက်နော်ဂျေဇုဘလောက်တင်စရာကောင်းလဲအေးကျမအဲ့လိုပြောပြတယ်အေးဆီယမပဲဆုတောင်းပေးလိုက်နော်ဟဲ့ကျမပြောတယ်အဲ့လိုမလုပ်ရဘူးမတောင်းပေးတတ်ဘူးတဲ့ तू အဲ့လိုပြောဟဲ့ယူတတ်တယ်မှတ်လားလို့ပြောလိုက်တယ်အဲ့ဆိုပြန်ပေးလို့ပြောလိုက်တယ်ယူတော့ယူတတ်ပြီးတော့ဆုတော့မတောင်းပေးတတ်ဘူးဆိုတော့မဟုတ်တော့ဘူးပေါ့နော်ဘာမတောင်းပေးတတ်เสียလို့လဲနော်ကျမ तू ပြောပြတယ်အဲ့နဲ့ဒီလိုလေးတောင်းပေးလိုက်လို့ကျမပြော तू ကကျမဘာပြောရောတဲ့အလူငွေပေးမယ်တဲ့တောင်းပေးတယ်ဟဲ့ခိုင်းစားတာအလူငွေပေးပြီးခိုင်းစားတာအဲ့လိုတော့အခိုင်းမခံဘူးကျမကလေ no ကျမကိုအလူငွေပေးပြီးတော့မခိုင်းစားနဲ့နော်ဒီနေ့ဘုရားခင်နှိုးဆော်လို့စေနာစိတ်နဲ့ပေးရင်တော့လက်ခံတယ်ခိုင်းစားတာမျိုးတော့လာမလုပ်နဲ့ကျမပြောတယ်ဟဲ့ကျမမယူအတင်းနဲ့ကျမလည်းမယူပေါ့နော်အဲ့တော့ဒီလိုပဲကိုတောင်းကျမ तू ပြောတယ်အေးအဲ့ဆိုလဲစူးစားပြီးတောင်းမယ်နော်တချို့တော့ခရိယန်တွေများခက်တာကနော်ဖခင်က तू လိုအပ်လို့ तू တောင်းနေတဲ့အရာ तू မသိဘလောက်ချီကိုတတ်သိခံစရာတော့ကောင်းတယ်နော်အဲ့ဒါ तू တတ်သိခံအတင်းတော်မှာတတ်သိခံလိုက်အောင်တော့လို့ကျမ तू ပြောပြပါတယ်တတ်သိတော့ခံမှာပါတဲ့ဒါပေမဲ့အဲ့လိုစုမတောင်းပေးတတ်ဘူးတဲ့အဲ့ဒါရအံ့ဩစရာကြီးအဲ့တော့ကျမပြောတယ်တန်ရှင်တော်ဝိညာဉ်တော်လက်ခံလားဆိုလက်ခံပါတယ်တန်ရှင်တော်ဝိညာဉ်တော်အခုနေတောင်းလားတန်ရှင်တော်ဝိညာဉ်တော်ကိုတော့သုံးလိုက်တဲ့အဲ့ဒီသားအတွက်သမီးဘလို့တောင်းပေးရမလဲအဲ့လိုပြောလိုက်ပြောတောင်းဆရာထွက်လာနိုင်မယ်လို့ကျမ तू ပြောပြပါနော်ဒီနေ့ကျမတို့စုတောင်းတဲ့တယ်လေအဲ့ဒါကစုတောင်းပေးတဲ့အရာကိုမတောင်းတတ်တဲ့ခါလည်းရှိတယ်မတောင်းတတ်ဘူးဆိုရင်ဝိညာဉ်တော်အကူကြီးတောင်းလိုက်ပါတန်ရှင်တော်ဝိညာဉ်တော်ကအဲ့ဒီကိစ္စနဲ့ပတ်သက်ရင်စုတောင်းတတ်ဖို့ကူညီပေးပါနိုင်မယ်เนาะအဲ့တော့ဆုတောင်းခြင်းမူတဲ့နှုတ်မပွတ်နိုင်မြည်တွားကြပြဝိညာဉ်တော်ဆောင်ပါတယ်တဲ့စိတ်နှလုံးကိုစစ်တော်မူသောသူသည်လည်းဝိညာဉ်တော်၏စိတ်တဘောကိုတည်တော်မူ၏အကြောင်းမူကားဝိညာဉ်တော်သည်တန်ရှင်းသူတွေဆုတောင်းခြင်းမှုကိုဘုရားသခင်အလိုတော်နဲ့ညီဆောင်မတော်မူတယ်တန်ရှင်းတော်ဝိညာဉ်တော်ကဆုတောင်းချက်ကိုလက်ခံနေတဲ့ခမဲတော်ရဲ့အလိုတော်နဲ့အညီတောင်းပေးတတ်တာဖြစ်တဲ့အတွက်ကျွန်တော်တို့ဆုတောင်းချက်ကောဝမ်းနဲ့ဆရာအကြောင်းမဟုတ်ဘဲနဲ့ဆုတောင်းချက်အဖြစ်ရတဲ့အခါမှာဝမ်းမြောက်ခြင်းခံစားရမှာဖြစ်ပါတယ်ဒီနေ့ကျမတို့ကဆုတော့တောင်းတယ်ဆုမတောင်းတတ်ရင်ရေဖတ်တာကဲ့သို့ပဲကိုတောင်းတဲ့ဆုနဲ့ကိုဒုက္ခရောက်တတ်ပါတယ်ကိုတောင်းတဲ့ဆုကြောင့်ကိုဝမ်းနဲ့တက်ရပါတယ်ဒါကြောင့်ဆုတောင်းတတ်ဖို့လိုပါတယ်ဆုတောင်းတတ်ဖို့ငါဆုတောင်းငါအတွက်တောင်းပေးလိုက်လို့မပြောပါနဲ့ဒီနေ့ဝိညာဉ်တော်ကိုလက်ခံလားဝိညာဉ်တော်ကိုယုံကြည်လားယုံကြည်တယ်ဆိုဒီကျမ်းပိုက်ကပြောထားပါတယ်ဆုလဲဆုတောင်းတဲ့တယ်ဘလို့တောင်းရမှမသိဘူးဆိုရင်ဝိညာဉ်တော်ကိုညီတောင်းပါတန်ရှင်တော်ဝိညာဉ်တော်ဖျားဒီရောင်တောင်းခြင်းနဲ့ဘလို့တောင်းရမလဲမာစာပါဆိုပြီးတော့ဒီနေ့ဆုတောင်းမယ်ဆိုရင်ကျမတို့ဆုတောင်းချက်ဟာဝမ်းနည်းစရာအကြောင်းမဟုတ်ဘဲနဲ့ဝမ်းမြောက်စရာအကြောင်းဖြစ်ပါလိမ့်မယ်
တချို့သောသူတွေတချို့သောမှုတော်ဆောင်တွေကဘာပြောလဲဆိုတော့ဆုတောင်းစရာမလိုတော့ဘူးလို့ပြောနေတဲ့အမှုတော်ဆောင်တချို့ရှိပါတယ်အဲ့လိုပြောတဲ့အတွက်ဆုတောင်းပြင်းတဲ့လူတွေကအာမင်လို့ထူပါတယ်ဘယ်ကျမ်းပိုက်ကိုသုံးလဲဆိုတော့ယေရှုခရစ်တော်ရှင်များထမြောက်ပြီးတော့ခမဲတော်ရဲ့လက်ရဘက်မှာထိုင်ပြီးတော့ကျွန်တော်တို့ဆုတောင်းပေးနေတာယေရှုကဆုတောင်းပေးတာပိုပြည့်စုံတယ်တဲ့ငါတို့တောင်းတာမပြည့်စုံတဲ့ဒါကြောင့်ယေရှုကဆုတောင်းပေးပြီဖြစ်တဲ့အတွက်တောင်းစရာမလိုတော့ဘူးတဲ့အဲ့ဒါငတ်ပြင်းနေလို့ကျွန်တော်ပြောယေရှုဆုတောင်းပေးတာကဘာအတွက်လဲကျွန်တော်တို့ဒုစရိုက်ထဲကနေဒီနေ့နောင်တရောက်ဖို့ခမဲတော်ကိုလက်ဖြတ်နေတာဖြစ်တယ်အဲ့အတွက်တောင်းပေးတာနော်အဲ့ဒီယောမထဲမှာပဲပါတယ်နော်ယောမဒီ8ထဲမှာပဲနော်ယောမ8:34မှာပဲနော်အဲ့တော့သေခြင်းမှာထမြောက်ပြီဘုရားခင်လက်ရဘက်၌နေလဲငါတို့အဖို့ဆုတောင်းတော်သူခရစ်တော်ပေသည်အဲ့ကျမ်းပိုက်လေးကိုကင်ပြီးတော့ဆုတောင်းစရာမလိုတော့ဘူးတဲ့အဲ့တော့အဲ့ဒီမလိုတော့ဘူးပြောတဲ့လူကလည်းဆုတောင်းခြင်းမှုကိုမကြိုက်လို့ဖြစ်မှာပေါ့နော်အဲ့တော့ဆုတောင်းပြင်းတဲ့လူကလည်းကျမ်းစာဘာမှနားလဲတာမဟုတ်အဲ့တပိုက်လေးပြောပြီးတော့အာမင်ထူပြီးတော့ဘာဖြစ်လဲအဲ့ကျမ်းပိုက်လေးကိုပြောတာအာမင်ထူပြီးတော့ဆုမတောင်းကြအောင်ပြင်းတဲ့လူပေါ့နော်ဆုတောင်းပြင်းတဲ့လူဒီနေ့ဆုတောင်းပြင်းလို့တော့မရပါဘူးဆုတောင်းပြင်းပြီဆိုရင်မပြင်းအောင်ဘုရားလုပ်တတ်တယ်မျက်စိပြူမျက်စံပြဲအောင်ဘုရားကလေအသေးတန်ဆုတောင်းမဲ့အခြေအနေပို့ဆောင်တတ်တယ်အဲ့ကြမှာမတောင်းမရတော့လေအဲ့ကြတော့ဘလောက်ထိတောင်တောင်းလဲတချို့အစာတော်ရှောင်လိုက်တာအေးလာပြီလာတော့မှာနော်အဲ့တော့အဲ့လောက်ထိတောင်မှဘုရားကလှုပ်တတ်တယ်နော်ဒါကြောင့်ကျမတို့ရဲ့အသက်တာထဲမှာဆုတောင်းမပြင်းဖို့လိုပါတယ်တချို့တွေကလည်းဆုတောင်းစရာမလိုယေရှုကိုယ်တိုင်တောင်းပြီးတာပိုပြည့်စုံတယ်နောက်ပြီးတော့ဗာပြောလဲသင်တို့မတောင်းကြသိတယ်လို့ပြောတာပဲအဲ့တော့တောင်းစရာမလိုတော့ဘူးအဲ့ကျမ်းပိုက်တွေယူတယ်သူကဆုတောင်းစရာမလိုတော့ဘူးလို့ပြောတဲ့မှုတော်ဆောင်တဲ့အဲ့ကျမ်းပိုက်ကိုယူတာသင်တို့မတောင်းကြရင်ငါသိတယ်လို့ပြောတဲ့ကျမ်းပိုက်ကိုမတောင်းကြအောင်သိရဖျားတောင်းစရာမလိုတော့ပါဘူးပေါ့နောက်ပြီးတော့ယေရှုကလည်းခမဲတော်ရဲ့လက်ရဘက်မှာနေငါတို့တက်ဆုတောင်းပေးတယ်ပြောတဲ့တွက်တဲ့ငါတို့တောင်းစရာမလိုတော့ဘူးငါတို့တောင်းမပြည့်စုံယေရှုတောင်းပေးတာပိုပြည့်စုံတယ်ဆိုတဲ့ဒီကနေ့တလွဲခေါ်တဲ့အခါမှာဆုတောင်းပြင်းတဲ့လူတွေကလည်းအာမင်ထူးတော့မတောင်းကြပါဘူးနော်အဲ့ဒါကကိုယ့်ရဲ့အသက်တာကိုမတိမတာနော်မတိမတာဆိုတာမတာဆိုတာဘာမှမသိဘူးလေမတာဖြစ်မှတော့မသိဘူးပေါ့မတိမတာတဲ့နော်မတိမတာနော်တချို့ကမတိမတာဖြစ်ကြပါတယ်နော်အဲ့တော့မတာဆိုတာဘာမှမသိတော့ဘူးအဲ့တော့ဒီနေ့တချို့တွေကမတာလို့ပဲမတိကြဘူးနော်တမန်တရားကိုကျမတို့ကိုတမန်တရားနဲ့လာလှည့်စားသွားတယ်နော်ကျမ်းစာနဲ့အော်ဟုတ်တာပဲသူပြောတာလေဒီကျမ်းစာတွေကပဲနော်ရှိပါသေးတယ်ဆရာတော်တစ်ပါးကဘာပြောလဲကျမ်းစာဖတ်ဆရာမလိုတော့ဘူးလုပ်ပြန်ကျမ်းစာဖတ်ဖို့ငတ်ပြင်းနေရလဲအာမင်ထူပြန်လေဘာဖြစ်လို့လဲတမန်တရားရှင်ဝိညာဉ်တော်ငါတို့ထဲမှာရှိရတယ်တဲ့ဟော तू ကတမန်တရားနဲ့တမန်တရားရဲ့ရှင်နှုတ်ကပတ်တော်ရဲ့အရှင်ပေါ့နော်နှုတ်ကပတ်တော်အရှင်ငါတို့ထဲမှာရှိရလေနှုတ်ကပတ်တော်ငါတို့ထဲမှာပဲလေသူကတော့တအုပ်လုံးသိတဲ့လူလေမဖတ်လဲရတယ်လေအာမင်ထူးတဲ့လူကတအုပ်လုံးမပြောနဲ့နော်ဗါလေဟေဇကိအနာဂတိကျမ်းလှမ်းပါအောင်ဆိုတော့ရှာနေရလေဟေဇကိအနာဂတိကျမ်းမှမရှိတာဟေရှာယပဲရှိရလေဟေဇကိအနာဂတိကျမ်းဆိုရှာနေရကျမတော့ပြောတယ်ဆရာမရှာလေရှိလို့လားဟေဇကိအနာဂတိကျမ်းမရှိဘူးသူကရှာနေတာနော်အရှိရဆရာတယောက်ကဟေဇကိအနာဂတိကျမ်းသူအမှန်တော့ဗါလေလက်လို့ဟိုစပါစမ်းလိုက်တာပေါ့ဟေဇကိအနာဂတိကျမ်းခါကြီးဘလောက်ဆိုတော့ရှာတာကျမကမရှာဘူးလေဟေဇကိအနာဂတိကျမ်းမှမရှိတာနော်သူမသိတာကျမကမရှာလေးတဲ့တွေ့ပြီလားဟေဇကိအနာဂတိကျမ်းကျမကျမ်းစာအုပ်တော့မပါဘူးလို့အမကျမ်းစာအုပ်ထဲပါရင်ဆက်ရှာလို့ပြောလိုက်တယ်နော်ဟေဇကိမင်းပဲရှိတယ်ဟေဇကိအနာဂတိကျမ်းမရှိဘူးလေကျမ်းစာနဲ့ယင်းနီလားမငင်းလားဟေဇကိအနာဂတိကျမ်းအသေးအတန်ရှာနေဟေဇကိအနာဂတိကျမ်းမရှိဘူးလေဟေဇကိမင်းပဲရှိရလေအဲ့တော့ကျမ်းစာနဲ့မယင်းနီဘူးအကျွမ်းတော်မရှိဘူးဒါဆိုကျမကပြောလိုက်တယ်အဲ့တော့ယောရှုမတ်စာခန်းကြီး1အငယ်8ကဘာလုပ်မလဲနေညမပြတ်တောင်ဖတ်ခိုင်းတာကျမ်းစာဖတ်ဆရာမလိုတော့ဘူးဆိုတော့ဖခင်ပြောမှလူပြောတာနော်လူပြောတာနားမထောင်နဲ့အဲ့တော့ကျမကတစ်ကောနဲ့ပြန်ပြောပြတယ်ကျမ်းစာကိုလွန်၍လူကိုမယုံတင်နဲ့သူကပြောတယ်အိုးတဲ့အဲ့တော့ဆရာတော်ကြီးတွေအဲ့ဆရာကြီးတွေကနှစ်ပေါင်းဘလောက်ထိကျမ်းစာအကျွမ်းတော်ဝင်ရှိတာအေးဆရာကြီးမို့လို့သူကဟိုဘာလဲလေးစားပြီးတော့ခံယူရမယ်ပေါ့မှန်တယ်ပေါ့မမဟုတ်ပေါ့ကျမလည်းဘောဓိတုနဲ့ထောက်ပြလိုက်တယ်ကျမ်းစာကိုလွန်၍လူကိုမယုံတင်နဲ့ယောရှု1:8ကိုဖျက်ပြလိုက်မလားယောရှု1:8ကအကျွမ်းမဝင်တော့ဘူးလားနေညမပြတ်တောင်မှဖတ်ခိုင်းတာဖြစ်တယ်နော်အဲ့တော့နေညမပြတ်တောင်စင်ကြင်ရမှာဖြစ်တယ်နော်ပြောလိုက်ရင်ဟုတ်တယ်လို့နဲ့အလွယ်ကြီးတွေပေါ့နော်အဲ့တော့ဒီကနေ့တမန်တရားကိုစိတ်စိတ်ပေါက်ပေါက်မသိရင်ကျမတို့လည်းအလိမ်ခံရတတ်တယ်နော်ဒီနေ့ယုံကြည်သူတွေအလိမ်မခံရဘူး
ဒီနေ့နှုတ်ကပတ်တော်နဲ့အကျွမ်းတော်ဝင်ရှိဖို့လိုတယ်ယုံကြည်သူတွေလိမ္မာဖို့လိုတယ်အလိမ္မခံရဖို့လိုတယ်လိမ္မာဖို့နှုတ်ကပတ်တော်သည်အလင်းကိုပေး၍မလိမ္မာသောသူလိမ္မာစေတယ်ဒါကြောင့်လိမ္မာခြင်းနှုတ်ကပတ်တော်နဲ့အကျွမ်းတော်ဝင်သွားအလိမ္မခံခြင်းလည်းနှုတ်ကပတ်တော်နဲ့အကျွမ်းတော်ဝင်သွားဟိုတိတလူလူနဲ့မတိဘူးတိလားဆိုတော့လည်းမတိဘူးလားဆိုတာတိတယ်မမဆောင်နေခရစ်နေနော်ကျမ်းစာမေးလိုက်တိလားမတိဘူးလားဆိုတိတယ်အေးအဲ့လိုဖြစ်မမဆောင်နေဖြစ်နေနော်အဲ့တော့ကျမတို့ကကျမ်းစာနဲ့အကျွမ်းတော်ဝင်ရှိမှအလိမ္မခံရဘူးလိမ္မာတဲ့သူဖြစ်မှဖြစ်တယ်လိမ္မာဖို့လိုတယ်အလိမ္မခံရဖို့လိုတယ်ဒီနေ့ခရစ်ယာန်နဲ့အရန်အလိမ္မခံရတယ်နော်ဖုန်းထဲမှာလည်းခဏခဏလိမ္မခံရတယ်အဲ့တော့အစာရှောင်တာနဲ့အစာရှောင်နဲ့ဘောနော်ဒီခရစ်ယာန်အမျိုးသမီးလေးတယောက်လာပြောပြန်ပြီသူ့ကိုလိမ္သွားပြန်ပြီနင်ဒီလောက်စာရှောင်ဒီလောက်ဆုတောင်းလိမ္မဲလိမ္ခံနေရတာနော်ဖះစကားမပြောလားဖះစကားပြောတယ်လေနော်ကျမဆိုတရက်ဆိုဖះစကားပြောတယ်ခွိုက်ထိုင်မှာကင်ကျင့်အေးတော့နန်းကျင့်လည်းအေးတော့ဒါမဲ့လိမ့်လည်းမှုရှိတယ်ဟာဒီနေ့ငါအလိမ်ခံရမှာပဲသိနေတယ်ကျမ်းစာကြိုတင်ပြောပြီလေကင်ကျင့်လည်းအေးတော့နန်းကျင့်လည်းအေးတော့ဒါမဲ့အထက်ကရာခုတ်ကြီးလေလာတော့မယ်ဖះကြိုတင်ပြောတကယ်လဲလာတယ်တမနဲ့လုံးအလိမ်ခံရောက်ဟိုးညနေ3 နာရီကျော်လောက်မှအလိမ်သမားရောက်နော်ကင်ကျင့်လည်းအေးတော့နန်းကျင့်လည်းတော့လာတယ်ကျမ်းစာနဲ့ပဲကင်တယ်လည်းဒီကျမ်းစာပဲပြောတော့လည်းဒီထက်ပဲဒါမဲ့အလိမ်သိတယ်လေအဲ့တော့လိမ်မှန်းသိတဲ့အတွက်ကျမ်းစာနဲ့ပြန်ထောက်ပြတဲ့ခါကျတော့လစ်တာမှပြန်အောင်လှည့်မလာတော့ကြိုတင်ဖះကပြောပါတယ်အဲ့တော့ကျွန်မပြောနင်တို့ကျမ်းစာဒီလောက်ဖတ်နေသူ့အမေရအောင်ပြောတယ်နင်တို့ကျမ်းစာဖတ်နေရတဲ့ငါခိုင်းချိန်မရှိတော့ဘူးဟုတ်တယ်ခိုင်းမယ်ဆိုကျမ်းစာကြည့်ပဲခိုင်းနေတကယ်ဖတ်တာလားမဖတ်တာလားမသိဘူးနော်နင်တို့ကလည်းငါခိုင်းဖို့လည်းအချိန်ရှိအောင်နင်တို့ကြည့်လိုက်ကျမ်းစာအုပ်ကြီးကြိုင်ပြီးဖတ်နေတော့ခိုင်းရမှလည်းအားနာတယ်လေအမေဖြစ်ပေမဲ့လည်းအိုးသူကျမ်းစာဖတ်နေရဟဲ့ခိုင်းမယ်ကြည့်ကျမ်းစာပဲဖတ်နေအိုးသူကျမ်းဝမ်းသာတော့ဒါမဲ့ဟဲ့တဲ့ဖတ်တော့ဖတ်ပေါ်ဟဲ့ငါလည်းခိုင်းရပြစီအောင်အမေကအဲ့လောက်ထုတ်ပြောတယ်ဒါပေမဲ့အလိမ်ခဏခံရဘာကြောင့်လဲကျွန်မပြောတယ်ကျမ်းစာကိုဖတ်ပြီးတော့ဖခင်ရဲ့စကားနဲ့အကျွမ်းတော်မရှိအလိမ်ခံရမယ်ဒီနေ့ကျွန်တော်တို့အလိမ်မခံရဖို့ကျမ်းစာကိုရိုးမဖတ်တဲ့အကျွမ်းတော်ဖတ်အလိမ်မခံရဖို့လိုတယ်လိမ်မာဖို့လိုတယ်ကျွန်တော်တို့တွေနေ့ရက်စဉ်တိုင်းလောကကြီးကကိုယ်မလိမ်မာအောင်မလုပ်နေတာဖြစ်တယ်ခါကြကိုယ်စိတ်ရှည်ခြင်းနဲ့ကိုယ်မိသားစုကြည့်ပြီးဒေါသအရန်ထွက်ချင်တာနော်အေးအဲ့တော့ကျမတို့တွေကဘာဖြစ်လဲလိမ်မာတော်သူဖြစ်ဖို့နှုတ်ကပတ်တော်ပဲကိုယ်ပြန်ထည့်ရမှာနော်ခါကြဖះအိမ်နေမှာမယုံကြည်ဖះเจ้าများတက်လို့အိမ်မှာပွားစီအလုပ်ဆုံးတယ်အိမ်ပြန်ရင်သူတို့ပဲစုနေရအိမ်မှာရှိတဲ့လူပြန်လိုက်ဖះเจ้าသွားပြီးအိမ်ပြန်လာပြီးစုနေတာပဲတဲ့တချို့ကပြန်ပြောတယ်နော်ပြောချင်တာဘာဖြစ်လဲဆိုတော့ဖះတရားနဲ့နေတာဟုတ်ပေမဲ့ဖះတရားနဲ့နေတဲ့လူစိတ်တက်ကြောင်အိမ်ကလူကို तू ကလည်းသုံးတာဟုတ်အဲ့တော့ကျွန်တော်တို့စိတ်တက်ကြစရာမဟုတ်ဘူးငါကစူစရာရှိရစူမှာပဲဖះငါ့ကိုဘလောက်ပြောငါတော့ဖះတရားဆက်သွားမှာအဲ့လိုသွားမှာလေတချို့ကငါအဲ့လိုပြောလာဟဲ့ဆိုပြီးတော့ဖះเจ้าပြန်မသွားချင်တော့တဲ့လူတွေရှိတယ်အဲ့လိုမဟုတ်ဘူးเนาะပြောချင်တာကဒီနေ့ရက်စင်တိုင်းကျွန်တော်တို့မလိမ္မာအောင်စာရမဏကနဲ့လောကအရာတွေကကျွန်တော်တို့ကိုတကယ်ပဲတွန်းပေးနေတယ်အဲ့တော့ကျွန်တော်တို့ကလိမ္မာတဲ့ယုံကြည်သူလိမ္မာတဲ့အမှုတော်ဆောင်ဖြစ်ဖို့ဒီနေ့အလိမ္မခံရတဲ့ယုံကြည်သူအလိမ္မခံရတဲ့အမှုတော်ဆောင်ဖြစ်ဖို့တမာတရားနဲ့အကျွမ်းတော်ရှိရမှာဖြစ်တယ်နော်လိမ့်နေအခုခေတ်မှာနော်ကျွန်တော်တို့ခဏလာနိုင်တယ်နားထောင်လိုက်တာနဲ့အလိမ္မာသိတယ်သူချိုတာပဲပြောဘလို့ပဲပြောလိမ့်နေတယ်ဆိုတော့ကျွန်တော်တို့သိတယ်သိတဲ့အတွက်ဘာဖြစ်လဲကျွန်တော်တို့ဆက်နာအချိန်မရှိတော့ဘူးဒီလိုပဲပြောလိုက်တယ်စိတ်မဝင်စားဘူးဒီလိုပဲပြောလိုက်တယ်လောကကောင်းကြီးတွေနဲ့လည်းလာလိမ့်တာပဲမလို့ချင်ဘူးလားလိုချင်ပါတယ်ဒါမျိုးလိမ့်နေမှန်းသိတဲ့အတွက်ဘာဖြစ်လဲကိုရှိရတော့အပါမခံဘူးအဲ့လိုမျိုးပေါ့နော်ဒါဒီနေ့ကျွန်တော်တို့ယုံကြည်သူတွေနှုတ်ကပတ်တော်နဲ့အကျွမ်းတော်ရှိဖို့လိုတယ်လိမ္မာဖို့အလိမ္မခံရဖို့နော်နောက်ပြီးနှုတ်ကပတ်တော်နဲ့အကျွမ်းတော်ရှိအောင်သာမကနှုတ်ကပတ်တော်ရဲ့အရှင်ဖခင်နဲ့လည်းစကားပြောမပြတ်ရှိနေရမှာဖြစ်ပါတယ်နော်အဲ့တော့ဖခင်သခင်နဲ့လည်းစကားများပြောဖို့လိုပါတယ်ဒီနောက်ဆုံးသောကာလမှာဆုတောင်းစရာမလိုတော့ဘူးကြားစာဖတ်စရာမလိုတော့ဘူးလို့ပြောနေတဲ့သူတွေထဲမှာတချို့တွေကလည်းလိုက်ပါနေကြတယ်ဒါကြောင့်ကျမတို့ကဆုတောင်းမပြတ်ဆက်ဆုတောင်းရမှာဖြစ်တယ်နောက်ပြီးတော့ဒီနေ့ကျမတို့ရဲ့အသက်တာထဲမှာနှုတ်ကပတ်တော်နဲ့အကျွမ်းတော်နဲ့ဆက်လက်ရှိဖို့လိုတယ်နော်ဆုတောင်းတဲ့အခါမှာလည်းတစ်ခါတရံကြရင်ဘုရားခင်ကကျမတို့ရဲ့ယုံကြည်ခြင်းကိုစစ်ဆေးခြင်းတဲ့အတွက်ဆုတောင်းခြင်းမှာအခက်အခဲတွေ့ရတဲ့အရာလေးကိုလည်းတစ်ချက်ထပ်ဆင့်ခွာပေးချင်ပါတယ်လို့အဲ့ဒါကတော့ရှင်မသက်15မှာပါတဲ့အကြောင်းအရာလေးဖြစ်ပါတယ်ကျွန်တော်အားလုံးသိပြီးသားလေးဖြစ်တယ်နော်ရှင်မသက်15မှာပါတဲ့နော်
အကြောင်းအရာလေးတချို့သောဆုတောင်းချက်တွေကလွယ်လေးနဲ့မရပါဘူးလွယ်လေးနဲ့မရတဲ့အရာကကျမတို့ယုံကြည်ခြင်းဘုရားစစ်ဆေးတာဖြစ်ပါတယ်ရှမသက်ခရစ်ဝင်အခန်းကြီး15အပိုင်းငယ်21ကနေပြီးတော့အပိုင်းငယ်28မှာပါတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်အပိုင်းငယ်21မှာယေရှုသည်ထိုရမထရတူရူမျိုးနဲ့ဇီးရုံမျိုးကျွေးလက်ကိုကြွတော်မူလေအပိုင်းငယ်21မှာခါနာအမျိုးဖြစ်သောမိန်းမတယောက်သည်ထိုနယ်ဆက်မှထွက်လာ၍ဒါဝိဒ်သားတော်ရှင်ကျမကိုသနာတော်မူပါကျမ၏သမီးသည်နတ်ဆိုးနှိပ်စက်ခြင်းပြင်းစွာခံရပါသည်ဟစ်ကြော်တော်လဲစကားတစ်ခုမှပြန်တော်မမူအဲ့တော့ခန္ဓာမျိုးသမီးလို့ပဲမှတ်တမ်းတင်ထားတာဖြစ်ပါတယ်သူမှာဘာပြဿနာရှိလဲဆိုတော့သူ့ရဲ့သမီးကနတ်ဆိုးနှိပ်စက်ခြင်းခံရတယ်နတ်ဆိုးနှိပ်စက်ခြင်းခံရတဲ့သူ့ရဲ့သမီးလေးလွတ်မြောက်ဖို့အတွက်လှုပ်ပေးနိုင်တဲ့ဖရာထံကိုသူချင်းကပ်တာဖြစ်တယ်ယေရှုကဒါကိုတတ်နိုင်တယ်ယေရှုကဒီမှုကကယ်နိုင်တယ်အဲ့ဒါကိုသူကသိပြီးတော့ယေရှုထံကိုချင်းကပ်တာဖြစ်ပါတယ်ချင်းကပ်တဲ့အခါမှာတဲ့ဟစ်ကြော်တယ်စကားတစ်ခုမှမပြန်ဘူးအဖြေမရအောင်တခါလေကျကျမတို့စုတော့တောင်းတယ်နော်အားကိုးတစ်ချိန်နဲ့တောင်းတယ်လှုပ်ပေးနိုင်တဲ့ဖရာလှုပ်ပေးစေခြင်းတဲ့အတွက်အားကိုးတစ်ချိန်တောင်းတာအားကိုးတစ်ချိန်တောင်းပေမဲ့အဖြေရဖို့အရေးရောင်တာမတွေ့ရတဲ့ခါရှိပါတယ်နော်ဖရာမကြားတာမဟုတ်ဘူးနော်ဖရာကဘာအရေးရောင်မှမပြဘူးအဲ့ဒီခါမှာကျမတို့စိတ်ဓာတ်ကြဖို့မဟုတ်ပါဘူးအရေးရောင်စကားတစ်ခွမှမပြောင်းဘူးဆိုတာကအဖက်မလို့အရေးရောင်မပြောင်းနော်ကိုယ့်ရဲ့ဆုတောင်းချက်ကဘယ်လိုခေါ်မလဲအဖြေရဖို့နည်းနည်းအရေးရောင်လေးတောင်မတွေ့ဘူးပေါ့နော်နေမကောင်းတဲ့လူတယောက်ဆုတောင်းပေးတာအချင်းလေးဆိုးတဲ့လူတယောက်ဆုတောင်းပေးတာဘာလဲနည်းနည်းလေးတောင်မတတ်တာလာဘူးအဲ့လိုမျိုးပုံစံပေါ့နော်အရေးရောင်တော့ဘုရားသခင်ကဘာဖြစ်လဲမပြဘူးဒါမဲ့ဒီအမျိုးသမီးအဲ့လိုဖြစ်တဲ့အခါမှာတပည့်တော်တို့ဒီချင်းကပ်၍ထုံမိမကိုပြန်သွားခွင့်ပေးတော်မူပါတဲ့ငါတို့နောက်ကိုလိုက်၍ဟစ်ကြော်လက်နေပါတောင်းလျှောက်တယ်အဲ့ဒီခါမှာခရစ်တော်ကအရေးရောင်မပြဘူးဒီတိုင်းပဲမတိကျိုးညိုလောက်တဲ့အတွက်တပည့်တော်တွေဒီကိစ္စဘုရားမဖြေရှင်းဘူးတဲ့ဒီကိစ္စယေရှုကသူ့ကိုမလုပ်ပေးတာဖြစ်မယ်ဆိုပြီးတော့သူတို့ကလည်းစိတ်ထင်သွားတာပေါ့ယေရှုကလည်းဘာမှလက်မှအကြောင်းမှမပြန်ဘူးအကြောင်းမပြန်ဘူးဆိုတော့သူ့နောက်လိုက်တဲ့တပည့်တော်တွေကဒီကိစ္စဘုရားကတာဝန်မယူပေးဘူးမလုပ်ပေးဘူးထင်တယ်ဆိုတော့ဗာလဲတဲ့သွားလိုက်တော့နော်နင့်ကိုဘုရားသခင်မလုပ်ပေးဘူးနဲ့တူတယ်သွားလိုက်တော့စိတ်တက်ကြစရာဖြစ်ပါတယ်ဒါပေမဲ့လည်းဆက်ပြီးတော့ကျွန်တော်ကြည့်တဲ့အခါမှာအဲ့လိုတပည့်တော်တွေကပြောတဲ့အခါမှာအဲ့ကျမယေရှုကစကားလေးဟာဟမ်လူတွေထံကအားပေးစကားတော့မကြားရပါဘူးဒီလောက်ဆုတောင်းနေတာတတ်နိုင်တဲ့ဘုရားသခင်ထံကလောက်ပေးမဲ့အရေးရောင်မတွေ့တဲ့အခါမှာတချို့တွေကလည်းတောင်းမနေတော့နဲ့ပေါ့ဘုရားသခင်အလိုမရှိလို့လားမသိတာအားပေးတာပေးရတယ်နော်ဆိုတော့ဆက်မတောင်းချင်ဒါမဲ့အဲ့ချိန်မှာယေရှုကကိုတော်ကလည်းဣသေလအမျိုးဝင်ပျောက်လွင့်သောသိုးများမှတပါးအခြားသောအမျိုးရှိရာသူငါမစင်လို့နည်းနည်းလေးအရေးရောင်ထွက်လာတယ်အဲ့ဒီအရေးရောင်ကလည်းအားရစရာမဟုတ်သေးဘူးဗါတဲ့ကိုတော်ကပြောတယ်ပျောက်တဲ့သိုးတွေအတွက်ပဲလာတာနော်ပျောက်တဲ့သိုးတွေအတွက်ပဲလာတာတဲ့နင်တို့အတွက်ငါလာတာမဟုတ်ဘူးတဲ့အဲ့လိုပြောပါတယ်သူအတွက်မပါဘူးပေါ့နော်ပျောက်တဲ့သိုးအတွက်ပဲလာတာတဲ့နင်တို့အတွက်ငါလာတာမဟုတ်ဘူးတဲ့စကားတန်လေးတော့ထွက်လာတယ်ဒါပေမဲ့အားရစရာမရှိပြန်ဘူးတခါတည်းကျရင်ကျမတို့ဆုတောင်းကြအဖြေရတယ်လို့နဲ့အားရတဲ့အခြေအနေထိတော့မဟုတ်ဘူးဒါပေမဲ့ဒီအမျိုးသမီးကဇွဲလျှော့လားမလျှော့ဘူးအဲ့တော့ထုံမိမချင်းကပ်ရပြက်ဝက်လက်ကျမကိုကဲပါပို့ပြီးဆုတောင်းဒီနေ့ကျမတို့ရဲ့အသက်တာထဲမှာကိုဆုတောင်းတဲ့အရာကိုဘုရားသခင်ကလောက်ပေးဖို့အခြေအနေကမမြင်ရရင်လည်းပဲဆက်ပြီးတော့တိုးဖို့ဖြစ်တယ်ဆက်ပြီးတော့ဆုတောင်းဖို့ဖြစ်တယ်ဒီအမျိုးသမီးကဆက်ပြီးတော့စ조사ပြီးတော့ဆုတောင်းတာတွေ့ရတယ်အဲ့လိုတောင်းတဲ့အခါမှာကိုရထပ်ပြောပါတယ်အခြေအနေကပုံမကောင်းလာပါဘူးเนาะကျွန်တော်သိတဲ့အတိုင်းပဲကိုတော်ကသား၏အစာကိုယူ၍ခွေးအားမပေးမချက်အပ်ဟုပြန်ပြောတယ်ပို့ဆိုးသွားပြီအဖြေမရတဲ့ပြင်ပို့ဆိုးသွားပြီအခြေအနေကခွေးလုံးလုံးဖြစ်သွားတာပဲเนาะခွေးလုံးလုံးဖြစ်သွားတာပဲအဲ့တော့ခွေးဖြစ်ဖို့သူရှိချစ်ကြတာမဟုတ်ဘူးခွေးဘဝရောက်ဖို့ဘုရားရှင်ထံချစ်ကြတာမဟုတ်ဘူးနတ်ဆိုးနှိပ်စက်ခြင်းခံရတဲ့သူ့သမီးလေးလွတ်မြောက်ဖို့ဒီနေ့ကြုံတွေ့ရတဲ့ပြဿနာတွေလွတ်မြောက်ဖို့ဆုတောင်းတာအရှက်ကွဲဖို့ဘုရားကိုဆုတောင်းနေမှာမဟုတ်ဘူးဒါမဲ့ဆုတောင်းကမှအရှက်ကွဲရမလို့ဖြစ်နေပြီဖြစ်တတ်တယ်နော်အသက်တာကဒါမဲ့ဒီအမျိုးသမီးကအရှက်ကွဲရမယ့်အခြေအနေရောက်ပေမဲ့လေကျမတို့ဆိုပြောမှာပေါ့မကူညီခြင်းနဲ့အဲ့လောက်ကြီးတော့ငါတို့
မနှိမ်ပါနဲ့ပြောမှာနော်ကြီးကြီးကြက်ကြက်အေးနေမကူညီခြင်းနဲ့ငါတို့အဲ့လောက်ပြောစရာတော့မလိုဘူးဆိုကျမတို့ဆိုစွာမှာလေလူချင်းတော့အဲ့လိုစွာလေနော်ဆိုတော့ तू ကလေကိုရရဲ့တတ်နိုင်ရသားနဲ့မကူညီခြင်းနဲ့အဲ့လောက်ထိတော့ကျမတို့ကိုနှိမ်စရာမလိုပါဘူးလို့ तू ပြောလို့ရပါတယ်ဒါမဲ့အဲ့မျိုးသမီးအဲ့လိုပြောဘူးနော်အဲ့အမျိုးသမီးကပြန်ပြောတယ်သူ့ကိုခွေးလုံးလုံးပြောလိုက်ပေမဲ့အမျိုးသမီးညံကောင်းတယ်ဆုတောင်းတဲ့ခါမှာညံပါရတယ်အဲ့အမျိုးသမီးကညံကောင်းပါတယ်မှန်ပါတယ်ခွေးတို့ရဲ့အခွင့်အရေးကိုသူသိတယ်ခွေးတို့ရဲ့အခွင့်အရေးခွေးဖြစ်ရင်လည်းခွေးမှလည်းခွေးအခွင့်အရေးရှိပါတယ်တဲ့သူပြောလိုက်တာညံကောင်းတယ်နော်ညံပါတယ်ခွေးဖြစ်ရင်လည်းတဲ့ခွေးတို့မှာအခွင့်အရေးရှိပါတယ်တဲ့နော်ကိုရော်ကလည်းတားရီစာခွေးမချွေးအဲ့လိုသူပြောလိုက်တယ်လေအဲ့တော့မိမကလည်းမှန်ပါတယ်ခင်တဲ့ခွေးမိဒီကမိမိသခင်စပွဲမှာကြာတော့စားလို့စားပါကိုစားမြဲထုံးစံရှိပါတယ်ခွေးဖြစ်လည်းခွေးရဲ့အခွင့်အရေးကိုသူသိတယ်ခွေးဖြစ်လေတဲ့ခွေးမှလည်းအခွင့်အရေးရှိပါတယ်နော်တဲ့အေးအဲ့လိုလေအဲ့လိုအဲ့ယုံကြည်ကြောင့်ဘုရားလိုချင်တာနော်ဒါမဲ့ကျမတို့တွေကသိလားဘုရားနဲ့ပြန်ပြီးမာနကြီးကြတာဒီလောက်တက်နိုင်ရဲ့ဇာနဲ့မကူညီတာနေဟာဒီဘုရားငါမတောင်းတော့ငါပဲလောက်တော့မယ်နော်အဖီးတယောက်ကပြောတယ်မြန်မာနိုင်ငံတော့မတောင်းတော့ဘူးငါတို့ဘုရားသခင်အိပ်ပျော်နေတယ်တဲ့ဟာဘာလာကပြောတဲ့ဟာမျိုးသူလာပြောတယ်ဟာအဖီးရဲ့အဲ့လိုတော့မပြောပါနဲ့ဟုတ်တယ်လေငါတို့တောင်းတာ3နှစ်တောင်ရှိပြီနော်ဘုရားသခင်ခုအထိနာမညောင်းဘုရားသခင်အိပ်ပျော်တယ်တဲ့အဲ့အဖီးရလေနော်ဩဘာလဲအေလိယကဘာလပရောဖက်တို့ပြောတယ်လို့ဟဲ့နင်တို့ဘာလရအိတ်နေတယ်ခရီးလွန်နေတယ်အဲ့လိုပြောတယ်အခုသူများပြောမို့ကို့ဖះကို့ဘာကိုပြန်ပြောနေတာနော်အဖေရဲ့အဲ့လိုမပြောပါနဲ့ဖះကအိတ်ပြောဖို့မပြောနဲ့ငိုက်တောင်မငိုက်ဘူးလို့ပြောတယ်နော်120ခုမြောက်သွားဆံလာမလဲငိုက်နီးအိတ်ပြောခြင်းတောင်ရှိဘူးဖះကငိုက်တောင်အိတ်ပြောပါဘူးငိုက်တောင်မငိုက်ပါဘူးနော်သူစိတ်တက်ကြအောင်တောင်းတော့သူအိတ်ပြောနေတယ်သူစိတ်ထဲမှာဒီလိုပဲပေါ့နော်သူအိတ်ပြောနေတယ်တခါကျအိတ်ပြောနေတဲ့လူသွားပြောတယ်ဘာမှမထူးဘူးလေဒီအဲ့လိုမျိုးပေါ့နော်ဆိုတော့သူစိတ်ထဲမှာလည်းဘုရားခင်အိပ်ပျော်နေသူပြောတယ်နော်အဖေအဲ့လိုမဟုတ်ဘူးဘုရားသခင်ကငိုက်ပြီးအိပ်ပျော်ခြင်းတော့မရှိပါဘူးဆက်ပြီးတော့တောင်းပါကျွန်မအဲ့လိုပြောသူဘာမှတော့ပြန်မပြောဘူးပေါ့နော်ဒီမှာလည်းပဲစိတ်တက်ကြစရာဖြစ်အစိုးဆုံးအချိန်တည်းထိရောက်သွားပါလေအဖြေမရတဲ့ပြင်ဘဝရဲ့အဆက်ကွဲဖို့ထိဖြစ်သွားတယ်သို့တော်လည်းဒီခန္ဓာမျိုးသမီးကခွေးရဲ့အခွင့်အရေးကိုသူသိတယ်ခွေးဖြစ်အောင်မှခွေးမှာခွေးအခွင့်အရေးရှိပါတယ်တဲ့ခွေးအခွင့်အရေးကတော့ဇပွဲပေါ်ကအရာစားခွင့်မရှိတာဇပွဲအောက်မှာကြတဲ့အရာတော့စားခွင့်ရှိပါတယ်ဆိုပြီးတော့ပြောတဲ့အခါမှာယေရှုခရစ်တော်မနေနိုင်တော့ပါဘူးအိုးမိမတင်းသည့်ယုံကြည်အားကြီးလာပြီတချို့ဆုတောင်းတဲ့အရာကခက်ဇွဲနဲ့တောင်းရတယ်ကြိုးစားတောင်းရတယ်အားမလျှော့ပဲတောင်းရတဲ့အရာကဘာကြောင့်ဖရားလုပ်တာအခုချက်ချင်းပေးနိုင်တဲ့ဖရားပဲလေအခုချက်ချင်းမျက်စိတမိတ်အတော်တွေမှာအကုန်လုံးပြောင်းပြန်လာနိုင်တဲ့ဖရားလေအေးတော်ပင်လေကြီးတော်နှစ်ချမ်းခွဲနိုင်ခဲ့တဲ့ဖရားလေဘာကြောင့်ဒီဆုတောင်းချက်လို့ဖင်နွဲနေရလဲဖရားသခင်ကဒီခက်အမှုကိုဘာလို့ခက်ဆုတောင်းဖို့အခွင့်အရေးပေးလဲဆိုတော့ကျမတို့ယုံကြည်ခြင်းကိုဖရားကစစ်ဆေးတာဖြစ်ပါတယ်အဲ့တော့နောက်ဆုံးမှဖရားသူ့ပြောလိုက်တယ်အိုးမိမတင်းသည်ယုံကြည်အားကြီးလာပြီနော်ယုံကြည်အားကြီးတယ်သူဉာဏ်ရှိတယ်ခွေးတို့ရဲ့အခွင့်အရေးကိုလည်းသူသိတယ်နော်သူအဲ့လိုပြောပြီးတောင်းတဲ့အခါမှာစိတ်ဓာတ်မကြဘူးဖရားတတ်နိုင်တယ်ဆိုတာသူသိတယ်သူ့ကိုဘာဖြစ်လဲပေးနိုင်တယ်ဆိုတော့ဘလို့အခြေအနေပဲဖြစ်ဒီဖရားငါ့ကိုကဲမှာပဲဆိုတဲ့စိတ်နဲ့သူကနောက်ဆုံးအဆက်ကွဲခံပြီးတော့တိုးတာခွေးလို့ပြောမှတော့အဆက်ကွဲပြီလေအဆက်ကွဲခံပြီးတော့တိုးတာနော်ကျမတို့ဆိုစိတ်တက်ကြပြီးတော့ဘုရားကျောင်းလည်းမတက်တော့ဘူးကျမ်းစာလည်းဖတ်တော့မှာမဟုတ်ဘူးဘုရားသခင်ငါ့ကိုအလောက်ထိအောင်လုပ်သလားဆိုပြီးတော့နော်ဒါပေမဲ့ဒီမျိုးသမီးကကျမတို့ကိုဘုရားကယနေ့ယုံကြည်သူစကားပြောနေပါတယ်ဘလောက်ပဲဘောနော်ကြံ့ကြာတဲ့အမှုရာတွေဖြစ်ပါစေဆွဲမလျှော့ပါနဲ့ယုံကြည်ခြင်းတွေမပြောက်သွားပါနဲ့ယုံကြည်အားကြီးတဲ့မိန်းမသင်အလိုရှိတဲ့အတိုင်းဖြစ်စေမိန်ထိုချိန်မှစ၍သူ၏သမီးသည်ကျမ်းမာပဂရိဖြစ်တယ်သူ့သမီးလည်းကျမ်းမာသွားတယ်သူဒီလည်းချီးမွမ်းခံရတယ်ဒီနေ့ကျမတို့ဆုတောင်းတဲ့သူချီးမွမ်းခံရပြီးတော့ကိုတောင်းနေတဲ့ဆုအဖြေရဖို့လို့ငါတခါတရံကြရင်အဲ့လိုမျိုးဘုရားကအမှုရာတွေပေးတွေ့တတ်ပါတယ်အဲ့တော့ကျမတို့ဆုတောင်းတဲ့အခါမှာဆွဲမလျှော့ရဘူးပို့ပြီးနှိမ့်ချရတယ်အဲ့တော့ဒီအမျိုးသမီးကတတ်နိုင်တဲ့ဘုရားထံမှာမာမာနနဲ့တောင်းတာမဟုတ်ပါဘူး
နှိမ်ချပြီးဆူတောင်းတာဖြစ်ပါတယ်ဒါကျမတို့ယုံကြည်သူတွေလူသားတက်တက်ကျမတို့မြေမုံတက်တက်ပဲလေအကူကြီးဖះကိုတောင်းရင်နှိမ်ချပြီးတောင်းရမှာပေါ့တောင်းရမှာပေါ့ကျမတို့ကတစ်ခါတစ်ခါတောင်းလို့မပေးရင်ဖះကိုတော့မှကျမတို့စိတ်ဆိုးကြတယ်နော်ဖះကိုစကားမပြောချင်ကြတော့ကျမ်းစာမဖတ်ချင်ကြဘူးဖះเจ้าမတက်ချင်ကြဘူးဖះကိုစိတ်ကောက်ကြတာလေနော်ဖះကိုစိတ်ကောက်ကြတာအဲ့တော့ဖះသခင်ကကျမတို့ကိုတတ်နိုင်ရတဲ့နဲ့ဘာလို့အချိန်ဆွဲတာလဲဆိုတော့ကျမတို့ဘလောက်ထိဖះကိုယုံတယ်လဲဘလောက်ထိဖះကိုအားကိုးတယ်လဲဆိုတာစစ်ဆေးတာပါတခါလေကျအခုနလိုပေါ့အဖြစ်မရောက်လားအဖြစ်မရရင်ပြီးတော့ကိုညာနဲ့ကိုရှောက်ပြီးတော့ဖြည့်ရှင်းလိုက်တော့အဆင်ပြေလားဆိုတော့ခဏပဲအဆင်ပြေဘုံထင်ရှားဆိုတော့ဘုံမထင်ရှားအကျိုးတွေပဲပတ်တင်သွားတာဖြစ်တယ်နော်ဒီနေ့ကျမတို့ရဲ့အသက်တာထဲမှာဘုရားသခင်ကတချို့သောအမှုရာတွေသူလုပ်ပေးမှရတယ်ဒီအမျိုးသမီးလည်းသူကြုံတွေ့ရတဲ့အမှုရာကလူကယ်လို့မရဘူးဘုရားပဲကယ်ရမှာနော်ဒီနေ့ကျမတို့ကြုံတွေ့နေရတဲ့အမှုရာကလူလုပ်ပေးလို့မရဘူးဘုရားပဲလုပ်ပေးရမှာဖြစ်တယ်ဖျားလုပ်ပေးမှရမယ့်အရာကိုဖျားထောင်တိုးဝင်ချင်းကတ်တဲ့အခါမှာတာမဂရှာကနဲ့တော့သွားလို့မရအချိန်ပေးရပါတယ်အချိန်ပေးရတယ်ဆုတောင်းခြင်းဆိုအချိန်ပေးရတယ်နော်ဒီနေ့ဖျားဗိမာန်တော်လည်းလာတယ်ဆုတောင်းဖို့လာတယ်ကျမ်းစာခိုင်ဖို့လာတဲ့အခါမှာကျွန်တော်အချိန်ပေးရပါတယ်အဲ့ဒီအချိန်ကမင်္ဂလာရှိပါတယ်မင်္ဂလာရှိရနော်ဒါကြောင့်ဒီအမျိုးသမီးဟာဖျားရဲ့ထံကိုဆုတောင်းခါသူအချိန်ပေးတယ်သူအချိန်ပေးတဲ့အခါမှာစိတ်ဓာတ်ကျစရာအကြောင်းတွေတွေ့ပေမဲ့သူတာ၍နှိမ့်ချပါတယ်တာ၍နှိမ့်ချတဲ့ပြင်ညံရှိတယ်ခွေးနဲ့နိုင်တဲ့အခါမှာလည်းဟုတ်ကဲ့ခွေးတို့ရဲ့အခွင့်အရေးကလည်းဒီလိုရှိတယ်နော်သိတယ်လေနော်စွာပြီးပြန်မလှည့်ဘူးနော်ခွေးတို့ရဲ့အခွင့်အရေးသူသိတယ်အဲ့ဒါသူ့ရဲ့ယုံကြည်ခြင်းပဲသူ့ရဲ့ဆုတောင်းတဲ့အခါမှာညံပါရမယ်အဲ့တော့ဘုရားသခင်ကသူ့ဘာပြောယုံကြည်အားကြီးတဲ့အမျိုးသမီးဆိုပြီးတော့ချီးမွမ်းခံရတဲ့ပြင်သူ့သမီးလည်းလွတ်မြောက်တာကိုကျွန်တော်တွေ့ရပါတယ်ဆုတောင်းတဲ့အခါမှာဒီနေ့ကျွန်တော်တို့ယုံကြည်ခြင်းနဲ့တောင်းဖို့လိုသလိုစိတ်ရှည်ဖို့လည်းလိုပါတယ်ဘုရားကိုစိတ်ရှည်ဖို့လည်းလိုပါတယ်ဘာကြောင့်လဲဆိုတော့ဘုရားကစိုင်းတော်လဲမျောလဲတော့နောက်မကြပဲဧကမန်ပေးမယ်လို့ပြောပါတယ်ဒါပေမဲ့ကျွန်တော်တို့ကလောတဲ့အခါမှာဒီနေ့စိတ်မရှိနိုင်တာဖြစ်တယ်ကျွန်တော်တို့ကလောတာဘုရားကနောက်မကြဘူးကိုကသာလောတာဖြစ်တယ်ပေါ့နော်အဲ့တော့ကာနမင်္ဂလာပွဲမှာလည်းပဲစပြည့်ရေကုံတဲ့အခါမှာမေတော်ကယေရှုကိုပြောပါတယ်စပြည့်ကုံပြီးအကြောင်းကြားပါတယ်ယေရှုကချက်ချင်းဟုတ်ကဲ့ချက်ချင်းလုပ်ဘူးနော်ငါအချိန်မရောက်သေးစပြည့်ကုံပြီလို့ပြောရလေစပြည့်ကုံခံနေပြီနော်လို့ပြောရမဟုတ်လေစပြည့်ကုံပြီလို့ပြောရလေကုံခံနေကုံခံနေပြီလားဟုတ်ကဲ့အချိန်ပြီဆိုတော့လုပ်ပေးမှာပေါ့အခုကကုံခံနေပြီပြောရမဟုတ်လေစပြည့်ကုံပြီချက်ချင်းလုပ်ရမယ့်ဟာပဲလေဒါပေမဲ့ယေရှုကပြောငါအချိန်မရောက်သေးဒီနေ့ကျမတို့ရဲ့လိုချင်တဲ့အချိန်နဲ့အလုပ်လုပ်တာမဟုတ်ဘူးကျမတို့နဲ့တော်လော်မဲ့အရာနဲ့အလုပ်လုပ်တဲ့ဘုရားသခင်ဖြစ်တယ်ဒါကြောင့်ဟေပြဲ46မှာလဲဂျေဇုတော်ပလင်ကိုချဉ်ကပ်ပါတဲ့တနာချင်းကုနာ၎င်းတော်လော်တဲ့မဆချင်းဂျေဇုတော်ခံရမိကြောင်းရဲရင်သောစိတ်နဲ့ဂျေဇုပလင်တော်တို့ချဉ်ကပ်ပါဒါပဲဂျေဇုပလင်တော်ရဲရင်သောစိတ်ဆိုတာယုံအေဖက်30မှာအဖြေပေးထားတယ်ရဲရင်သောစိတ်ကယုံကြည်ခြင်းကိုပြောတာဖြစ်တယ်ထိုသခင်အားဖြင့်ငါတို့ရသောယုံကြည်ခြင်းတဲ့နော်ရဲရင်သောစိတ်ကနော်အေဖက်30မှာပါတယ်ဒါရဲရင်သောစိတ်နဲ့ဂျေဇုပလင်တော်ရှိမှတိုးဝင်ချင်းကပ်ရမယ်ကိုနဲ့တော်လော်တဲ့အရာနော်တနာချင်းဂျေဇုကရုဏာ၎င်းနဲ့တော်လော်တဲ့မဆခြင်းကို၎င်းခံရမိကြောင်းဂျေဇုပလင်တော်တို့ရဲရင်သောစိတ်နဲ့တိုးဝင်ပါဒီနေ့ကျမတို့တော်လော်တဲ့အရာရဖို့လိုတယ်ကျမတို့လိုချင်တဲ့အချိန်အလုပ်လုပ်တာမဟုတ်ကျမတို့နဲ့တော်လော်တဲ့အချိန်အလုပ်လုပ်တဲ့ဘုရားခင်ဖြစ်တယ်နော်ကိုလိုချင်တာချက်ချင်းကျမတို့နဲ့ဒီအချိန်ကမတန်သေးဘူးနော်ဘုရားခင်ကကျမတို့နဲ့တော်လော်တဲ့အချိန်နဲ့အလုပ်လုပ်တာဒါကြောင့်စပြည့်ကုံပြီလို့ပြောရလေကုံခံနေပြီလို့ပြောရမှာဟုတ်တာဒါပေမဲ့ဘုရားခင်ကချက်ချင်းမလုပ်ပါဘူးဘာဖြစ်လဲငါအချိန်မရောက်သေးငါအချိန်မရောက်သေးလို့ပြောမှအဆက်ကွဲလားဆိုမကွဲပါဘူးတော်လော်တဲ့အချိန်မှာဘုရားအလုပ်ထားလုပ်တဲ့အခါကွက်တီတယ်နော်ချီးမွမ်းစရာလေးဖြစ်တယ်နောက်ဒီနေ့ကျမတို့ရဲ့အသက်တာထဲမှာကိုလိုချင်တဲ့အချိန်နဲ့ဖះကိုကျမတို့ပြောတာထက်ကျမတို့နဲ့တော်တော်မဲ့အချိန်ကိုလှုပ်ပေးတဲ့ဖះကိုကျမတို့စိတ်ရှည်ရတယ်စောင့်တရပါတယ်ကို့အကျိုးအတွက်ပေါ့နော်ဒါကြောင့်ဒီအမျိုးသမီးရဲ့အသက်တာထဲမှာလဲတရားသူ့သမီးကအသေးအတန်ဖြစ်နေတဲ့အခါမှာချက်ချင်းလှုပ်ပေးရမှာပေါ့နတ်ဆိုးနှိပ်စက်နေပါတယ်ဆိုမှနော်ပျောက်လို့လက်သိုးတွေအတွက်နော်လာတယ်တို့စကားမပြောတာတို့နော်ခွေးအတွက်မပါတာတို့အဲ့ဒါကြီးပြောနေကြားတယ်လေဒီမှာကအသေးအတန်ဖြစ်နေလေဖះသိပါတယ်ဘာကြောင့်သူ့ကိုဘာဖြစ်လဲဒီလိုအချိန်ဆွဲလဲဆိုရင်သူ့သမီးမဆုံးရှုံးပါဘူးဒီနေ့အဲ့ဒီအမျိုးသမီးရဲ့အသက်တာထဲမှာယုံကြည်ခြင်းအားကြီးတာလဲပေါ်သွားသလိုနှိမ်ချတယ်ဆိုတာလည်းကျွန်တော်တွေ့ရပါတယ်ဖះကိုစကားပြောတဲ့အခါမှာနှိမ်ချပါမာနာနဲ့မတောင်းပါနဲ့ကျွန်တော်တို့လူကာထဲမှာလည်းအခွန်ခံတဲ့ပါရိရှဲဆုတောင်းတဲ့အခါမှာအခွန်ခံနှိမ်ချပြီးတောင်းတယ်ပါရိရှဲကဘာဖြစ်လဲလူအနေနဲ့ကျင့် तू က perfect လေနော်
တပတ်မှာဘယ်နှကြိမ်ဇေဘုဒ္ဓဘုရားမှန်တာတွေစသဖြင့်ပေါ့နော်သူကဘာဖြစ်လဲဘုရားသခင်ရှေ့မှာမာနနဲ့သွားတယ်အခွန်ခံကတော့နှိမ့်ချခြင်းနဲ့သွားတယ်အမြင့်ဆုံးသောထာဝရဘုရားထံကျမတို့ကိုညီမဆမဲ့ဘုရားကျမတို့တိုင်းနိုင်ငံကိုယေရှုပြုမဲ့ဘုရားအသင်းတော်တွေကိုယေရှုပြုမဲ့ဘုရားအိမ်တောင်တိုင်းကိုယေရှုပြုမဲ့ဘုရားအရောက်ချင်းစီတောင်ယေရှုပြုမဲ့ဘုရားယုံကြည်သူရဲ့စီးပွားရေးလုပ်ငန်းအမှုတော်ဆောင်ရဲ့အမှုတော်လုပ်ငန်းသားသမီးတွေရဲ့ပညာရေးဝိညာဉ်ရေးအားလုံးကိုမဆနိုင်တဲ့ဘုရားသခင်ထံတော်ပါမှာကျမတို့ကဆုတောင်းရမှာဖြစ်တယ်ထိုကဲ့သို့ဆုတောင်းတဲ့အခါမှာနှိမ်ချရမှာဖြစ်တယ်ထိုကဲ့သို့ဆုတောင်းရတဲ့အခါမှာယုံကြည်ခြင်းပါရမှာဖြစ်တယ်အဲ့တော့ဉာဏ်လည်းပါရမှာဖြစ်တယ်စိတ်နှလုံးလည်းပါရမှာဖြစ်တယ်ဒါကြောင့်မို့ဆုတောင်းတဲ့အခါမှာစုံလင်တဲ့ဝမ်းမြောက်ခြင်းခံစားခြင်းနဲ့ဆိုရင်ဆုတောင်းပါဘယ်လိုတောင်းမလဲကျမတို့ဉာဏ်နဲ့တောင်းမယ်စိတ်နှလုံးပါစွာတောင်းမယ်ယုံကြည်ခြင်းနဲ့တောင်းမယ်နှိမ်ချခြင်းနဲ့တောင်းမယ်ဆိုရင်ဒီနေ့ကျမတို့ကဆုတောင်းပြီးတော့ဝမ်းမြောက်ရတဲ့သူဖြစ်မှာဖြစ်ပါတယ်เนาะဆုတောင်းပြီးတော့ဝမ်းနေရတဲ့သူမဖြစ်ဖို့အတွက်လည်းတတိရှိရမှာဖြစ်တယ်လို့ဆုတောင်းခြင်းမှာလည်းပဲဘုရားသခင်ကကျမတို့ကိုချက်ချင်းအပြည့်မပေးတာကကျမတို့အပြစ်ကြောင့်လည်းမဟုတ်ပါဘူးတခါကျအပြည့်မြတ်ငါတို့မှာဘာသိရှိလို့လဲငါတို့မှာဘုရားမကြိုက်တာဘာရှိလို့တခါကျကိုယ့်ကိုတန်တရားဝင်သွားတဲ့ခါရှိပါတယ်ကိုယ့်အပြစ်ကြောင့်လည်းပြစ်နိုင်တဲ့ခါရှိပေမဲ့အပြစ်ကိုဝင်ချဖော်ပြစွန့်ပစ်တဲ့ခါမှာဘုရားကဒီနေ့နားထောင်ပေးတာပဲလေနော်ဒါကြောင့်မလို့ဒီနေ့ကျမတို့ကိုဘုရားသခင်ကကယ်နိုင်တဲ့ဘုရားမားစားနိုင်တဲ့ဘုရားတတ်နိုင်တဲ့ဘုရားဆုတောင်းတဲ့မှန်လည်းသိတယ်ဒါပေမဲ့ဆုမတောင်းတတ်ဘူးဆိုဝိညာဉ်တော်ကိုယုံလားတန်ရှင်တော်ဝိညာဉ်တော်လက်ခံလားလက်ခံနဲ့ယုံလဲဆိုအကူအညီတောင်းလိုက်ပါတန်ရှင်တော်ဝိညာဉ်တော်ကအကူအညီပေးပါတယ်အဲ့လိုတန်ရှင်တော်ဝိညာဉ်တော်အကူအညီတောင်းတဲ့အခါမှာနှိမ်ချတက်လာတယ်နောက်ပြီးတော့ယုံကြည်ခြင်းမှာလည်းစိတ်အားမလျော့ပဲနဲ့ဒီနေ့တတ်နိုင်တဲ့ဘုရားပေးနိုင်တဲ့ဘုရားထံမှာကျမတို့ဆုတောင်းတဲ့အခါမှာအသင်းတော်အတွက်တောင်းလဲအသင်းတော်အတွက်အဖြေရမယ်တိုင်းနိုင်ငံတော်အတွက်တိုင်းလည်းအချိန်တိုင်းအဖြေရမယ်သားသမီးတွေအတွက်ခင်မွန်းတယ်အတွက်အမျိုးသမီးတွေအတွက်အမျိုးနွယ်တွေအတွက်တောင်းရင်လည်းအချိန်တိုင်းအဖြေရမရအောင်ဆရာအကြောင်းမရှိပါဘူးရအောင်ရမယ်ဆိုတဲ့အကြောင်းကိုပြောပြချင်ပါတယ်လို့နော်ဒါကြောင့်ဆုတောင်းခြင်းအာမရောပါနဲ့ဆုတောင်းခြင်းမှုမှာမွေးလျော်ကြပါလို့လည်းပြောချင်ပါတယ်ဆုတောင်းခြင်းကမခက်ပါဘူးဒါမဲ့မလုံးကြဘူးပြင်းကြတယ်ပေါ့နော်ဒါကြောင့်အသေးအတန်ဆုတောင်းရတဲ့အခြေအနေမျိုးဖြစ်အောင်ဘုရားသခင်နဲ့ဆုတောင်းခြင်းမှာလိုက်လဲလိုချင်းချင်းမွေ့လျော်ပါဆုတောင်းခြင်းနဲ့ပတ်သက်ပြီးတော့ဆုတောင်းပြီးတော့ဝမ်းမြောက်ခြင်းနဲ့ဆိုအခုပြောပြသွားတယ်အချက်တွေကိုမှရှိသလားဆိုတာကိုပြန်လဲစမ်းစစ်ရင်းနဲ့ဒီနေ့ဆုတောင်းခြင်းမှာမွေ့လျော်တာမကဆုတောင်းတိုင်းဝမ်းမြောက်ရတော်သူများဖြစ်အောင်ကဒီနှုတ်ကပတ်တော်ဖြင့်ပေါင်းဝင်စေခံလိုက်ပါတယ်လို့ရောက်စီတိုင်းမှာဘုရားရှင်ကောင်းရှိပါစေယေရှုတင်ပါတယ်ဒါဘလူဒိုနော်မာအစိဘလူမာဒရာမူဒိုနော်မာလေဟီမာပွားဟီခနောဟီခေါ်ဟီနော်ပွားမာလော်တီပွားလေဘကမီကစားဖုန်ပိုခွားတိတဖာလက်တချူဖာပူနေဘကမီကစားဖုန်ပွားတိတဖာလမှုလာဒါလည်းကစားတာမူရောဦးနီလောတော့ပေရောစတိကွာရောဦးဒီယာမေရောစတိကွာရောစတိကွာတိစကောနီလောចូលលើណាမိမာတော့မဟုတ်တော့ပါဘူးယေရှုတင်တဲ့ဝဲလာပြောမှုပါနော်ကျွန်တော်တို့ဒီနေ့အချိန်ပေးပြီးတော့ဆရာမကမအားမလတဲ့ကြားတွေကတင်တဲ့တစ်ခုမှတင်တဲ့တော့ပေးတယ်ပြီးတော့ဒီနေ့အောစရာကောင်းတာကကျွန်တော်အခုစက်ကြမဲ့အရာလဲလာအောင်မယ်ဟ
မနေ့တည်းကကျွန်တော်တို့ကြားတာယုံကြည်ခြင်းနဲ့မျိုးစေ့တည်ခြင်းပြီးတော့ကျွန်တော် Bible study ပြီးတော့အလဲစိုးရင်ခြင်းမရှိနဲ့ဘုရားသခင်၌တည်လောပြီးတော့ကျွန်တော်တို့ဒီနေ့သက်သေခံတဲ့လူတွေကလည်းနော်ဘုရားသခင်ကအမှုရာတိုင်းကိုလှုပ်နိုင်တယ်ပြီးတော့ဆရာမသက်သေခံတာလဲဘုရားသခင်ပြင်ဆင်တဲ့အရာကကျွန်မတို့နားမလည်ဘူးပြီးတော့နေ့လည်ဖို့မှာဆရာမမူတာကလည်းနော်ဆူတောင်းခြင်းအားဖြင့်ဘုရားသခင်ကကျွန်တော်တို့မတတ်နိုင်သောအရာကိုပြင်ပေးမိဆိုအခုဆရာမတင်တဲ့အရာတွေကလည်းပါမလဲဒီနေ့ကျွန်တော်တို့လိုချင်တဲ့အရာတွေကလူတွေတောင်းခြင်းတဲ့ဘုရားသခင်စီမှာတောင်းဆိုတော့ဒီနေ့ကျွန်တော်တို့ဒီနေ့ဘုရားခင်မျက်မှောက်တော်မှာနေတဲ့ဒီနေ့ခေါင်းစဉ်တွေကလည်းနော်ချိန်ကြိုက်စရာမလိုတရားနဲ့တရားကအဆက်ဆက်ရှိတယ်အဲ့ဒါကြောင့်မို့ဒီနေ့ဘုရားသခင်ပြင်ဆင်ပေးတဲ့ခေါင်းစဉ်ဘုရားသခင်ပြင်ဆင်ပေးတဲ့နှုတ်ကပတ်တော်အထူးသဖြင့်ကျွန်တော်တို့ခွန်အားပေးပြီးတော့နှုတ်ကပတ်တော်အားဖြင့်နော်ဝိညာဉ်ခွန်အားကိုပေးသောဆရာမကိုအထူးပဲကျေးဇူးတင်တယ်ဒီထက်မကဆရာမလည်းနော်ဘုရားသခင်သုံးပြီးတော့ဘုရားသခင်နှုတ်ကပတ်တော်အများကြီးများစွာသောဝိညာဉ်တွေကိုပြန်လည်ပြီးနိုးထစေနိုင်မှာကများစွာသောဝိညာဉ်တွေကိုလည်းပြန်လည်ရိတ်သိမ်းနေတော့ဆရာမဖြစ်ပါစေဆိုတဲ့ญาလေးကိုလည်းကျွန်တော်တို့ပြောချင်ပါတယ်အဲဒါကြောင့်မို့ဒီနေ့ကျွန်တော်တို့အချိန်ပေးပြီးလာရောက်ပြီးတော့နှုတ်ကပတ်တော်ဝေကားသောဆရာမကိုအထူးပဲကျေးဇူးတင်ပါတယ်မေးဆရာကတော့ဒီနေ့ကတော့ကျွန်တော်တို့ထင်တယ်အားလုံးနားလည်တယ်ဘာဖြစ်လဲဆိုတော့ဒါကကျွန်တော်တို့ပြေးလို့ပဲလေဆက်မေးလဲဆက်ပြေးမှာဆက်ပြေးတာပေါ်မယ်လေအဲကြောင့်မမေးတော့ဘူးเนาะဘာဖြစ်လဲဆိုကျွန်တော်ကိုတိုင်ကဒါကျွန်တော်ခါပြောတယ်เนาะမင်္ဂလာဥညမှာတခါမှမိမမြူဘူးအဲကြောင့်မိမယူတော့မင်္ဂလာဥညမှာတော့เนาะတညလုံးဆူတောင်းမယ်ငါအသိဥစ္စာလည်းဖြစ်တယ်ဘုရားသခင်အသက်ပေးလို့ပဲငါပြန်ရှယ်တယ်တညလုံးစက်ကဆူတောင်းမယ်မင်္ဂလာဥညမှာဒါပေမဲ့ကျွန်တော်လှုပ်ခဲ့ပါเนาะကျွန်တော်ကြိုးစားခဲ့ဒါပေမဲ့လူဆိုတာကတော့နိုင်နဲ့အမြတ်ဆူတောင်းသွားပြီဆိုရင်ဆူတောင်းရင်နဲ့ကိုကနားထောင်သူဖြစ်သွားအောင်ကျွန်တော်ဆူတောင်းပြီးနောက်ဆုံးကျွန်တော်ပြန်လက်နိုးလာအဲ့ဒါကျွန်တော်မျိုးသမီးဆူတောင်းတယ်သူဆူတောင်းတဲ့အချိန်မှာကျွန်တော်စဉ်းစားတယ်မဟုတ်ဘူးလေငါဆူတောင်းတာပဲငါတို့အာမေထူပြီးမှသူဆူတောင်းတယ်အခုငါဆူတောင်းရင်လည်းသူကဘာဖြစ်လို့ဖြတ်ပြီးဆူတောင်းတာနောက်သူဆူတောင်းပြီးတော့သူ့မေးတယ်ငါဆူတောင်းတာငါတို့အာမေမထူရသေးဘူးလေဘာဖြစ်လို့နေဖြတ်ဆူတောင်းလဲအေးနေဆူတောင်းတာအကြီးကျယ်ပဲညာနေ9နာရီ10နာရီကျော်17နာရီခွဲနေဆူတောင်းရင်ဆူတောင်းတာပြောက်ပြီးတော့ဟောက်တန်ငါကြလို့ငါဆူတောင်းပြီးတာအဲ့ဒါကြောင့်တော့လူသားတော့အားနေပါတယ်အဲ့ဒါမှဒီနေ့ဆရာမကကျွန်တော်တို့ဒီနေ့ဂျွန်လမှာကျွန်တော်တို့ခရိယာများအကြောင်းတော့ပြန်မတည့်တော့ဒါပေမဲ့ဆူတောင်းခြင်းကိုတော့ကျွန်တော်တို့ရှော့လို့မရဘူးဆိုတဲ့အရာကိုအားပေးတဲ့အတွက်ဆရာမကိုအထူးပဲကျေးဇူးတင်ပါတယ်ဒါဘူးလောဒါမျိုးနောက်လဲလာပြီးတော့ကျွန်တော်တို့ခွာပေးပါဦးဘာဖြစ်လဲဆိုတော့ဝိညာဉ်ရေးရမှာကျွန်တော်တို့ခွာအမြဲတမ်းလို့တယ်လူတိုင်းလည်းကျွန်တော်တို့ပြန်ဝေငါမဲ့အချိန်မှာလည်းဒီຢာတွေလည်းကျွန်တော်တို့ပြန်သုံးရမှာဖြစ်တဲ့အတွက်ဆရာမအထူးကျေးဇူးတင်ပါတယ်ဆိုတော့ဒီနေ့ကျွန်တော်တို့အစီအစဉ်မှာကျွန်တော်ရင်တော့ဆရာဆိုးကျွန်တော်ပြောထားတယ်လာမယ်ဒီပတ်ဒါပေမဲ့သူကမလေးရှားရောက်သွားပြီဆရာမပေါ်လာစိပြီးခဲ့တဲ့တစ်ပတ်ကလာတယ်ကျွန်တော်တို့နောက်တစ်ပတ်သင်္ကန်းစာဒီပတ်မလာဘူးသူကဘန်ကာရောက်သွားတယ်ဩကျွန်တော်တို့ပြောထားတဲ့လူမျိုးမလာဘူးဘုရားသခင်ပြောခိုင်းတဲ့လူတွေကလေတရားပြီးတရားဒီနေ့ဆူတောင်းခြင်းအကြောင်းလာပြောတော့ဒီနေ့ကျွန်တော်တို့သင်တော်အများကြီးဆက်ဆူတောင်းရအောင်မယ်အများကြီးဆူတောင်းဖို့လိုသေးတယ်ဆိုတဲ့အရာကိုလည်းကျွန်တော်ကပြန်ပြီးတော့เนาะဒီနေ့ဘုရားပြောတဲ့အရာကိုကျွန်တော်ပြန်ပြီးဆင်ခြင်မိတယ်အဲကြောင့်ဒီနေ့ရောက်စီတိုင်းပါဝင်တဲ့အတွက်အထူးပဲကျေးဇူးတင်ပါတယ် online ပေါ်မှာတော့၎င်း YouTube ပေါ်မှာတော့၎င်း Zoom meeting ပေါ်မှာတော့၎င်းပါဝင်တဲ့သူအရောက်စီတိုင်းလည်းဒီနေ့ကျွန်တော်ဆက်ပြီးဆူတောင်းမယ်ကျွန်တော်တို့ညီမနာတဲ့အရာတွေအများကြီးရှိမှဖြစ်တယ်ဒီကျွန်တော်တို့ဆူတောင်းရင်တော့ဆူတောင်းတဲ့သူအတွက်ဘုရားသခင်ပြင်ဆင်ပေးတဲ့အရာကတော့အမြဲတမ်းဘုရားမှာအဖြေရှိတယ်ဆိုတဲ့အရာကိုလည်းတလောင်းပြီးပြောချင်ပါတယ်ဒါပြီလား
ขนาดเลย15 มินิลาแบบ10 มินิแบบว่า15 มินิไม่รู้ดอกฉันรู้ว่า12 ไหนรู้12 ไหนสายชมเลยพี่ฉันรู้ว่าเพ่บีบริไทยอยู่ได้ตอนไหนแล้วใช่ไหมเนาะสำหรับฉันรู้10 มินิลาขนาดเลยน่าจะไม่พี่ดอกฉันรู้นาทีเนาะนาทีเสร็จพี่ดอกมุสามาเสร็จอะไรพวกวิทย์เป็นลาคุณเนาะนักขันเทเมียน้องยังลายตามาเธอยามาเสยเธอยาตาเลสุเมญาเกลอมาตาทิสุญาฮาวยูอิบาสาตุเยลอมาตามาสลยาโตกุเกสุโลคิเลโตยูฮิโคโลโตya tu yuko ba ko plodi ne teno ko thomu ko yume yende ba pho pagasata bo teno yume chi yuba jama Teno ko thomu ko yume pa ho ko pagasata bo teno yume chi yuba jama Tito ko ta bo me shu awe mamu ke ya ko tho si sa pa e ho ko po ko ga e ho ko po ko ga e ho ko po
đó bỏ lỡ cái trẻ cái trâu đã phê đã bù trả bao người này đã cái trẻ cái trâu này vừa đã bắt chia khử ba đó bị để qua Sunday đó bị để mưa blue cái to bị để blue phong blue cái to đó bị để qua Simon đó bây giờ xí là hết mũ đó bố sĩ có đó bố quay qua của chữ lê ở đây tất là những sĩ tơ to khi nhiều place kí đó là cái đi ba bố sĩ có bị đi qua tra club ở đây đập dễ to đó bị đi mấy sẽ tới xí để cái đi ba bố đó bị lưu đi bỏ to xí ở đây nhiều place kí đó là cái đi ba là bị chỉ ta đi du bố chấp bố mà cái bố đó bố đủ tất cả là đủ đó bố sĩ có đó bị sập ho đó bố sĩ có đó bị chỉ ta đi mà ta bố là khi nhiều place cái gì vậy là như vậy khi nhiều place cái ác sao đó aku ni tadi ni apa tadi pa kebaca ke pa saya sawa nhiều place cái gì pa đó là người ta quan sát quan là live của cô bị quan là khi nhiều place cái audio là Zoom meeting mấy là Facebook livestream là YouTube mấy audio mấy đó các bà chỉ phải nhớ vào tiền phá ngõ là các bà suy suyแต่mấy là bữa thì bà mà qua thì bà suy bà này cái saya suy ở bên đó bà sa bữa thì bà có plei là chỉ phải đâu bộ bi lợp ta này đó bà chỉ phải yêu cái sao nãy cái thà từ lúc qua nè lúc qua đi tụ và cái gì và mười ni để phá aku apa beli di depan hari tu amuni, dah sejauh dah le, saya sui op, orang di uplewa dah le, la dah lanya ibu di depan, la dah sibuk pergi ke saya, dah le yuak sui orang di depan, aku dah pasakku dah sibuk pergi ke saya rumah, le taninya bodoh tadi tahu tadi paklan. Nà lo ta cú lên đuổi đào ba thứ ba tật chỉ cái đó ta suy cái là lo khô đi,แต่mình là bộ khô à mình là cái sai wa, cái lừa thà đi nạp vào qua khô đi lo, khô cái sao là bắt đầu cái lan này, và là thì nhiều place cái đi bị chịu atra klu, vậy đã phải giờ so khăn nên quay đó khi gì khuyên đi, bởi vì bà số một vài cái mua đã làm chúa chana đi chơi đùa ta xí bể, bà già kia khuyên đi lo, qua đã khơi thổi đã chú, đi với các bạn đi thổi chú, xét khơi lại sự bà mát ta bô, đó sự bà phun bô khoa, lấy cái xe hi ó, khu đó ở mưa, mà ở mưa đó phun kia, đó bắt đầu từ nhá, người ta đó bắt đầu ta bán đu lo. Aku tu nyai kisah, wala serta tani dekat demi le, jasi puma serta kita berciba terakhir lumia miku tuai lah. Menya puami ko oleh cikui bahasa. Awi kira kola basui, le serta kita kesaya menya lo. Aku buat kereta aku tu pura yazuin. Wala muan norat la, wala piadat la, le kereta aku tu pura nip. Bakwa Sarala, teratama di kala manala menyan. Uro dari si bahasa di terasi ni walu kala klum lagi heki kira kita pemata kuso di terado yuta kita kau buat ting ma miu mai lo di tahu. Di ni tu pu terasi muda di putra dapat tu mahu di le tahu. Aku saya ya lo ile di terahita wagi pokok tipu. Dorka di bawah ni ya teraklo yuta ro. Temloka kesel tenibu aki mufti pati. Đó về thi, ở giải đó thi, bà già cái giáo là khi hay cái tuổi đã làm cái đó, đó là cái đi vào làm cái quý sắc, anh nào đừng nghe đó có, aku tu ni ai, awak dah sih kok, mình buat cái cái saya kedua lắm, aku cái giáo kita kudu mat, buat thế bao si bahasa di phala pada mita pokok lo, bahasa tu ni ai, lai cái saya apu ni, cái saya malam buat ni. Nak kuat dah kereta pun pelal, udah deh dah lalu, pasuk mula, tak kira no, tak apa tak kira kita.
aku saya batra kelu mudani saya ketua dodo mumu do saya sugiti ni otone basile na do dekati ba peci basi koda po do peti tadi amata bu nya pramiyu sapo sau perani yasi awas kau do kalikusa do satabu ya awadi sibiki kesai balo do dasar kai ni demi dasar le kusa do ni tiyo tib udah le pan sai po syukur gesa te haro sike le yo ala polo nya sapo ni kesuyo dia nya sare lim kwap li pola ulah landu na kesuyo ka buro bu de kwa lo oda tli ni plus again ni lusi to do na kesuyo Usata buyau, dari ni tu besar bahasa kau di pura pipi ludi po, ada ator sika kepuai tahu ada new place lagi. Dah usata buyau bahasa kalau ada bakwe kami tino, negeri ok babli bahasa lena. Dah kali bah leb dah boleh kita ketau sika tadi pak kelan, malah tu new place lagi di media kupa. Adi orang baju batu bulo, dah buat baju batu bulo lagi ni le. Awada akasa, hab jauh dah tempat orang lelaki, aku tu nyai berpiau dah lagi sakri, dah lagi sakri esok dah mi badak lagi lah, minta pupus sedekah, mi sekolah tiku sedekah, mi sekolah balik, ada takut sekolah, mini berci balik, dah bertambah, dah dah tambah bulan ni kesui oh, kurang mah lebih banyak, ekemu ni kesui oh, kurang dibuat poli kelan yang pukul lah bila Sunday. Orang tu ni plus sekilar lainnya sekolah suami putar kuah, waktu pada le, kalau suci aku orang tak tu lo, aku baca pa, lalu kesui pukul ada kai, dah kami pada le, babi bahasa le nak kadi ba, sekolahnya silah mu, sekolah uplet lainnya lo, nya silah mu mi pada le terkedur nasu, awal simara, ada kai ciba le, insyman yang awal dia asilo kalau dia pada pada tidak lo, kesui ba. Nya silai mudakari ba buram ka Simon la USA lo sa tabu ya de sui ba o de pa le te nya du cho ba le kwai chui a yua hi ko ni sui ba de pa ko di no ga de sui ko ni ki ya ka sa pum ta e tho wa sa ko kwen ni di bi de nya ba sa ku da ti ko ni apla ne sui o ko mi ni de li do ta la bu de pa le ta du ta go ne sui o ko ba li ba sui le na Dorkadi ba, ya berkesat tabu, bacik pasiko, pulat lini new place kita palolo soso, puro, opung beli itu, mewala, dompre lito tala ko, mula tadi taswa kembali di palolo kesela dan malum ada ternyata dia cuti aku buat ni, bacik palolo di kalau, meputas sari palolo kedua, tak bayar doa nyata, di ni tu sui basiko pura buka kutuli, dombas santa, negeri di domba kia ternyata di kila peti. Negeri ada buat kia lagi basulah aku tu, terlanya di situ tahu ada kat sini new place lagi ini je situ tu lo, awak mi palan no dia ada, kena di pathul itu ni negeri oh kembali basulah na, di mi pa ayah peliar kata ke basulah na masa banyak ki, saat abu jauh pau sikodo, di puncak pula di new place lagi di pala, ternyata berarti nya di pas aku sikodo lo, sewa di pago di no ada. Dota ku la buku dekwa ta saja putra la me dekwa trahita dhamma tabu do pun buka sikawa de ki tige bahu tabli do malo ternyai pu bale sa ko ti menya besoi ba ani bu la boda dila betul klati mi kwala ta le koplu dia ag de lo basa mi kwa de la uti se to bu ke do to to le bo ne sui o tu to ta sa sa de pa le pon sai ko shukri ha mali Agilnya berkesat dia apa apa benar tadi bermite odi kuula mite hama pernah kesaya melakaya populer teninya ini loh di state tu pa mewar kali ke rodu toto duma lalu tiba mewar kali ada tak bisa duma sui o lehutan o kubigi abe o lalu ke badi pu lalu kubigi abe puli di pala dan cupa sui puli di pada kita makele po sikodo pepipi mujo awak di kisah dan nyai besar awak dah haji dah bertaku dah mesti beli saya ada mak urut dah sudah salah pulau masa awak dah mepala lihat tili tali kesaya dah berci bala mepala kala basui huk taku sebab di instrumen dah dibuat punya ya sari dah dibuat pun di depan kada awak di terata kala dah dibuat di bab mesti beli kesaya ada mak
어디 발리터 데리 달라 봄다다 그서 다비다 마는 그 수요 보시거래 에지도 모사다 뭐야 어디 인 번나다 봐대 개바야 다 도리 그 미라 포과가 블락이로 왜데 바티 바디니 시거라 우리가 포과를 달라봐 돌아도 물론이 메디메라 그 사야디 블락이 되바 너바냐 저거 메구사 바마 마사티에 베데 메불라 바가냐 메냐 불라 사야 메냐 수이바시거리 보시거노 마이디 너디 포토로 다크기야 저거들 바는 그 수요 살레드람 럭무 너그 수요 그도 담시들라 다키 하가티도 너 볼리디 바는 그 수요 니키 보러 포드 너를 말로 달래 리서스키죠 너그 수요디 바코디 너 아데 보러 무조드라드라 무디 파 너그 수요디 바코디 보러 봄그라 군나 레서그라 군나디 파 니도 보스 감냐 사루로 케라 두토토 두마타 카툴라 tapi no normally mgolio namati ra yino khulo basa yino tadi ni namata neba aku betiba wada kelimi mati ta sitki basa tadi ta ko lo de hati lo yesu basi do ma taku ngesui masaru basulana posgra potra tramdir bala tulu dala english speaking class tirpa suwadir ba ko di no ga de ka babli basulana Dorkari ba posgra potir bala ba thwe do taku ki ya wa kwa thwe pasu ba sa dir ba ngesuyo Pura putih pala kuat ta ta dir pala dunia ular samenya, nabu sekarang sabu muka dir pala malu dita, lain sos kijo pa mudir pala the flu dita dir pa, the flu rodi dir pa suit rasilwe, nasa apa, no lomi kulo nek suyan kaya taita ba, nabu lita nole, edo hewa dak soro, masa kamla damba dita kelu dir pa nek suya dir pa kodi no ade sikoni ki, kesau besiblina dumala pura pipi le tolo. Paciba awada mimuh tegala puedo takita la daulah saya menyalo do budob do puedir padi mam lapue di boda uji basin do pala satila kilo negesui basgo tram kui awadi dua kita do be balabu awada kele tambal lo basa ke tambal lo khani ti keti lo tu lo ka la ba mo do kita tu tho do ta tu do ke ne mo da do le nya ta sa ke do lui sa khu ni Ora ke batu kau tak kaya aku awak hepa aku kia tenia le manga culo di lagi pendala kesakete to dalam suba o ti me buat kala ya wete di wetu saya mata aku satu lo puan yang nar beba puan ni mara baba saya berkuara rasu nadi to soki dulu puan di baba mara ura kuasu saya menyado aku do trodo do yado soki do anak aku tenia puan di pasir kok dalam mau ni mita pa dupa tili basa dan ni mi di bilang saya bertemu bu do pemaram basi ko ba aku bertemu lo di depan teratema terat klu mingi kami kuisa mi udah pahu taku rabia mi do teram lap wedi wisata wa di depan basi bala oleh ji sikon ni lo di ni tu ya berkesal saya basi ko tapu di depan tapi amalo bidi kwa dasi pendala lagi di lo yu ko gi bali Ni do tinya sti wada leska kiwada bapide misana mu do du ko chau de bale ni bi do bandala da kela ka bala basa ta do tinya bu do tita bwa da le leska da zu da sa hi la wada bale lisa chi wada te chi chau te ngasui ba o do ka tinya kam se apho mu se ko bale pya ki ta le ti tra ba chi pa sa ta bu ngasui do ma se ba ko pachi ba da tra do yu shu apho kwa ba do cycle Dah berci pada le, balik tila wedeku dah tapi no tak kiri no le no dah tali bahasa ketidra te yesi lo. Aku dengar apa bersih dulu saya dumal. Hari ni le bakanya ni yesi umi saya ni yesi tu dah melaka ya puak ke le kasi lo. Aku besau ni kesui masa bapu kuat dengan ikan no kita abji taimu. Mam lagi pulau pulau ke le kasi lo kemala pun nasunya kui. Nakari ba sata punya baci kuat sekolah pukuat sepuet si. Awada korkai tambal bahasa kemaki takel kese gura mengala kuetan kesui om. Dorkadi ba yab sapu ti pala ulah dasai bakwa semena dasa sakit tu kui daputa ti batu lu tu kui. Dor deni aku ada sikoni ki. Kesau besilina dumat. Po sikoi do tabat le kita le meta paso sita tabah. Berarti tak ada dipocaw ti pa le ti babari le wati malang po saya lo. Sarla ta padila ta sarusya ke do tu da padile ke tu da khamlo la wati no bra uti da report la mera tram saram ta ta kle do la ki ta sui para pa kle tu kle ta ri lu mu lo ta on ni lo
အခုစာဦးလာတလာညေပတာခုလမစ်မီတတသောဘာသာတဲတနွိပွဲတဲ့ဘာသာထော်တော့အားလောပါလဲကစားစုခုခိုးနေတဏိညာဤစမှုရှိရတော့စီတော့ဒီဒါတိပါရှုနေလောအခုတည်းရဲ့ကစားဘကဆူလဲနော်တာတပါအကိလေပနာဟုရတရမ်တေဝဒလဲလူမီလာယမီလာတပါနေခုနာရမာရှလောခပါသီတကခိယလီအခုပါကြည့်ပါလောဘဒီမာရှလောတူဒီဘောဘွဲဒီပါဘူလဲကစားတာတူတာတော့ဖလာခိုးကစားတာပူရပါကြည့်ပါလဲကြည့်ကောတပေလောအကိဒီလဲကိပမီကွာကိရေကောပြောနေဥဒါလောလဲလောခိတယ်လောมาซาเลนอตาตปาปิโลเลลคิดเกมีความมีปาติปาเลวิชินีกษายาตาอลอทุทุตตอกเตียมาสบานิกิสิบินาเลบุรดอกเวติปาเลมาตุตาละตากวาเทสโกกามีกิละดุตากอติปามีโกกาเทสุยอลอตกาดิบาตญายปาเลสารหิมุนดาละตรัมละตอมเพรละตอกรุเมดอมาตุตาพรมละตอกรุเมปาเลตาติตาเสดินีโตตรัมเสเสละตอกรุเมปาเลเปลสิโนดอปาลามาจิปาตคุมิกิတနည်းတောင်လို့စာမညာတော်တာရီလူမလူတာတော့စာရွာနေပသိညာမိရာကစာရွာဘလူခေါ်တယ်လို့ဟိုစေပါဒီကိုတော့ကောဒီတဲ့လက်တည်းပါတိပါတာတော့လည်းကစာမညာလည်းပြရတော်မိသေးတော့တနောကောမိမိပါတာလေမိသားပြီးတော့တာလည်းကစာနမင်းစာရတတာပြီးတော့ကနော်ဘလဟိုတာဘလူလုံးဆွေတော်ဒီလပွဲကစာဖို့မကွာတဲ့ပါလဲကဘာဟိနေဒီဘုဒ္ဓကောတဲ့တော့တည်းတောင်လည်းကစာမညာဤကစာဟိုဘတိတဖလာလည်းဘလဘလတော်တည်းอากินเลติญญาอีกษากลุตาสุราปาลามุลาตาเลยานิอากิบากสุทอลมาซาตบลบลเวเมผู้หมู่มาลาตาเลตามบุยตาตอบตาตีลคูสาวติญญานึกลิทากะเลดอกเปรสุลยปูนอเลเวกษาผู้มากอดินอกาเดปูนอปูเลกษายายปูนี่ปาเลเอวากะเตนอกะเมปาเลเปอากะเตเลเซลเลปูทอบุกติสุบาติญญาปาเลคลินิเพลสกิกอกาเดนอเปเลมาจิปาบุบิโลตาเลตจิปากอกาเดโลนีตาเลตาป่วยนบูดอกสาบุมกาติพาเลกเตกตอตาเดลลิตอพอดีติปากวาเดนิสุยอสิกอนิกิโหสิกรอมาเลมาตุระกวาเดดอมังมาตระกวาเดสุยอนิกิสาวสุยรอมาเสบาสิกอนิมาจิปาสิกอเลปูดอญญาจัสมินอดาบากวาเสมรตัสตาซาวคินวิลิขอบเลเบติญญาบาลติยากวากิปาบาสุบาซาเลเมราคุนออุดมบุบาบาจิบาเลวดากอดอรกะตาตุลาวดิคริตาภูตาตุยสังมาเลเราเพื่อเรากินโพสก็ได้เอรินาทูบาจิปาลาไว้อุดสุตันวิลีนึกสุยอนิกาได้ตาบ้าเราพิสาวสุยเรามาเสมาเสกอริบาจิปาสก็สาพุมกาลบุตรก็บาตก็ได้เราไปแล้วอุลไลน์พวกก็ได้นึกสุยอมามลาป่วยวันดักษาตาบุยาเลเดลปูดตาคลิติบาสังมามลากีตาคือเราเป็นมามิสีวันดักหูตาหูตาคือมาสัตาคลิวันดักเลเดลปูบาจิบาสังมามลากีดอรกาดิบาสาตาเว็บไซต์ซอกสาบุมปาติพาเลติญญาอีตาจิพาอิตมิเลปตากิตาวานอรคาบะคอมโลเลคริกสาตาบุเยชิมีดอกสาตาอลสิกาติเมบาจิพาเลมิเนกดูนาฮูเทดาเลบอนไซพุชิกริบาจิบาลิดอสิบอาลาตาเคเลเลยาลาพอคอมโลคริกสาตาบุเยชิมีลอตาปามุสสกิกสายาอาเมนตาบิโดมานิลอกิลกิตาสักตอเลบจิตราตาดีดอดุโกตาวุติตภาดาวดิปาคีเนตรายลอทเลลอดทลีเลตาสุยปลาคักกะดีตรัมสลามุอาวดากมายปาตนิยายตากวนอขอบเลทาบุนี่เนาะคุนี่บุริดาอาวติอาดาตาตลอฮูบะอาลกิตาสักตอเลปาลอุติบัมบาดาติตภาครับตาสักตอดินี่ยิสุกโมอุติมอายาปายาเนาะพวกอันนี้มอายาปายาติสิกอนี่เนาะตามลึกกเลสุดาบุดาบาโซสฟรีตาดักเลเลกีกะเตตะปะตอสิกอดนี่เนาะดูยะโกทอเลยกะลูดอกะนาตกียัวดอกซากะญอยาดอกซิเซยาตกี
do nasi huye medicator yatasi bana nameni you are you go hulo but then me le yat away hard agui nakina palana thought of the way nameti tamasa yalo sukui nyokui do leather da yat away tauki koki ya agasa Paglasu tabatikpa uto la papi mujo ni lo mo Patabo siblisi puna doma na pamudi pa kuda da batai pale pa mukla penyebab do ko yagle teniya ipugrilu tadada siblina doma lo ba hello do pa patari dana salale ko chi bijakate kubere ribaba takai ba sang sang so dipa kera tabita pulu ko no de ho tene mase patiki plagu bitakama ko khef nyana khale khuna pa lu ko W tapu do balo so gede ni pernah hu bagdo data wi lepo mu mama i ni lo Joyeux que ça Joyeux que ça, Tenatua, Namieta Ukandulo, Yanokundo, Yathu Yatha, Heto Batoluto Suna. Nukaluka ta me uda delpla la yakoka Nukaluka ta me daku bodelpla la yaklekelu Yasi bluna yabatrana me Thawitona Yamidaro kasa Oh yeah Si patutona Kayeta ula ya pusita padrana Muka hoko wabasa
sa chena tia namita ukadulo yano kuno yesu yesa hey topa tolu tosuna Nakaluka ta mi me uda terfla la ya kaka Nakaluka ta mi taku botafla la ya klekela ya sibuna ya patrana mi sawi tona Namitado kasa Oh yes I am Sita patrona Kayeta ola ya pusita patraya Muka haka wabasa Oh I'm so glad to get it gonna Nakarudone Nukuluka ta mi me uda terfla la ya kaka Nukuluka ta mi taku botefla la ya klekela ya sibuna ya patrana mi sawi tona Namitado kasa Oh yes I am Sita patrona Kayeta ula ya pusita patraya Muka hoka lapu basa Oh so glad to get it gonna Nakaladone W Dapo Domalo Ta Thawi Le Apostle Sri Kele de Pa Pogolo Thirkaya Thirsi Louis Tahi Lopatha Le Yua Thirkaya Thirsi Louis Ta Atho Yatha Ihine Sao Pastor Sri Nogo Kele Yamuni Kusagato Du Le Blile Ta Atho Du le blile ta atho Weda khusa Pakasip drama laga po yuwa kusade Me wi do Pomudo La me mama la Kini ki weda Allah Lo tahiwi ba akatoni lo Mo Ya ta ene sa So sweet na kera yamuni gosa kaja dule lila ta ata di lebi la ta ata iya sirma na ja moja enaba yata yakani mola ajwe kri mala nawo nikekli mala nawo ni
Ya cha chư to ke la ne mo a ke na cha cha ke ya cha ku cha sa cha ba mo lo be da na ta ma lo o be da na ta sa a da pe ya ta ya te ta ma ya da i ne ne da mi na cha cha me ba mi na cha cha me ba ya cha có chi là quê đó là nhà nè la nè lo su ke ki na ple lo su nè ke ki na ple 다 소거더니 다 크시블루 바가사이와 아블루포 도도 아아니로 다하무이 보에시보코포 두포트라포 티타파니 보에드라두 오웨히퀘히야과 라바케헤시니드고 다서거더 라다바서스리도 기타 다부다바원니도 아바웨히퀘히야야 라다 그도히히바 고다니도 이시블루 그사이와도마 이시블루바 보에드라도 도 시블루바 기와 봄고 디쿠노가데 라다도 플로니로 무하도거토나리 이니 후터털리 소스리다 미타도 테 totonilo plawda pheli yoha sabado de support sikhi basado pheda pwala atulu o pwala sukina ki ami taphani hewele asogomo tito akake tho ywa aphulo le lisosri tameta do tdi phokuni palo yeda da ri le ami weda pemi ywa aphu li yoha sabado de support sikhi ne siba pwala kiye pwala atulo kasa khri di meta uki khoki kasa do na o Tuga lalani kisaywa hilo olo ta so ta kamo do paki welo phu aloni lo wela me pasuki na ki ta ko ga de ini padoni bara ta sowe ta blu ta phu phat du lo kisaywa oni lo me agi di le kisaywa ta pa pa lo aku apwa ba me me de kho ni pa pa lo ta alo atho tu tho tho ni pata o mu lo phu alo do pako tho ba o lo pa kho ni lo akho do pata ri le asi ba bwa pame jwa apho modini do pakaso mo to ko pho amu ada srami ni lo ta tat mi ni pame ywa apho kho ni ri do jwa pame jwa apho kho ri do jwa pame kwa kasaywa he pwa pho alo ala do du o mu pwa lo hokhu to be I ame phi khu ni tmi lo pakba o mu lo paklo ma di paklo ato ni ba me me to kho ni awe du o mu pwa me di to do pakama ta ko ta do o re lo ba thwe do o agon ni lo tini ne kasaywa he pwa ta sagato khisi luinari bu pwe ni lo lo ta khisi luinari I apu ni me behe basagato lo kasaywa awo chele we I me ta ti kwa lo na do ya bo se ko ni lo li joba sabado khisiki sabo khisita ne to lo kwa re lo na ta do ywa tki do no ko omulo anitata do ta ri ka pa na lo modi ni do pakare lo pata do ywa le kle khi bo ni lo kle te bo ni re lo pata do ywa khoplo ta pha ywa aklu
เรโลปตาดอจัวคอพลูตาพาจัวกลูลิทาสิทอบดรอยตกยาตสิควีสะโบตกยาเยนิตุโลกว่านึกลูกทานีมีอุดตเพลเลยขออโกดอตากปอตเพลเลยยเกลอโกโลจัวกลูเมตาเนเกลอริกเตเลปโกโลดิเนอโตเพลปโลวิโลบัวอาศัยก็โตปมีผ้าอดปกดูนี่บากีตาริจาบาคุตุเลจัวโอซิกอนิโลตบลอนี่ตรามูอเวดาตุกาตรามูตุกาเนี่ยเวอุโลวิตุกุดออเวเนี่ยลิโตดอกเลมาโลมาดูบาตากเนเครนียาบาเลกเลมาโลบาตาเลชิวโกกาโวนี่อเวบาฮัลโลเวดาตาตุลูดออเวเนี่ยมีกลูกาโลดอตมีสิโกปาลาสุกินากิยวาตกาบาเวเฮโลตาตุลูโลปโตโกเนี่ยตลากระโตปุเนี่ยเวเฮริลูบาทเวตาดอกวานี่มือโดมาโลเพนเนี่ยและเวตาบาทเวดอกวาพ่อคุนี่อเวมานีบาเวดาตาคูเนาะขบโลโกมูฮาเดเนี่ยอปาเนี่ยตุลูกวาเนาะมาลูกวาเลจัวกลูดออปาเนี่ยอเวเตตามาปิยกโลตบาอาสิกบาบาสัตนากินี่เพอเวตีนี่มายูเซอร์เตยูเซอร์นี่ดาตรามูนี่ดอตรามูนี่มานีบาสิกตาอติกเตมโนดอเวตาคูบาเวดออเวอตาเซดอตาบูตาบาตกปาสิกอนี่โลเพนนี่อเวอปาเตอพมุตรามูตลามุป่วยเราดูเนี่ยนกกีล้อมโคตานี่เลนมูกีบุทอนี่อปากีสิกอนาลิซอสฟรีตเบนมุคลูนี่พาอเพนนี่อเวตาคูเวดาดูมานี่โลดีอปาเตอตัวนี้ตาสกตอบะเลกกีสกตอนี่อเวเตปาโดอปานี่ฮิโลอเลลิซอสฟรีตเบสิกอนี่โลดออเวตูเมอันมานี่บาลิซอสฟรีนี่อเวกิสุเวโลดอตูเมอเวชโลตากโซเนาะเตดาอปาอโมดอปูดอเวติโอเนาะเลตาดอตะกอติดพานี่โอดอดูลอเลปาดอดูอะกลานี่เนาะปาคูเทดาเทปาคิซีเนาะปาอากาคิซีเลกเลมาโลมาโดบาตาเลชิวกอกานี่ลอดอตามาโลตบลออีนนี่บาตาခွဲตายาดุนี่ตาဆိုဝေลอเมรีดิเลตาเลบูเลเซดุตโอบาเลมูปากบาขอเลบูเลเซดินี่ตโอบาขอนี่อเวตาคุเวดาลอดอปติญญาปเวดาลอปาเลดอบูดากบอยูติตพานี่เนาะนดอกบอยูนี่นกบาโซตาขอเทเลนี่ปาเตนาลอดเพนนี่ตรามูนี่อปาเฮลอลิซอสฟรีเปยอตบีนี่เนาะขอดเสญาเพนนี่อเวกเลตาดอว่าเจลนกบาโซยดาตาปอตาลอเทนี่ลอนี่อัตกอติดพานี่โซตาโอตาโอโซตาเลอตูเวเนาะแล้วก็โอเวติดพานี่อตุขอพี่ติดพาตากูตากาติดพานี่โซยดาอากอลอไม่มีละตรามูนี่อเวเตตาคูเทราเลลิซอสฟรีลอลิซอสฟรีเดเบดิกบาป่าเนาะกบาปวดตาคีล้อคุณตานี่เอาไว้ตาสักตัวบาดอเลตาล้อเลสอคูดอลิซอสฟรีล้อดอเอาไว้เจอดาเนาะตาเลตาเฮสออีนี่เนาะตาตะกอเตตาเนาะเนเฮสอลิตเบอีนี่เนาะก็ขบตีเนาะนมเฮสอเลตาออติตพานีเนาะอบาดินก็อบาดิเนาะขบโลเลเนเฮสอลิตเบอีนี่นก็มาดิเลเนาะเพนนี่เอาไว้เตตาเตสตาตะกอตามนูมาบาเพนนี่เนาะจนี่บาจนี่เนี่ยตาดิตาปาลอตาลตากบาเลมาโลตาตัวนี่ดอตาบามาโลตาลอกูนี่เดนี่ตาเลมาโลตาดอตาลนเลเลกว่าชิกว่ากอนี่เดนบามาละเทกอลากลอลอเพนนี่ลตากอนี่ตามาโลตาจนี่เนี่ยลตากอนี่กอตเสโพเนาะดอตาโลบุยดาตาตีนอทอกดอตาชิโพข้อพูดูพูทรโพเพนิตาตีตัวโยดโลบากดอตาเพนนี่เนาะเพลตาตีตัวโยโลบาตาดอตาโลบุยสักตอนี้เนาะตากีดออโทเวดาลิซอสฟรีดอตามานีบากีเวดาดาวิตาบาสิโกนี่โลดอ
ยมานีบากีตามาลูมอเนาะตรามุตุกาอินีตเมปวาเลอสุกีนากีจวาตกาบาบาซาดูเมอามานีบาจวากลูนีอเวปเลบาเวดาโลดีโลเซโลกษายว่าอกลูนีเมตาวิตาบาเลอวเมตาเนกเลอวิกเตเลอวนีอเวปเลบาเวดาโลดีดอยมานีบาสิกอตามาลูมอเนาะโคดอป่วยแล้วมีพาสุกีนากีตาติดพาดุนีปะบาเลตเลกุยสิกอปดอปูดอเวติดพาอีสิกอนี่ลอแล้วตอนนี้คู่ดอกปมีพาจัวกลูนี่ปกันนาคู่บ่าวเวดาปะปากษาจัวอัดกลูละกตูตาดอปวาดอกเมตาละอามามุทอปตามาสูทอกีปตาดอกตูโลปวาดอกเนปวาเกลลตนีบาตนีปตาโอมูดอกเฮปวากดุกุตีทอปวาจินีอโตกเฮปวาตาตาคูดอกตาโซเวโซวาอามาลปตาโอมูอโบสิกอนี่ลอดอตาริดอยาคิมิตมีนี่เมเวดาตาทุกพานี่ลอปกเรโลปตาดอจัวลเคลคีโบตโบลมีเวดาตาทุกพานี่ลอปเวและอเมปวาสุกีนากีตาตพาอโกตาทุกพาเมสุกเวอวิกเตลปโกนี่ลอตาทุกพานี่เมปกตูตาดอกสายวาดอปเตบาจัวลปตาโกตาเคปตาลูบาโคปตาโอมูฮูปตากวาสเมลปเลคอพโลจนีตพานี่ปติญญาคอพโลลปเตบาจัวคูนี่กสายวานี่มาเสปวานี่ลอวิเยเรมียาสบาดตสะโปตสิตอนี่กูทอยาตกีดอยิกสิเสนาดอยิกดุเนนาเลตาดูอทอดอตาลอลาตพาเลนตติญญาบาโลกษายว่าฮิปวาตาเควตายาเลปปเวเลปกกูทอออกลอปเมกวามูโนคานาปเตอกิมูมานี่ลอโมตกาอินีอเวมีปวาตุโพอโคดอบาตาดุดเวอดออเวบะดูดาเมสราอามาคอพลูโลตากระตูดูดเวสิเปเวอนี่ลอแล้วตานี่คูดออเวบาทุกพาตาสุกเลดอยัวดูกนาตาทุกพาดอยัวมาโอทอนี่อครีอตาดอเฮโลออลโพนี่ลอมอดินี่ดอเลปกมาเนกุยฮอคูอตาตาตพาวนี่ปกบารีดอยัวแล้วตาทุกพาสุสิกอนี่ลอแล้วตานี่คูดอปดานอพาเตอตบอและอสิบาปวาปเมยัวอโพคูเรดอยัวปกเรดอยัวคอพลูตาพายัวกลูดอตาทุกพานี่ตะกีกูนี่ปกบาตูนี่ชัวอัตามาลูนี่ลอดิโยหาสะพาโดตสีลุยสะโบตสีเยนี่ปาพลาเวตุเมเอยาดอตูนี่ยตามาลูตพาตะกีตามาลูพาโดคิดทีเลปเวปวสุกินากีตาติดพาวนี่เจดบอนี่เอยวานกษาลนตุกีตาเลโดนตาโดเพลญาคีย์บอร์ดบอนี่เอปวาลนโคดีเนเอโลนตาดานี่อตุนี่ตะกี้ปะเมกว่าปะเฮอุเลตาลเวอินี่เนาะปะชิบะปะคูปนาปะโมปะปาปะดอปเวติตพามาจาอวิกเตเลปเวดอปูดอเวติตพาอวนี่ลอตบลอดูเนปะคูปนาติตพานี่กะลอบุยเลปะคูลอปะตะเมอลอตุอบาบาสตนากีนี่ปะชิบาเลปะคูปนาติตพานี่ติตพาตะปะพลาดอตาลอบุยลอตอบาดินี่อะตุอเวติตพาอาตาเอเลปะพอคูนี่เลเวปเวดอปะชิบาอพลุพลาสิกอนี่ลออเวอีคอพลุเลกสายวากลึกทามูลปะคูปนาติตพาอปูดอดูโพทะโพโกดูเดอปูอโคนี่ลอดินี่อะตุเยเอดออุสิกอยตาเลยปาฮิสิกอนี่ลอทอบุญนี่ยมือเหตาดูเตนี่ยกิกว่ากิดาบุกเตเลยยมูยปาลออปานี่ตบลอนี่อตุยตูทอเดปบาซีอเทออเมตานี่ตมูเนาะตะเซบาพินนี่อโพดกาวเนาะโพกลาดกานี่อเวเซฟงดอเตเวอปายูลูบานตามาเซนมาเซยากติยาเนาะเคอินี่ปวาสานี่อริดูลอพินนี่อปานี่เนาะก
ตาซาเลโอเลอัลโลเตตพาเนเนเลขีเพลตติญาบาเอาเวเตติโลเพเนเนดอรอไซเกเดเลสู้ตาซาชินีโลยโซกโมมเนาะไม่ยาดูเนี่ยเนาะยมาบากนียยมาบากทอบาเนาะบาซาไม่ละอปานี่เนาะเอาเวมาเวดาเกครบโลเลเนาะกษายัวเฮวิเฮบาโอกษายัวกโตกตุยตาดออกูนี่เดละอัตาอมูปูยเปเลบาอลอดีลอเซคุตานี่ดอเลกษายัวอโกดอปาเลอะเคอโกนี่อเวดามาเวมุมาเวเกอเวอียติญาบาดอยเปเลบาลอดีแล้วก็สายว่ากลือท่านี่มูลอปาปูสิกอนี่ลอဒီနေ့အတော့ပမေကွာလီလူကာဆဖာဒိုတစီအစဘတစီဒတစီနွေပူနေပါဖာထောဝဲတာရှာမရီဖိုလအဂရီတကအဂရီနီလောဘွာတကလာအလောပါလောတမလို့တမလာအကလာနီဘာတာဘီလောအခုအတော့ဘာတာတော်ဒီလောအကတိလောဘွာလူတာဒိုဘွာလီဝီတီအောဘာသာလေကပါအောလောမေဘွာရှာမရီတကအောနေဒူးမေအချီဘွာတကဤတော့တကညောပါဝဲတော့မဆဝဲတော့စရဝဲတာဆူဘူဘလမေဒီတော့ဘွာတကဤနေကဒိုနေဘာကီဝဲတာဒါကူစာယဘလာအကောနေလောတော့ဘွာရှာမရီဖို့တကနေဒီအိုတော့ဒါလေအတူနေမူစီထော်နေအဝဲပါလဲတာလောဖဲလအဝဲဟာထော်နေနော်ဟင်းထော်ဝဲတာအစီဒီနီရီခိပေတော့ဟီလောဝဲတာလောဘူဘလော့ခုတော့စီဝဲတာဤကီကွာကီအော်တကီတော့ဖဲအလအာနေအီနေဒူးမေယဟက်ကီတော့ယေကေဟေကီနာနေလောဒီမတဲ့စဘာဒိုခီစီရဲ့အစပိုလူစီနေပါဖလာထော်နေပွားမေတူမပွားအစီကတတကလေရတော့ပွေအကလာဤတော့မေတူမာယာလောအခုတော့တန်တော့ဖာခီဘော့ဒ်ဘောလက်အစီပါပွားပမေရွာအဖို့အခုနေပကဘာတူနေရွာအတာမလို့ပမေအုံမူတူနေရွာအတာမလို့ဒေါ်လေဒီရွာအတာနေဘွာအတုနေပကဘာဆိုဝေးတပွားကတစီကောနေလောဒါသမီတမီတော့အကတတမီလောပမေရွာအဖို့အခုနေပကဘာအုံမူတော်လို့စောစဖရီနေလောလီတမိုရှိစဘာဒိုတစီတအစပေါ်လူစီလူနေပါဖလာဝဲတာအဂေဒီဤယမေယွာသူကစားလောသူဘာမာဆောစဖရီသူတာဒေါ်ကေထောဘွာဆောစဖရီလောအဂေဒီဤယမေတာဆောစဖရီလောကစားယွာလအမှုဝဲဒေါ်တေးလောဘွာတကဤနေချူထောခွေဘွာလတာတဲ့ဘာအပူဟေကေဘွာလဖိုအလောတကဤမေယွာလအဆောအစဖရီလောအခုတော့အဲ့ဒိုစီကောဝဲတာလအဖိုးတဖာကိုအိုမူစောစောစထရီလတာဖိတာမာဒါလေတာကီဒေါ်လာတာစီတာကတိုခဲလအဖောက်ခုစေကောနေလောဒီတပေတရအစဘာဒိုတအစဘောတစီရတော့တစီခုနေစီဝဲမေဒီပွာလာအကိုနေသူမေအစောစထရီအတုနေကဲထော်သူဝဲစီကောလအစောအစရီလောသူမာတာဖိတာကိုအမိတဲ့အပူတကီအဂေဒီဤတာကွဲအတကဲထော်ဘွာစောစရီတကီအဂေဒီဤယမေဘွာစောစရီလောလီစောစရီတဆာဤမေစီကောစောပီတရုအတာဒုတိနောထော်ကီဘွာလပကဘာအိုမူတော်လိုစောစရီမေလဂျွာလပဘာအော်တဂိုင်းဤနေမေတာစောစရီအခုနေလောဒီနေ့အတူပတာအမူကိုတော့ဒါတော့ဒါလိုဒါစောဒါစရီအကောနေပကဘာအိုတော့ဒါပလီရွာတော့ဒါပါဒူရွာနေလောပမေကွာစောယတာဖိုးအတာအမူနေလောမေပွားတကလည်းအပလီရွာလောဒါလေးပစောဘာအောလာကဆာမူပါသာဓမ္မဝဲပါအဝဲတပလီပွားကညောလဲအမေအကဆာမူပါပတိပါလအဝဲပလီရွာဒေါ်ပါဒိုရွာနေလောအဝဲပလီပွားကညောဒိုနေအကဆာရွာနေတိုအိုပါအဆူအဘလောပတာအမှုအပူနေပပလီပွားကညောဒိုနေပပလီရွာခိုးတော့ဒါလအတပါရွာတာနေပမာပါအောစေကောနေလောအခုတော့ပတိပါလစောယတာအတာအမှုနေကဲထော်ဒိုဝိတေပါလပိုဝတ
ตุดูกวยบานิโลเมรีดีเลโซโยตาอาตาโอมูตอลูโซสฟรีอีปาพลาโทอปวากลืออาตาเมตาโดจัวอลากโปโอพลาโทเลปาตคอบมือพูอเมญาสิโกนิโลดอปชิบาเลโซโยตาผู้อาตามโอมูอีนีเมเมชิกลาอวิกเตเลป่วยฟาสุกินากีจาป่วยเลอเมยัวอภุมุพควาโกดิโกโนกาเดอโวสิโกนิโลมอดินีดอปุโกโอมูอาทอเลตาเอยัวปลียัวดอปกะเปลยัวอาตามิซอสรีโปเปตาโอมูเมดิตูดอปกะตอโลซอสรีเลปวาอากาอเมญาดอปวาโกกานีกติญาเวเลยัวเมตาซอสรีนีตะกีตากะตูลคิกะเตตะเซโลดีเป็นมียัวพูดผ่าตัวนี้จากเจอตัวบอนี้ปกบารีดอยัวคีย์บอร์ดตัวบอนี้ปกบาตูนี้ยัวอาตามาโลเตอร์บอร์ดตัวบอนี้ปกบาโอมูโตโลซอสฟรีเป็นมีมูทเวมาทเวดียัวกลุกท่านเนปวาตัวเตอร์เพลดอปกมีพูเลอบาสวิสวาดอมานีมาเนตาเลปตาโอมูอปูดอยัวอามีกโดบาทาสิทอปตรเลปโคสิกอนิโลกษายัวกสวยกีกลุกท่าดอสวยกีป่วยกูดิกูนองาเดตกีเลตาสอทเวกีตาเฮวีบาวนี้กนาคุบาตาตาวีอามูเลปดอป่วยพูติตภาสิกอนิโลตับลู
W tapo do malo moตะคลีเลบเลดิสูจัดชื่อฟ้าเลบวันนี้มาดอกวันนี้สิก่อนเลยตรายตะคลีสอสรีจะมีอย่างพูดตะกตุสิบลุสิก่อนนี่ล้อมอนะฮุบาสิก่อนตะกตุสิบลุและโมสิก่อนนี่ล้อW do mana lah no. Kata nari siblu bagi kesayu ablu apo. Pado la sugi puah la dini ita umu abu gede lah no. Dini ita umu abu gede ni dok di pekhe la kesata bu yo atun ni dok petinya bala pekri tau po. Udah tarik la meta duta obat tu pa. Tarik dini ini no salah muwa. Dah tu lah, kita dah nak kaya ni mesti lah awil ni telah. Aku dah persiblu bagi kesaya ablu apo. Padu lah udah puah, lah betul dah kelihatan ni i. Uwe dah ke, balah dah buku dah dah kita nak kaya sekok. Tabu thobat asal sui dah kelihatan sekok. Uwe dah ke, bah aku ni lah persiblu bagi kesaya ablu apo. Padu lah tanda pula ni lah, no. Blok persiblu bagi Lalu ada pudu teradu lah, pudu teradu nak sadawe ni teblok ni awe he puah dari takleh no, lebih kehemat kuda, dok tahu pu, dok betulnya bala teblok ni awe he puah dasar kuda, aku dah persib bagi siko teradu padu lah he puah dari takleh, lebih pukau pudu tidak pah, no, kebahin dari takleh, lesak dodon dari kepai aku ni lah no, terbelah jenis isi ko persibli bagi isi ko di mu papa pekho pena lido pedo ko di kuno gade leti bagi saywa leti hedo paso sui thatu ta ti hedo duta obat chu pa sunna hu kesaywa kelita no udah ta sagi sawa lu tala ta chu pa tekadi ba lep iwadane sosri ibu mege Napa kupena pepupuwe pepu beli berdopu dowe mu patra temala di aga la ula sila kho migi la talo apu atau la kelikla la ciu ko dan le wada amma la datar ploho la sekdo nari di khulo no pesibi do pesagi sawa basiko kupena berdopu dowe mu pa Poliko di kuna gade le mari doma le kesaya ago le tatar ploho le sekdo nari di aku ni lo no Dole ke todo nari kape isiko pesilu basiko pipu ko budu tapo di pedun batas sekro takwe daya tu di mudalat allo bapa ni do pema kita ko adelo pemula hiko hino yuag lu tamiri da pipi cu le ni ulau budale le no ko tagi sabasa budale su plus sudo pasa chata do hedo matku ta do pipu ko budu tapo le ke todo nari kape I do pesilu so ko powe terala ke batu ke pasar risawa ke la datu ke pa ala apwe da pesilu basiko pumpu kwati de pala hito datu itasa la amu da pukala deta na pesilu basiko lu petako di kuno ada siko ni lo no pesilu dosa risawa lu tuku petako di kuno ada la ke todo nari KPI na pipu ko pu dupu tapu miri na pemu pa ko penda pedo pudo we yo apa sosi yo apa kamu ko di kuno ada le hedo paso sweet hota hedo butuko batko hedo da obat pa malama ko poijwa le tatar lo kala tini i ta umu do puwe poliko di kuno gade le klikla do tatar ploko pu do do kana ko jwa akli ta paso sweet ko di kuno gade siko sawi sawalo to peta do pesibli batko lo peta ko di kuno gade le ke sai syukri amin lo moyo ata suwi suwatu do le buat pakainya kedai hilo betarte hicete jua dengawi de atas suwi suwa lobolomu kelulong ngalo ki atale buat yo apa sosri kodi kuno gade anu sunyala betaumu pu kebabli bapu basuwi suwa usu ukre uwi oba Pudu puda bablu no kuda bablu le tulet tak tamu ba le kesayu atapi jama pu
sudah le peta mu putus tu dapatan ne me po isai no kasade ita sari sawado siblu baki ya apa sosriko di kuno hade le ketodon hari kai pai ni lo mo tabi W dapodo mani lo Dapolo senoni yete babu ba o payili kabu thole sani kakali na kini di abago oda dali oda do yepanya ni mani tabloblo ni yeta leri koko kiki koki kulari de hanya ini ka ba palesino lo ta paso street kita agato oda da yepai ta sesep pigala na de yesamula le kele ata la aria wo da kabab loba dawe kesodo sekon lo mot dini atu ta siblu wi lo tidak kai paglasu ta chupa na ta chupa le penusya ta putra pewetra takle mi wi do pakasot we sekon lu kena sa mi wi do pataramu padu report le tini ata le koplu mudoma Wila kida maka pelaki seko le tasoswi maka poro petak na wida peteradu anda kesana we kesugi peladani ni pada abu batinya su sekon no akai ta chukpa ata tawi teselo me wida peglasu ta chukpa le we le penusya ta putra sekon no ta Kapa asa kajo jiba kuyara hogolo dijo loya laywa menya mabla kaye ta ko ta ke me ba ya do di to ka bu jale ba so ya mu la ja me ja i lo ja che ka ba Pachipa hilo pata su yuan soskri tetal apa kesah yuan mutni dalek kopole pawone puata umu tamane mana le topetho le sapa yuan ta iki ko ke pui ke pale ti soskri Penebata ke polo to dia minat ada tu puaba lepas kebat sudah hawa tasli lo tilo yo puo kuni lo tahe soski udah lapo di nehe puaso ni tahu he pua tetino temiba Kesayuala mana tadi peliput research atau mudah ke dito na to ni to basiko not temiba not gaba meta wita me to le powesiko tani ta meta to meto tako le hoko me piko tani ta to ta lo kwa pala le muko Komini tita sugte. Yo dot tilo mahani dot tani sikoda le. Nemeta di lo le pawo lo. Pagkadi mi kada klase ko tetewe ni me la le sayo sus kue pa ko lo. Taywa possible na.
ဒီနေ့တော့စိဘလကေရပါလေရွာပါတာဥတော့ပဲပါစကွဲပါစာဖုံမှုဖုခွာလေစာခရီတောက်ဖို့ဘူးစကတော်တကတော်ပါတကတော်မေတ္တာမလက်တော်ပြတဲ့ကေရွာတမလို့လက်ပမောလာမေဆိုင်ရှုခရီအတော်ဆာလောသောတဖူအေအသကိပူအခုနေလောဒီနေ့တော့ပစိဘလကိဆိုင်ရွာပါမတနေညာင်းနေပမာလို့တကောပါကစားရွာကလူထားလီဆော့စကွေခုဒါဖို့ဒခွာတရာဒုကဲဘလူမူလဲဝဲလက်တို့ခရီးတော်တောက်ဖို့ဘူးမေတ္တာဘလုတာပုတ္တဆွေဆိုဝါဒါဒီလက်တော်ဘွဲ့တကိစီကောတနေတာခိလာလက်ပွဲမေတ္တာလူတို့ပွဲတို့လက်ပုကောခုနေလောပါဆောစကေဝိထောကိတဆွေလဲစာပါယမဘာပေါ်ဝိရအမလာတနိယတနလကစုကတိတလေတစောနောတဘဘလာမေကစာယဝတာဆွေဆိုဝါတာပိတာဖို့ဟောလောအခုဒါတလေကရဝိထောကိယဒုပုတ္တဆွေဆိုဝါတဖာအဘလိတုပုတ္တလောလလက်တဆေတော်ခွေရလက်စာပဝေဝတမူသာလာခွာဘောမူပုစေကိုဣဒလေစကတော်ဝိထောကိတကိုကဒောစေကိုဝဲစကတော်လေဟဲစေကိုဝဲဒီပစိဒါတော်နေဒမိတဟိုင်ဒေါခမနကခမစေကဒါဆိုဝဲလေပုရိထောအောင်ဒီအာတော်တကိုစေကိုပဝဲဒါလေပဝလဲရွာပြူကိုပဝဲပတာပါဆောစီဒကိတကိုပတာလက်ပမေနဖိုးလဲတနိမြေတာရဲ့ကောပမေတာဒီတာဘာချူဖာဝေခွေစေကောပပတာလက်တာပါဆောစီလောဘကေစကောပတာဆုစာယပပါအိုလက်တာဘူထဘာတကေယပါတာရတာကလေဖပလေတဘူထဘာတကေယပပါတနိတာတကလေခိတဒမေတာခောတိမေတာလက်တော်ပွေးထောပဒုကနာမကစားရွာပါကလူထားပမေရွာဖိုးမေလောနတေပွာလဲနကိနဝလောတကလနဦးနိတမူသာသသမုလူတို့ပွေတို့တတိညာပါနေကေဝိနေဟုတတေရတပါပါကေဝလဲစပရွာဟိပွာလဲပွေဒေါတာမူသာတတိညာနေပမေပွာလာမူပမေရွာလာမူအတဟေတလက်တပွဲဒီသရပသုတလင်မဆုတလေပစောပုတကေစာပါနုလသဆောဆွေခုစီခွေဘေပုနေဟေပွာကလေတမေတာတောတော့တကပေါ်ကိုစဟကိုတော်တယ်လောဒေတကဆောတနဖာပုစေကောနေလောတတုန်နေတမူတလက်ထောပွဲထောလဲဝဲပွဲဝဲရွာကလင်ထားတတုန်နေတလက်ထောပွဲထောတမနိမနမေတ္တာထိကဖာလောဒီနေ့တော့တတုန်နေတမလက်ထောပွဲထောတမူရေဝါဆောစီတော့ပါလေဘကဲရကေရွာဖိုးလူနေဖလာတော်မီတနီကဒုဆိုပါပွဲတလဲဟောခုတော့တပလညာအာဝနေနေနခုထွဲပွားနပါလောပွားတော့ခုပလေအမေခိခုနေလောတနင်္ဂနွေဟောခုဘာတေတေဟဲပဒရှမကေတော်အမူတူလိုရွာပါတသရတကလည်းမြေသာစောစကိဘာတော့ဟကွေမနကိစီကောကဒကေပွားသိဝဲတာလောပါစာပါရွာတနင်္ဂနွေနေ့ပမာနကေဟောခုဒုဆိုကိစီကောခုသေဝဲတာစီကောနေလောနေအဝိနေမေတ္တာမေတ္တာတော်ဒီလက်တော်ပွေတော်ကေစီကောရွာတာလောတပတာလောလဲတာစုစုသစုပုတမေပါလဲရွာဝိပါလဲတာတုဒုတတုရွာသမေဆွဆွေအစုံမောတနိညာယေဟေတုသပွားဟေတုမပွားဟေတုမူပွားလာလဲတော်ပွားလဲမဆဆလဲမနာတစုကုညုတ်ကွပွားနောတကတော်တော်ဘတ်တမိခေဒါလဲစီကောဒါလဲနေတ
นี่ไงโอดอปะเวดาโพสิเดภาสิก่อนนี่เนาะมอดีนี่ตัวคนนี้ป่าเลยตัดแค่เลยผู้นี้ปสิบลูกเกยยาป่าปสิทบเรดมาบุมาลาปะกิป่าสายวาซาดอนโคเลสาปายอยป่าสัตมูลดูปุยดูตามวยสูยาสิปูยาป่าก็เปิดดอสโคดบักกดอสิกป่ามินิสุญญาเลปกมานีมาโนโคดินกลือตามุตากะปอสิติลิปวาเลนเตลอตาแคเลนนึกลิบอเกตอสิกอดัลเลปูเนนสิบาปวาเปิดมาเนอตนิยายตาเปิดตามันเนกิฮอโคอินเนเตเวดัดแค่ดัลเลตามาสอสกีลอปตาอะโคลอตนิยายตามุตาเลปูสิกอเนเนมาลูกสายปากลุยทัดีสปาพารุอัตตะกูเวตุนี่เนาะดีเลปเมญาปอเลวอตรอกะปเคลสิกอตุนี่เนาะดีนี่ตัวสิกอลอตินิญาอิคลิปกุนดสุกอกนากอดาสิปะตามูเลยวะกะตอปะตะลอทุลอยสิกอดีดัลเลตุนี่เวรีโคโคดูกลเวลาดินเอโตเลปเมญามาตาดีปดุปิดาเวดากลุกลุโอดาดิบะอากูเวดินเอโตปมานิมานะสิโกตเตบะดิปะกญอจักสบาสเวโตนี่ลอเอาไว้นี่เมกษายากลิเลกโตตาดอปะไม่จะมีเลยสายบัดดอกการติดภัยเลยปะโกทอติลีดอกประมาณรู้ติลีก็สากิทาปุประมาณเอาติดจานนอตมีบ้างเมื่อกี้เลยตัดตินตัวกิสิก็ได้ทำมาสสิลกิตุกุปตาเล็กสายทำสุสโมอุกิสุกิลิปปูเป็นนักข่าวจามุตาสุดมาแค่เลยเล็กสายทำสุสโมใจกุตลุดิกุติติญาณเปปาปูเป็นดูสุดเดบกิฮอกโคเพื่อช่วยมันกิออนนี่ลอนี่เอาไว้มีไปสลาพวกเจ้ามูจะนี่ไงเจ้ามูมีตาเลือดไปตัวกิสิก็ไว้ดัลเลกาสักตัวลูกเกดูเล็บเมียจะนี่ไงสิก็คนนี้ดีเอาคนพูดแล้วพอนี่เจ้าพูดแล้วเอาคนโดตะเปลี่ยนยาคนแล้วมีครีดเจ้าพูดแล้วคนโดตะเปลี่ยนยาเมติโกพอคนโดตะเปลี่ยนยาตากีปูดาเปที่เบปกอเดเบียตากีปูเปที่ปกอบอมมืออีสิก็เมกษัตริย์เจ้าผู้ยาปอมปาสอสปีดาวซาโลตัวเพื่อนหล่ออัตกีปูตินิยายเลเจ้ามูสอสปีตัวบาลุเอวาเลยยวาดาปกันยอมเมียแต่นี่ดาชุญญานี่นี่ปตาชิลกิตุกุปตาปตาติญญาลกิปตาเลปเมยวาพูมูเปลยวากลือดูกระปอดกิปเกลเรดอกสายเลตัดชิกปากตุกูดารักสายวาสุจอาชอตามานีมาเนตเลตาเปตุนิดมูดักสายวาเคลมิเคลโตเอาไว้เมตามานีมาเนกิฮอกโคดูสุเกฮอกโคเทวเลมิกสายชุกรีปวตามาลูดูเตดามันเวลีอคุนิลอเป็นยังไงสุกเวทโคตตุตาดาวสุเคลตาเลตอเปตามานีมันเมตากุตตุตะเกยวาปาสุกเวทเคลลอปายาจะนี่เจ้ามูเฮปวตามาลุพัดดูทีนี้ตามาลุเลปกมานีโอสิกอนี่มีดักษายวาจาริตาเคลยวาเคลตุลุเนลุปวาเมตาดูลอได้กาวเลชิปุลอเลปเอปกญอตเมบาอะคุดีปาตราเคเวเลสาปาอุโซลอมาอาทอยตาตนานานิตเกอตุสิกอนี่ตาเปโลบามายุทธปตานานาเกมาอาทอปตาสิบลุกินาเก
ตนี้มือตาเล็กครอบครัวเล็กปกติเมตาดิตาบาชีไปแล้วภาษาสุสายาปูเน่เมตโคตัวตาเล็กกูตัวตาบาสิโกตนี้ยังเลี้ยสิโกกูดอบามาลุลิสิโกตาอามาคุสิโกดิดอดิสุทกีปตุปตาอภูยาปาตาสุชิสมาใจกุยปากวากุดาปนกุกิโอเลมินโนวดาเนตุสิโกนิตกีตามานีมาเนโอลีดอนนาโลตนิญาเอปเมจากวาสุสุดเมเลสุสุทเวกลิมูเลปอตาสิสุมาปลีปาลิโซปิตรูตาเลคอปรุสิโกตาดิเลตาชิสุสักรุโตดาสุสิทเวตาชิโตกเมดาวัเทจากวาสุกิดาสุกสักริอาโอโลโลโตดิสักริเลเวดมานิเวเตโตตนิญาเอสิโกปเมจากวาตาสุจนาเมคลีตากวาสุกวาปกษาสุคริกเมโตนีปตามุตนิญาเอสิโกเลโตเปโตมาตาดีนี่ดอดิสิเปาเลมุกเลโตเปโตโตเลโตเปโตตเวดิเนโตสิโกตาเมตาเลปเวปตานิตาคิลาสุเวริบาปกมันเนตาดอกสังยาปาใจเลคริle yo pa ta so swe te ku du tin do ki si ko pa ku to ni da ta ma se ki pa ke ta yo le ne ta po la ku do te pre nya ku le me kre ata ke ta pa so swe ta ma ta ku ta te ple ko yo me we ta kwi kli be ta do ta temu ta le ta pwe ku do yo pa so swe la ko do ta ple nya si ko tai to tatmi le we shi kri pu ko si ko le pata pu yo mi we pwa kwa to si ko ni do tatamu ni ba pasa le ta le tama cho pwa ta le ta kra ta ba si ko ti pha le tro ya ta swi no ti mi de ge yo mi pwa kwa so le dio sa le su ti ge ni ta le to pe toตมานี่อยู่อะไรพระมูปุมิตามานี่มันตาตาคือตามูดอตสุญญาติตะเลตระเปตระมิตนีตามูกุดาปไซคริและมีปาสระคติเมญาเซเบเซโบสตรเวกิสายวัจติก็ก็มีตานิตาคริลาเลปเลมีปตาทีนี้พระกุดาตุตระปกมานี่มันตาแค่เลยอยู่อะไรมีตาก็ที่อยู่อะไรมีปปาเลทีนี้ตาแค่เลยก็มีก็ตาสักตัวทีเลยมุตนีเลกษาสมิวามุอุตกเวแต่สุขก็ดอกว่าเลยอันนี้มีเลครีพูดที่ปากเกษตรแต่มุตกีตะโกเวดาดับว่าเลยอุมุติดีปเวดาสิกติปาตบล็อกก็กบัตรสุดกิสิกปะสุมุกปุโลตาปุดาสุตามุลเปชุตกุดาสายปะลอชุลยุสิกวันนี้ตายมาสกิปะswa ba beta muda pedohi ala kisu kapata susah sui pula tadu pedo sudah dikuti di mudu mabak kisu kosa ya papa letak letak apa apu me beta seble me beta cui pakai tu punya kelle do tu nak kisu kapata lep saya syukri lagi kau kipai pada kapata muci udah kami kola tak suwi kalau siapa musa suya oleh muka amin no na sa do ke na sa ke na pe ke nya do ma mi pe ta W do malo da sagato sunya tepato le pataramu phado sipu se ko ni lo mo สิบเลกก็สายวาเลตนียาตาพิดามาตนียาตาเรตากเล
ini tarita oba cukup pa malu ke saya kalau Italia sospi saya udah pa suigi pa do ini beli koplo pue do riba usu klip pue do taku do bersih lagi ke saya beli podo malo yo le kosot ini dah kota pumi ba keruta pumi ba pumi kereta pumi ba ni ba kue ya lolos sosok le ke balik mata do pakoya le satu ha atrami do piodoma midoma da yeso mo le yete male mano da basna ki do ye het ju do le sati to ni da yesa ro do yeta pida ma da kha de le ke do weda de so de le du ni da bata koya le satu ha lo basna ki do le phe ye het ju le sati to ni bata koya le doctor chawi ni lo awe ni me da nya bu koya le doctor chawi no di le ni pyo mu po le krita ta ku so ta phi da ma bu ko ni da loga di ko mu kho ko di le ko o to ko so to ko da pyo ba phwa lo no ko do tni I ata kwa ka da ki pa du kha wa da video ni no ba ko kwa ki o de se phu no sa la le go the ta bu ta ba ta kle do de le ta pa so ski ta kle pa du kha lo de se lo ma tang lo no te me pa du kha o ti sai ba khu do ba kwa ka da ki ni de ki ta hu ga ya chu phu nya bu da ma te mi do de khe ta na hu ba de hello la ho ta hu ga ya chu phu kwa chwe o tra mi phu me tra mi le khu mu he lo ta ma we du ta ri mo gwa mi we da ta na do a phlu ata ta no phat si ba bwa su ta le kwa ma kwa ywa ya ko khi sa phu ya ko khi sa phu si nui su tu mo bwa he tho thi te agi hele agi ma kwa ne do na ka thi so da wi kha no blu bleu ma te ko sa phu si te ti phu ta ka ya a kho atana agi ne yo ta tho ma la ka po ywa tho tru ba tho sa ywa ma yu tho ki patana ta tho do ma ywa ata mu ko li sa ta pwi ba kwa ku ga ta lo we da ta lo bwa ma bi do mu ko li du tai pa do kwa le ta wi ata wi ta yu ta kha ti le sa kwa su ywa a o khri ko kwa he su yo ma lo ta le khri a o ta su so lo ta ni o ka sa khri a no yo bo ready le po tho bo so da wi khri ta so spi do ni we da ta so spi me po we na do ya kra khri ta so spi ku ga ta ko le na tu to pwe su khri mla ka ya pwe pa tho ne su khri a lo ku wi sa na le a lo ywa mi mo le pa to le nya de bo ka to we ta e lo ka to le a ku ri ba le pwe nya de bo ta ku ta wo tan de ya ki zong sa bo ka ti ba ta ra do ka tho we ywa pos ka pwa ta mi e wi e pwa Israel ti ama mo she bo tho wi a go wa mi kwa tho bla ki lo Godzilla lo de kle pa de kwa mi ata ri ra ma chi su ata de pha he da mi ka tho do ba akwe no ka sa o ba sa kwi we apwi ba ma sa le te pe yo pha awe awa ta do tho ta a akasa de te aku sa awa ta ka pho lo tra mi pho ka bo wa mi ni ame le wa mi bo ba sa ri ta mo na kwa lo ga le ngamo o tho nya bi spa do tra mi bo to bo phe ha ma nyi le ya bo phe o la ka ba tho nya to lo o we so nya bo kwa ya kho lu to pho di pho tho nya di pho ka bo o we da ye re du ki ta pu ba si di kho di dalme
ta eto ta ta lo le ma ha sa kli su kli kho chino we da to ko tro mi khile me do pho la di to pwa ti nya ba pwa tho ta wi ki mi khi mi we da AACC mi auto ko auto la ta tu lo wi kwa tho ta di mi da lo ta ka nyo do na te mi no ge no mi thu ta ba amu da he tu ame wa ka da di mi da ta ge mo bwa lo pui te ge chu ka pha chi lo ki pa ta ri sa pa ka ba wi ta su taตราสะเรตาวิตามาพอกบูดูกันนาออกีกันยอรีตะกลีนักว่าโลกาพิตาบิวตรากลูอัตาอิตามาเนตามาลูอามาผู้ตาคะอจออันเนดูขี้ข้อพ่อบุตาเซคอเลโคโลกาเชงกวีเฮกิบเลถอดติเวสีกาออกีผู้ติตบีโลกาเลอซาสุจีตรากลูโลอิเลชีปลีเวดาเลอากตีที่ตะกุสกอกาคีลอทุเลกลีนากีเลคอบลูตาติกดือเลคอบลูเวกสตูดือเตยวาเลตาทุกผาตาตีในปุเพลเวดาปากมาตาดูบายวาตาดูตราดูจงากว่าตลูนอจงาดูบาดาโลโลลาลาเมละโมโมอโคกะแกบ่าวเวติโคโพเมแกติโคติแคอีตะเซเทบาดิโตอีมวยไอโดกะแกติโคสุแคอีเมแกติโคแกติโคมีนาเวดากะแกบ่าวเวดากะแกบาดามีอซาผู้ตาคาเตกมายัวอานาบากิกษายัวแกทอบายัวตามะผู้โอเวดอหิผู้ก็ผู้มาเฮเซเปโลสิโนตะเมตาบาเซบาโตกุทอทัตตวิอโคกะดีกะดาเมคลิกโลซะสิเมเมตะเมเมเซดะสิโนเยดาสิตรามิโพกิสะคือมาอัตกะทรากะทราอนาพุทหุตะขอนาหุตาอัตดิโดตราโดเจกติออกะบะอุเวอัตโลดอนาเลตหุตะขอตนาหุเวตะบลอขอเฮกิเวออกิเฮกาเวออกิเลสีนีดอออกิไลดกีเมดิพอกบุคลอชิคลออุตาวิกอเวฮอเลโอเวดาเลเวพิวกิจเวดามาวาลูลอเตตูโลริบางกตาดูตาชอตาตโมนาดฮูเลดิเนตากติดรากว่าจานาอบาตาปลุกติโฟมีบาตาดอบาโอโฟเลกดอเวสุนาโบลีลอบเลวะตาโดมาเซเลโตโลมูโจนาโบมาเซตเลโอลุสิควินีปาดาปามาดาเคโอบุคุทะคุณาชุกพาปาโซสกิเวคุณาอาเนพุติเวตาเลคอบโลตูบาดาเตเมเวพุเนเกบาตราฮิโลตากะลือกะบามายะทะมือวะเฮตุลุตาโลซอตรามือเอสเทโลตุลุตาเลเปยอกลูทิตบายบายุบาสาตติเพอติกะแควกลูทิดาอิสเฮคริโดนอกกุไลคริโดนอกกุไลบีเม the best สุดท้ายจีชูเดตะเคคริโดตยาฮอสุดท้ายจีเบติปิโยมาเต้นเสชาวลีเดสุดท้ายจีกูติปิเดตะเคคริโดลูจีราสุดท้ายจีเนอเตตาติโกเซลิเซงามาယုံကြည်သူဆုတောင်းရမှာမမားဖို့ရတတိထားစိတ်နိညာဆုတောင်းချီးမွမ်းကိုဆုတောင်းတဲ့အခါမှာစိတ်နှလုံးလဲပါရမှာစိတ်မပါတဲ့အခါကွယ်ကဘာပဆိုးကျိုးဖြစ်တယ်တရာစရကဝီဝကခေါ်ချိကပယဝလောတဟုတရေမအားချောရည်ရည်တကဟာခေါ်စိတ်နှလုံးတစ်ချင်းဆိုဖို့
ညာလဲပါမယ်ဆိုညာလဲပါမယ်ချီးမွားဆိုဆူတောင်းတဲ့ခါညာပါတယ်ဖရာသခင်သိပါတယ်ညာဘူမိခေကိုဘူဟိုတပါလောဝဲတာဆဘူတရာဒူတော်ညာတဘောဟာတာတလိုနေအိုခိုမိခေပြိုင်သူခိုကလလောညာဘူခေါ်ဟူဝတ်တဲ့တော့ဒေမီဒါကလေးပူခိုမိခေဖိုတော်စီအိုခိုဖိုကလိုမိခေတာကူတေsorry မိခေဖိုတော်စီအိုခိုစီတဲလောဝစီတဲလောဝကေစီတဲလောဝီကေလောကလဆာque atatani le ko si de lo wo klesa que atatani le awe dim da no phok lo mi khe ta ku te kla kla kho pa ame bli mi khe we mati matha bi ame thak khu thak kha phu sate chu pa ta kho mi khe no kho wi kho ame kli bi so edo mi we ano koให้กิตกุลให้ตกุลสอชิโตตระมาตุโอกลอลูเลปกดูตุตะตระดูเมตาติมะตาปาสอสกิตากะจอฮิโพโคโพติเลชอจิตาบาเปลอสิโนมาเวดาจิโลโตโลมาอีอุตาวิเลตะตาวิเวอายะปายะลีทอปัสสสิกลีมาลาเฮริเฮบาปวาเปเมยาพูริดอยายูฮาคุเตสพุคีริดอยาพาลิโซสกีคิมิตมีชิกพาลิโซสกีสมิเวดาอีริมิตตสิตดูกนามุชมาชเวแกทอตะกูปัสสสกียูตาตปลียูตาตปลีปากญอปลียัวกูยัวปาโชโชก็ถ้าญาอินนี่เดชานี่เดประมาณนี้ไทยเหรอเอาไว้ในตะมิชูนี่ตัวตะนี่นี่ขี้วะเนาะเอาก็นี่เดประสิทธิ์บากิปลาปาเลชักก็ได้เหรอเนาะคือกินยาบาเลติกุวิตาสุยาเลยจะมาชาคุเดติดบาดูบาชิริมันเนาะปุณประมาณนี้โลอีด่าโลมันเนาะมอยัวสวยกิติก็ได้เด็กดับลิW ดูมาแล้วภาษีบิบากีปัตตารามุพัดดูเอาไว้ก็สายวาเหียวดาลาลอซอวะเนาะอะทูจะมียูว่าอะเทตาเอาไว้ยปากปากกลัวเล่มหาดกตอนาริเนาะเรื่องนี้นี่เป็นอุบาปัตตารามุพัดดูมาท่าดาเลกญอกลูละคาเรกลูละอาใครอารเลบะมิสบามากลูสุญญาเนี่ยเอกลียกลูเฮทอเวตบวากเดละเอาไว้ยันน่ะลอตีลอเซนี่ล่ะได้ยินอากาศมีแต่เปลอเซนยีจอดเซลีอากูยีบาอยู่เท่จากกันเลยกูขี้กูละล่ะแต่บลอนเนี่ยตราดูดกันเอาไว้ได้ว่าด่าแกดีกว่าบาชื่อบาเล็กขี้เนาะท่านนี่ครับบาเล็กมาลาอันนี้เปล่าสักกี่เราเว้เราเว้วิสเวตดาพุทราตราดูกี่พาป้าเราเว้มีกับบาชื่อบาเล็กขี้เราได้พุทราดูจอบานนี่เอาไว้บาชื่อบาพูกวิลาเรแค่ปกติปักษาลูกป้ากษาลูกสตาร์ทบอกฮอตบอกก็เดสุริปลาลุดอะไรสุริปลาบอกจับชื่อบาเล็กขี้อะมาบ้าบาเล่สุริปลาดาวิลาดีนบาชื่อบาราบดิละนะเราได้ทำมือบาบว่าได้ทำวันนี้ประธานได้เป็นนิกินีบ้าเนาะได้ประธานดูแค่เราทำมาลุเลยพอปลาเนี่ยนี่พอตะกอมูเฮงกาวิดอกนะประธานดูกี่พาป้านี่เดี๋ยวนั้นดีกว่าจิกกี่บ้าชื่อฝ่ายเลยชีเราเนาะอีจอมมีดับดูดูมาล้อเนาะเลยชีอะไรบ้าชื่อว่ามันจะคลีแล้วเนี่ยเนาะประธานเนาะหายใจสิก็แต่แค่เลยนี่บาลบาซาดอกปะปะละสิโนเปเวติติบะบาคุนี่ลาโกนี่ตาเซตโอทีดาเซเวเนาะเฮ้ตะไกบาซิมิกซาอยู่จิจิเจละดอ
ตาสิบลูดูวิลีไม่ได้พอพลสินาตากระโดดขี้ละสิบลูชายวะสิบลูปราดูลูดูเปดูแล้วมาเกดูมาคือได้พอสกรีเคดีบัวพาตรงมือสามมือกว่าพาลาจิลาบุลาทัลละแล้วตรุสกรีบุดอแล้วไลน์พอกูติดพาดัลเลยสายวะก็สุกิบัวดีประมาเกตแล้วจัวอัวตัวนี้จัวมาเวลีกมาดีเวสุญญาลาบลามูลาลากบอกัวนี่เอาไว้ปัตตมอัลลอฮฺดูบ้าดออากาศมีตากระโดดขี้ละปะปะละสินะตากระโดดขี้ละอาเกตโตนี่ยามนี่บาเกตามาลูมอากูสอดาดีนมามาลูดีดาอาจิดีโนเล่นดาวมัวบูสอดาดีนัดเบดีดานอดมีดีบานอเมดับลอว่าเสียฟงฮัลโหลอีดาเมฮัลโหลเดี๋ยวช่วงเวลาอยู่กับตัวฟงตีมันเนี่ยนาเกย์อยู่กับตัวฟงตีดีบ่าฮัลโหลยมาฮัลโหลนั่นไม่ได้เลยอีดายยังไม่สอดาดีสอดาดีนี่ไม่ได้เลยเราอีเดียสอดาดีเราเดี๋ยวอีทอกอีบ้าแล้วว่าสอดาดีนี่ยาล้ออากมาดีนี่ใครล้อมีเรื่องต่างเนื้อคู่เลยก็สายว่าก็ตุลุยาเลยยิ่งก็บากระตัวฟงเสร็จละลาดีเลยเนาะเฮ้ก็มาลีดูลอลีนี่ไม่ได้เลยกอลีนาดีเลยอีเดียยังไม่สอดาดีเดี๋ยววิลเนี่ยสอดาดีเนี่ยมีกระดองไม่ได้เลยเนาะเดี๋ยวสอดาดียาล้อเนี่ยเนาะแล้วก็จะเราตะบัวเนาะบามาลูระอาจิโลมันมาสัตย์นี่แล้วกดเบย์ไม่พี่กูว้าวเวเนาะนี่ก็ใช่ว่ากว่าบว่าโตมุกลีนะเกี่ยกว่าบว่าตบล้ออย่าไปตีฟงอย่าไปตีฟงนี่ช่วงเวลาเลยเสียเขาอย่าไปตีฟงนับไปตีอะไรฟงแล้ววันเดียวปกรณ์อะไรแบบนี้คนนับไปฟงเลยเนี่ยเย่กำมากาดอลีเนาะนับไปตีฟงนี่เรื่องมันนัวคู่เลยเนาะบางมันนัวคู่นับไปตีฟงเลยเอาแต่เราดีแล้วก็ใช่ว่าผู้ก็ใช่ว่าก็ใช่ว่ากว่าโลอ้อมมิชาเซเลมนะก็ใช่ว่าจะมีเคบาตัวนี้มือกอลิสิก็จะมีเคบาตัวภาษามือกอลินี่อุดาเล็กก็ใช่ว่าอคอนยอตาอพอลล่ะเนาะดอกกันเลยดอกกันเลยเดือดแต่แล้วมาอะไรมิชาตัวนี้มาตามมาดีเลยก็ใช่ว่าเตะมือกอลิอาควายาบาเลิกแก่ทุกอพูดดีว่าตาตะมูเนี่ยเล่นกันมือกอลิเตะควายาบาaku dah dok petaku do malet ni teradu dah puasa skrip ba mari do maletha lo tadi dah batu ba do tanyai pe mi tu do pe o mi tu do ni kle bahasa nak ni petarami padu ripola thoni phla di do ya khan sa ba o le ya o se ko le puasa skrip ba ado latni phaku se ko ni loสิบโซปตราดูและสุริปลาดาและคิดสิก่อนนี่ล้อหมดตาบุบาสิญาลอสาวตุมิมียโอ้แล้วก็ใส่ว่าปุ๊บล้อนี่ตามมาตาแค่เลยทีละตากีแล้วเมียแต่มีสุนิทสุขโมมีปกิกติอาเมียมอากิลมุกซูสิบลิกใส่ว่าอากิลมาทำอากิดติเขาบอกตัวก็มีแค่ละแค่เซวิมาปกิตาบุลังซาบุลับจิตาเดตอากิแค่ละแค่เซวเนาะมาติติตาเนี่ยแต่ไม่ได้สุนิบายาวิกกิดิอากิตาสุดกี้อ่ะเขาบอกตัวก็ตากเดเราตาแค่ละแค่เซมีวิมานี่ปกิกิว่าด่านนี่ล้อคนนี้ปกติมาปากก็กันเดสิก็เราจะยังดีไปเลยเหรอหรือตัวพอดีเราบอกว่าเราเรารู้ผู้พลาพีแล้วปากเตะกันตอนนี้วันนี้เนาะสิ่งที่ว่าปากว่าเด็กแล้วจะนี่ยังมาตุกุตาสัตว์แล้วขอชีเราทีละอากาศนี่เนาะดอกบัวติดผ้าตาขึ้นดมะแล้วผู้ว่าแล้วสายเราพูดนี่ยังอีเป็นดาวว่าก็สัลตาเชเชเล่เล่เราดอกบัวแล้วเราไล่ปากติดผ้าสกอยนั่นแล้วก็ดาวสัลตาเชเชเล่เล่คนนี้ตาขึ้นเราสิ่งที่สายดมะนี่เนาะ
ปัญญาศาลาประสิบเลือดดูมาเลยรีพอร์ตกันนี่ว่าตาวีคนนี้ว่าที่บ้าปตาคือเลยก็ใช้ปาลาวากันเนอไม่มีว่าแล้วอับเชนียที่บ้าแล้วยังมาตั้งที่ก่อนแล้วดักตะเข้เลยหรออากูนี่มีปาที่บ้าแล้วก็กระปาลูแต่แล้วว่าที่บ้าอุสิกโนประมาทบ้าบ้าแต่แล้วประมาทที่มาเวรีก็ที่บ้าที่ใหญ่ประสิบเลือดก็ที่นอกกันเด็กสิคนเนี่ยเนาะเราทานใหญ่ประพีแล้วเฮ้เราปาลือปาปุยดูพุทธเจ้าพุทธิตาอาจารย์มาตะกุจ้าดอกปตาคือเราสิบยอสิก่อนเนี่ยเราคนนี้เป็นคนกันยาแล้วทหารใหญ่ปฏิเสธทุกปามว่าเรากับบาทุกปานี่ว่าแล้วดาวก็วิดาอีกสุริปลากิตาแล้วดาสุริปลาที่ตาเตะเราเดียอาจีให้บาทุกปานี่ว่าแล้วตากระเตงตัวก็เราปกติมันว่าปากเขาว่าเด็กสิก่อนเนี่ยเราOkay, but was so we get down. Dabli da po ba sa bo so si yo lam ko. Sa ki ro si bi si po ba na do no ma. Tu ni nya yi atare da ke sa ro le bo. Do lo le sek do na ke ni. Si bi ba la la ni ki bi ba no ko ta ki da ba ta su ke. Tu ga ba tu ga le. Da di ta o ta o. Mu tu ni nya yi ko do. Ko da di ta o ta o. Mutu niya yung wiya kaya le nila ka bawa ko lo isibi ba na do no mani la ba mutu niya yi mutu li thale pa na hu o ta he wiya ba ni la wala na hu ko di ko na de da mu ta le ka la ka sina ka ke lo we no sa ta vi ta ba ka so ke le ba le bu ta ga ba di ga se da we ani so we ba se ko ko di ko na de ki la da What in India tell us that we are lucky. It's a Yabala. Well, as we thought, was it part? To take the Tony Banner put down, you know. No cut out all of the dollar, where could you could not ever? It's ours who win in Baba. Who let you know that code you could not let the Kena no coach cheetah with a butter, so kill level. The Rabba, the Gaka said, I went on Suebata or Ross Weber, code you could not let. Helen, for I should kiss about me. Okay, that I learned out of Sibigina. That do the talk the Papa was a sea jalum. Amen. Kasai secret blue pool, Yata Tapi, Tamusoski, Relu Milu, Yata Gatahota Suisua, Tasutagamo, Kahuta Po. Jalla tapwe, letu niya di napo palek saklita satole, wakota butabati le, tapasos kita tabutaba, lepu palek saglepu, lepu sau lepu pura pepe wahuni, pelero puero do yatam soski, lepu doci kupwe le notar kepas seko, lepu sekorok sapu muka di palek lirota ko aden kesuyo, lepu baci pati sekolah cikor bigo pembasu basa di depago. Do baci pasal kalau pulat ni new place sakit di depan, lagu teater tahu di depan sakit le apa dah kele sekon ini ki, sebab dunia ini sapu muka le terus semua buka di nogade, le zoom ini bu Facebook live YouTube kau di nogade lu, jamula pergi cik le di metu, madu obadu masih obadu cila jalan capue, kayak ini dah sunya asal suka ini ki, amin. Amen. Amen. Tapi kau ada lo, kau ni apa? Kau ada lo, dah sudah terbagi itu ke bahasa Kelau, tu kau mikau ada.